มหาธรรมยะตุโหสิงคากาลนะภิมาปริตติเตโกโหถาเดตุ๊กชอกกูไอ้ตุ๊กชอกกูเนี่ยก็นอกซ้องตุ๊กผิดเตปุราเวราตุสุดาก็โหล่ะเอ้อน่ะตะเรียนสิดว่าเลยกระนี้တော့อภิตัพพูยาเนี่ย กถันดาติกถันติโลឧបทานโตติโอสติธัมเมโกระมาปะยุหิพุทธิโตอุตตมานรังยัสสะพะยาก็ผันซึนทาได้นิมิตะพะยากูรอกูรอบัวอยู่บัวพะยาบ่ไอ้นี่พะยาก็เนี่ยไปแล้วเมยกวนทุบเบลอะเลอิจินะปิสงเนี่ยปุคคโหเบลออะติอิญเนี่ยปิสงเนี่ยปุคคโหหา ဥပဒန္တကိလေသာအပူတွေဆင်းရဲအပူတွေငြင်းရည်နေတဲ့ပုဂ္ဂိုလ်မြည်ပါတယ်လို့ဘယ်လိုမေးတာကိုအဲ့ဒါကိုမြတ်စွာဘုရားကြေကြပြီးတော့ဝိဒါဒနောပုရာဝေဒာပုဗ္ဗမန္တမနိတိတောဝေမေစေနုပသင်ခေယောတသနာတိပုရကတံဒီဃာသာကစပြီးအလုံး73ဃာသာ အဲ့ဒီမှာဆောင်မုတ်ကလေးလေးလက်ရှိရပေးခဲ့မသေးပြက်ခင်တဏှာစင်၍ရှေ့ရဲမမီနောက်စီမမျောမခေါ်ရအလဲဌာနပန္တပုဂ္ဂိုလ်မီဒီကစပြီးတော့ဆောင်မုတ်ကလေးမသေးမပြက်ခင်ယခုမျက်မှောက်ဘဝမှာပဲတဏှာကင်းစင်အောင်ကျင့်လို့တဏှာကင်းစင်တဲ့ တရားတို့တရားမြတ်တွေကိုယ်တိုင်တွေ့မြင်ပြီးဒီသားကြည့်ရမယ်အဲဒီပုဂ္ဂိုလ်ဟာရှေးဖို့နဲ့စပြီးတော့လဲတဏှာဒိဋ္ဌိတွေဖြင့်မီးတွယ်ပြီးတော့မနေရဘူးနောင်ကာကာလတွေနောင်ရည်တွေတွယ်လဲပဲမျောလင်းတောင်းတာခြင်းလည်းမရှိရဘူးပစ္စုပန်လည်းပိုင်းမှာလဲရာဂဒေါသမောဟဖြစ်เสียအကြောင်းမရှိရဘူးတဲ့ရာဂဒေါသမောဟ အကုန်လုံးကင်းကျင်းနေရမယ်လို့ဆိုလိုပါတယ်အဲဒီလိုဆိုရင်ဒီပုဂ္ဂိုလ်ဟာဥပဒန္တညင်းရတဲ့ပုဂ္ဂိုလ်ပဲလို့ပထမဆုံးကာထာပြည့်ရှင်းပါတယ်ဒီကာထာပြည့်ရှင်းတာနဲ့ပြည့်စုံနေပါပြီဒါပေမဲ့နောက်ထဆယ်နှစ်ကာထာဆက်ပြီးပြည့်ရှင်းပါတယ်အဲ့ဒါတချို့လည်းပဲဟောပြီးပါတယ်ဒီနေ့ဟောဖို့ကတော့ဒီနေ့လည်းနှစ်ကာထာပဲဟောရမှာနှစ်ကာထာဆိုပေမဲ့လို့ပြောစရာတွေကတော့တော်တော်များများကြီ
anatavi Badi yedu anatavi adimane sa no yudo Pano sabriva nava Navado navirizadi Yojin bogodi Badi yedu bayawe ayamuturo nai anatavi Yo tue si dua jema si di ho di ti Baya bai pi de ayon ne sa bi o le Yo si jen da bau me si ya wu Baga kong te ku wa Adi ma ne sa Tura ba go Ma te me mien piu jen a ten te jen hai le No yo da ma si en di ho di ti ตระบะเทียนเทียนเตจินแลไม่ใช่หรอกนะก็ได้ตะคู่ว่าปานโนสาเต็มมวยติลิหอดิภิปฏิภาณวาสาเทียนเทียนต้อญาณปัญญาสิติลิหอดิภิติลิเต็มมวยยามะเทียนเทียนเนี่ยญาณปัญญาเนี่ยแลปิสงยามะถ้าก็ได้โกยงานะคู่ว่าก็ได้ว่าซะ Vado, Turovago, Bonye, Yongji, Dina, Hodi, Mati, Yongji, da, Mogure, Idoga, Polizia, Gina, Aji, da, Bogore, Edwe, Ode, Dottora, Dilemma, Segali, Dileve, Nekakakakli, Dilebare, Agudima, Nadado, Yongji, da, Mogure, Yongji, da, Mogure, Yongji, Mulo, Solo. Tua già ma sembra più, tua lì di dei medua.
နာဝိရဇတိတတ်မဲ့မှုကင်းစေလဲမဟုတ်ဒါကလည်းလိမ့်တိန်တိန်ပဲတတ်မဲ့မှုကင်းစေမဟုတ်ဘူးတတ်မဲ့မှုမကင်းမှုဆိုရင်တတ်မဲ့နေတဲ့ဆိုတဲ့အဓိပ္ပာယ်ကြားရအောင်လားပေါ့ဒါမှမဟုတ်အဲ့ဒါမဟုတ်ဘူးလို့တတ်မဲ့မှုကင်းစေမဟုတ်ဘူးကင်းပြီးပြီလို့ဆိုလိုပါတယ်လို့တန်ထုတ်ခဲ့သောပုဂ္ဂိုလ်ကိုဥပါဒံတို့တင်ခြင်းသောပုဂ္ဂိုလ်၏ဟာငါရီပြုမိဟောဆို၏အဲ့ဒီလိုပုဂ္ဂိုလ်ကိုဥပါဒံတာပုဂ္ဂိုလ်လို့ဆိုပါတယ်တဲ့မှတ်သားစရာကောင်းပါတယ်လေဥသာဒီထဲမှာဘာဝနာလုပ်ငန်းတွေလည်းပါသွားတယ်ဒီကဆောင်းဘုတ်ကအများနာလဲအောင်ကတော့ဗမာလူဆောင်းဘုတ်ကလေးနဲ့မှနားလဲပါဠိတွေကျိုးတာကတော့ဘုရားဟောတော်မူတဲ့အတိုင်းဟိုတုန်းကဟောတာအောင်ပြုအောင်ကျင့်ကြံအောင်လေယူရတာ။ဘာယာဘွယ်တွင်မစည်းဝင်သည်တဲ့။ဘာတိယသူအနတ္တဘူး။ဘာယာဘွယ်တွင်မစည်းဝင်သည်။အထင်မသေးသိမ့်မွေရည်နှင်။ဘာယာဘွယ်တွင်မစည်းဝင်။ဘာယာဘွယ်အယုံတွေလည်းစည်းဝင်ခြင်းမရှိရဘူးစည်းသွားခြင်းမရှိရဘူး။အထင်သေးမှုလည်းမရှိရဘူးအထင်မသေးသိမ်မွေရင်းနင်းသိမ်မွေရမယ်ကြံတွေးရှူညာထင်ညာသွား၍ကြံစီစဉ်းစားမယ်တွေးမယ်သုံးဖို့ရှုမယ်ဆိုလို့ရှိရင်ထင်မြင်တဲ့ပရိပါညာတွေဟာလင်းမြန်စွာသွားတယ်ဒါရီရယ်မနာကောင်းတဲ့ဥစ္စာတွေပါပဲတော့ကြံတွေးရှူညာထင်ညာသွား၍သူတော်ဘာမယုံအဲသူတော်ဘာကိုပုံပြီးတကလားယုံတာလည်းမဟုတ်ဘူးတဲ့သူတော်ဘာမယုံတတ်မဲ့ကုံသူ့ကုံသူ့ကုံပင်ဖြစ်သည်ဒါလည်းပဲတနည်းအားပြောတဲ့အတိုင်းတန်တာပုဂ္ဂိုလ်ရဲ့ကုံပဲတဲ့6ပါးရှိတယ်ပဲတက်ကြတာလေးရှိဦးသဆိုရအောင်လေဟုတ်လားဆိုပြီးတော့မှအတိပဲရှင်းပြောပါရဘွယ်တွင်ပါရဘွယ်တွင်မစည်းဝင်သည်ပါရဘွယ်တွင်မစည်းဝင်သည်ပါရဘွယ်တွင်မစည်းဝင်သည်အထင်မသေးသိမ့်မွေရည်နှင်အထင်မသေးသိမ့်မွေရည်နှင်ထင်မသေးသိမ့်မွေရည်နှင်ကြံတွေးရှုညာထင်ညာသွား၍ကြံတွေးရှုညာထင်ညာသွား၍ကြံတွေးရှုညာထင်ညာသွား၍သူတော်ဘာမယုံတတ်မဲ့ကုန်သူကုံပင်ဖြစ်သည်သူတော်ဘာမယုံတတ်မဲ့ကုံသူကုံပင်ဖြစ်သည်သူတော်ဘာမယုံတတ်မဲ့ကုံသူကုံပင်ဖြစ်သည်ဘာယာဘွယ်တွင်မစည်းဝင်သည်အထင်မသေးသိမ့်မွေရည်နှင့်ကြံတွေးရှူညာထင်ညာသွား၍သူတော်ဘာမယုံတတ်မဲ့ကုံသူကုံပင်ဖြစ်သည်အဲတို့ကြမှာခဏခဏဆိုတော့ဒါရတော့ပါလိမ့်မယ်အဲဒီမှာသာတိယေသူအနတ္တဝိသာတိယေသူသာယဝေဖြစ်သောအာယုန်တို့၌အနတ္တဝိရိုးထွက်စည်းသွားခြင်းမရှိသည်ဟောတိဖြစ်၏မာယာဝယ်ဖြစ်တဲ့အာယုန်တွေရိုးကြခြင်းစည်းသွားခြင်းမရှိရဘူးတဲ့မာယာဝယ်ဆိုတာဘယ်လိုဟာတုံးဆိုရင်မာယာဝယ်ဆိုတာဟာတော့အခုလူတွေအများအလိုရှိနှစ်သက်သဘောကျနေတဲ့ဥစ္စာတွေပါပဲမျက်စိကမြင်လို့ကောင်းတာတွေနားကနားထောင်လို့ကောင်းတာတွေနှာခေါင်းကအနားနားရှုလို့ကောင်းတာတွေလျှာကစားတောက်လို့အရသာကောင်းတာတွေဆရာနဲ့တွေ့ရတယ်ပေါ့ကိုကအတွေ့အထိတွေတွေ့ထိလို့ကောင်းတယ်ဆိုကောင်းတယ်လို့ထင်ရတဲ့ဥစ္စာ
စိတ်ကူးစဉ်းစားပြီးတော့ဝမ်းမြောက်ဝမ်းသာပွဲဖြစ်တဲ့အာယံဝတ္ထုတွေအဲ့ဓာတွေဟာတာယာပွဲတွေပဲပါရဇာတွေပဲကိလေသာမကင်းသေးတဲ့ပုဂ္ဂိုလ်တွေဟာဓာတ်တွေတာယာနှစ်တဲ့သဘောကျနေကြတာအဲ့ဒီတာယာပွဲဖြစ်တဲ့အာယံတွေစီကိုမစည်းမသွားစေရဘူးတဲ့မျက်စိကနေပြီးတော့လဲဆင်းအာယုံစီဒီကိုစီးပွားစီးသွားပြီးတော့နေတယ်မြင့်ရာကနေပြီးတော့ရေများဟာနေရာကိုစီးနေတယ်လို့ပဲမိုးရွာချလိုက်တဲ့အခါကလားတောင်ပေါ်ကုန်းပေါ်မြင့်တဲ့နေရာတွေကရေတွေဟာတသွင်သွင်းနဲ့နေရာတွေကိုစီးဆင်းပြီးတော့ကျသွားညရလိုပဲနှစ်သက်ဖွယ်ဖြစ်တဲ့အာယုံစီကိုသွား၆ပါးကနေပြီးတကလားကိလေသာတွေစီးဆင်းပြီးတော့သွားနေတယ်အာတဝနဲ့ဟောတဲ့ခါကျလဲအာတဝတရား၄ပါးကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇတဝတဏှညပြောမယ်ဆိုလို့ရှိရင်တော့ကိလေသာတွေအကုန်လုံးပါအထူးအားဖြင့်တော့သာယာဝယ်မှာဆိုတော့တဏှာယာကပေါ့တဏှာယာကဆိုတရားတရားဝယ်မှာသူကပဲသွားတာဒေါသကတော့မသွားဘူးဒေါသကတော့တရားဝယ်စီကိုဒေါသမသွားဘူးအဲတော့တရားဝယ်ဖြစ်တဲ့အာယုန်စီတဏှာယာကဆိုတဲ့ကိလေသာတွေမစည်းသွားစီရဘူးတဲ့မျက်စိကအဆင်းမြင်လို့ရှိရင်အဲဒီအဆင်းစီကိုလည်းပဲစီးထွက်သွားတာနားကအတန်ကြားကြံလည်းပဲအဲဒီကနေပြီးနားကနေပြီးစီးထွက်သွားကြတာနှာခေါင်းကနေပြီးတော့အနှံ့စီစီးထွက်သွားလျှာကနေပြီးတော့အရသာစီစီးထွက်သွားကိုယ်ကနေပြီးတော့အတွေ့အထိကြီးကိုစီးထွက်ပြီးတော့သွားစိတ်နှလုံးကနေပြီးတော့သဘောအာယုံအမျိုးမျိုးတွေဝမ်းမြောက်ဝမ်းသာစရာအာယုံတွေခြေရင်းနောက်ရေးတွေကြံတွေးပြီးတော့အဲ့ဒီမှာစီးထွက်ပြီးတော့သွားနေဘဝနဲ့ဘုံဘဝနဲ့ပြောမယ်ဆိုလို့ရှိရင်ဘဝတိုင်းအောင်တဲ့ဒီကိလေသာတွေကစီးဆင်းပြီးသွားရပါတယ်ဘဝတိုင်အောင်ဘဝအားဖြင့်ဘုံဘဝနဲ့ပြောမယ်ဆိုရင်ဘဝတိုင်အောင်လို့ဘဝဆိုတာလောကထဲမှာတော့သူကဘဝကတော့ဘဝကကဗမာလိုကဘဝဆိုပြီးကာတလုံးဖြုတ်ထားပြီးအတကလေးနဲ့လှုပ်ထားဘဝအဆုံးပါပဲအထက်ဆုံးဘဝအမြင့်ဆုံးဘဝအမြင့်ဆုံးဘုံလို့ဆိုလိုတာပါလေအောက်တန်းကြတဲ့ဘဝတွေကအပယ်လေးဘုံရှိတယ်ငရဲဘုံအောက်တန်းကြဆုံးပဲအဲပြီးတော့တိရစ္ဆာန်ဘုံသူလည်းအောက်တန်းကြတာပဲသို့တော်လည်းပဲတိရစ္ဆာန်ထဲမှာတော်ကောင်းကောင်းနေလည်းရှိတယ်ဣဒ္ဓဘုံဣဒ္ဓကလည်းငရဲလောက်နိဗ္ဗာန်ကိုပဲသူကဆင်းရဲတာပါပဲသို့တော်လည်းသူတို့ကလည်းပဲဝိမာန်တိကဣဒ္ဓတို့ကတော့အကောင်းစားလေးတွေလည်းရှိရဲ့အတုယကေဘုံအတုယကေဆိုတာလည်းဣဒ္ဓမျိုးပါပဲအဲ့ဓာတွေကတော့အောက်တန်းကြတဲ့ဘဝတွေပြီးတော့လူဘုံလူဘဝအဲဒီကအထက်တက်လာတဲ့ခါကလာနတ်ဘဝတွေကာမဝဆရယောက်ျားမိန်းမအပြည့်အစုံရှိတဲ့ကာမဝဆရနတ်ပြည်6ထပ်သုဓမာရေတို့တဲ့ဒါရိန်သာယာမဒုတ်တိတာနေမနရတိပရဏိမိတဝဒဝတိလို့နတ်ပြည်6ထပ်ရှိသူ့အထက်ကနေပြီးတော့ယူပမြမဘုံတွေရှိတယ်ပထမဇံဘုံအဲ့ဒီမှာမြမ3မျိုးရှိတယ်ဒုတိယဇံဘုံနဲ့သူကလည်းမြမ3မျိုးရှိတယ်တတိယဇံဘုံနဲ့သူကလည်းမြမ3မျိုးရှိတယ်ဒီအစင်တားအမြင့်ဆုံးနဲ့အလားစားနဲ့အောက်တန်းစားနဲ့မြမ3မျိုးစီ3မျိုးစီရှိတယ်ဒါ3ဘုံ6ဘုံရှိတော့သရုဒ္ဓဇံဘုံကြတော့ဝေဟဖိုးတဲ့အသင်္ညတတဲ့ဥစ္စာကသူကတဘုံပါပဲအမျိုးက2မျိုးဖြစ်တယ်ဝေယဘုဆိုတာကတော့ဒီပြမာတွေကတော့ဇူဝနာယောပြည့်စုံရှိတာဒီပြမာတွေလိုပါပဲလူပြည့်လောကကြီးလည်းလာနိုင်တာတရားလည်းနာနိုင်တယ်ဟောလည်းပြောဟောပြောနိုင်တယ်သူတို့ကသို့တော်လည်းပထမဇန်ဒုတိယဇန်တတိယဇန်အဲ့ဒီဘုံတွေရောအခုသရုပ်ဇန်ကဝေယဘုပြမာရောလူပြည့်လောကကလို့ကာမအာယုန်တွေကိုခံစားနိုင်အောင်အင်္ဂါစေပိုင်းနေမရှိဘူးလို့
ယောက်ျားမိန်းမသဘောမျိုးတွေတော့မဟုတ်ဘူးသူကဘုံသဏ္ဍာန်အားဖြင့်တော့ထဲထဲဝါးဝါခန့်ခန့်ညာညာပဲတဲ့ဒါပဲမဲ့လို့ကာမရာဂခံစားနိုင်တဲ့အစိတ်ပိုင်းနေတဲ့ယောက်ျားမျိုးမိန်းမမျိုးတွေလို့မဟုတ်ဘူးသူကမျက်စိနဲ့နားတော့ရှိတယ်သူကနှာခေါင်းတို့လျှာတို့အဲ့ဒါတွေကလည်းပဲနှာခေါင်းကလည်းအနံ့ကိုနားရှူပြီးတော့ခံစားခြင်းမရှိဘူးကံစားနိုင်အောင်လို့အစိပ်ပိုင်းမရှိဘူး။လျှာကလည်းအရာတော်ကိုခံစားနိုင်တဲ့သဘောမရှိဘူး။စကားတော့ပြောလို့တော့ရတယ်ကွာ။အဲကိုယ်ကလည်းပဲအတွေ့အထိအကောင်းဆုံးတွေခံစားနိုင်လောက်အောင်လို့အစိပ်ပိုင်းအင်္ဂါတွေကမှမရှိဘူး။ကိုကြီးတော့ရှိတာပေါ့အထက်ကိုထဲကိုကောင်ကြီးအထက်ကောင်ကြီးတော့ရှိတာ။အဲဒီဝေယဘုရားမတွေနဲ့အတူတူဖြစ်တဲ့အသင်္ညတဆက်ဗြဟ္မာတွေကတော့ရုပ်ကြီးတယ်သူတို့ကတော့စိတ်တောင်မရှိကြအောင်ဘာမှမသိဘူးဆိုတော့အဲတို့အယုတ်ကြီးတွေလိုပဲနေတာအဲဒီကအထက်မှာတော့အနာဂံပုဂ္ဂိုလ်တွေသာရောက်နိုင်တဲ့ဘုံ၅ခုရှိတယ်သုဒ္ဓဝါဒ၅ဘုံသုဒ္ဓဝါဒသုဒ္ဓစင်ကြယ်သောပုဂ္ဂိုလ်တို့ရဲ့အာဝါဒ၄ရာကိုကာမရာကဗျာပါဒကိလေသာတွေစင်ကြယ်ပြီးတော့နေတဲ့အနာဂံပုဂ္ဂိုလ်တွေအလုံးကိလေသာတွေစင်ကြယ်နေတဲ့ယဟနာပုဂ္ဂိုလ်တို့ဤနေရာပဲတဲ့ဒါလေးကတော့ပြီးကြနေရလေဒါတော့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီဘုံမရောက်နိုင်ဘူးကွာတဲကောင်းမဲ့နေရာပဲတဲစင်ကြယ်တဲ့နေရာတဲကောင်းတဲ့နေရာဒီနေရာတော့အဲသူကအထက်ကြတော့အာယုဘဘုံနေတဲ့ဒါလေးကတော့ရုပ်မရှိဘူးလို့ကတော့စိတ်နာတက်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 ပဲရှိတယ်စိတ်နာတက်တက်နဲ့ဘုံ၄ဆင့်ရှိတယ်အာဂါသနဲ့ဇာယရဏဝိညာဉ်နဲ့ဇာယရဏအကိစ္စဉာယရဏနေဝသဉာဏသဉာယရဏလို့ဘုံ၄ဆင့်ရှိအဲဒီ၄ဆင့်မှာအမြင့်ဆုံးဖြစ်တဲ့နေဝသဉာဏသဉာယရဏဘုံကိုဘဝက်လို့ခေါ်တယ်ဘုံအချင်းဘဝက်တိုင်အောင်ကိလေသာတွေကယူစီးပြီးတော့သွားရပြီကိလေသာမကင်းသေးတဲ့ပုဂ္ဂိုလ်တွေကဘုံအချင်းဘဝက်တိုင်အောင်ဒီတရားဟာတွေအကုန်လုံးနှစ်သက်တရားမှုရှိတာပဲနေတဲ့သားမှုရဲ့ရှိတယ်တော့ငရဲဆိုတာမကောင်းမှုဘယ်သူလိုကျင်ပါမလဲလို့ဒီလိုမေးစရာရှိတယ်ငရဲမှလည်းပဲသူကငရဲမှသိရင်သာမကောင်းတာကိုမသိတဲ့ပုဂ္ဂိုလ်တော့ကောင်းနေတာပဲသူကမသိတဲ့ပုဂ္ဂိုလ်ကတော့သူကောင်းတယ်မှပြီးတော့သဘောကျရင်ကြတာပဲမိတ္တဝိနေကတော့များမိသူအမေကိုပြင်မှပြီးတကားလားသူရောက်တရရလျှောက်ပြီးတော့သွားနောက်ပဲရောက်သွားတော့ဆိုတော့ငရဲရောက်သွားအစားရကသူပင်လေတဲ့အချက်ဟိုရောက်ဒီရောက်ပါပဲနောက်ဆုံးမှငရဲရောက်သွားပါတယ်သူကျုံလေးတစ်ခုမှငရဲရောက်သွားတယ်ငရဲမှလူတယောက်ငရဲခံနေရပုဂ္ဂိုလ်တယောက်ဥမှငရဲခံနေလယ်ဘင်းကိုသင်္တုံးဆက်ကလှီးတော့တွေးတယ်တခါတည်းဖြာပန့်ပြီးတော့ထွက်နေလာအဲ့ဒီမှာငရဲခါရတဲ့ပုဂ္ဂိုလ်တော်တယုံကြီးနဲ့ဆူးညာနေတာပေါ့လေတခါတည်းသူကပုံမှန်ဒါနဲ့ပြီးနေတော့နှလုံးသားနဲ့ပြီးနေတယ်။အဲဘယ်မှာလဲတိတ်လို့ဖယ်လို့လည်းမရဘူးတဲခက်တာကိုသူကတဲခက်တယ်သူက။អော်ရတော့တာပဲ။អော်ကអော်ရမြည်တမ်းရတာပဲဒါ។អော်မြည်တမ်းပြီးတော့နှိပ်ပေါင်းလည်းဘယ်လောက်ကြာမယ်မသိပါဘူး။သူခါနေရတာကြာလှပါပြီနဲ့တွေ့ပါတယ်။အဲ့ဒါကိုသူသွားတွေ့။သူသွားတွေ့တော့သူကဘယ်နဲ့ထင်တော့ဆိုတော့ဒီလူကမနလှပါတယ်ပန်းကြီးပန်းပြီးတော့သူဘာဖြစ်လို့ငိုးနေပါလိမ့်မလဲဒါဒီလိုအောင်းမိတာဒီပန်းကြီးသူသဘောကျတာအဲဒီပန်းကိုသူပေးပါလို့မိတော်ဝိနေကကတောင်းအဲ့တော့ဟိုငရဲခံနေတဲ့ပုဂ္ဂိုလ်ကအစတော့ရိုးရိုးပါပဲသူကအဲမိတ်ဆွေတဲ့ငါမှဒါပန်းမဟုတ်ဘူးတဲ့ဒီဥစ္စာသင်္တုံးဆက်ကြီးလေဘင်းပေါ်မှာသိနေတာဘယ်မှာတိတ်လို့ရှောင်လို့များငါဒုက္ခတွေရောက်နေတာတဲ့မင်းမလို့ခြင်းနဲ့လို့ပြောတာသူကမယုံငါကြီးပန်းမွင့်ကြီးမြင်သားတယ်မင်းပြောင်းလဲနေတာပဲတဲ့ဒါမပေးကျင်လို့ပဲပြောတော့ဟိုကငရဲခံနေတဲ့ပုဂ္ဂိုလ်ကမနဲ့အောင်းမိလဲဆိုဩငါလိုမကောင်းမှုအကုသိုလ်ကြီးမားတဲ့ပုဂ္ဂိုလ်တယောက်ရောက်လာတာပဲငါတော့အကုဒီကအကုသိုလ်ကလွတ်တော့မှာပဲတဲ့သူရဲ့ဆိုပြီးတော့ကဲဒါမှမင်းယူနေယူရဆိုပြီးလက်နဲ့ပုတ်ပြီးတော့ပြည့်တာသူကုတ်ပေါ်တင်ကြတော့တာဒါမှသင်တုံးဆက်ကသူကုတ်ပေါ်လှီးတော့မှာဒါမှဘုလူပြောတာဟုတ်တယ်ကိုယ်ဆိုတာသိတာဩစောစောကသူသဘောကျနေတာပဲအဲ့ဒီလိုပြီးတော့တနည်းအားဖြင့်ဆိုရင်ငရဲဘုံဘုရားကာလျော်စွာရောက်သွားတဲ့ပုဂ္ဂိုလ်တွေကဒုက္ခသာသူတို့ယုံမဆက်သူတာကိုအဲမိမိတို့ကိုမိမိတို့ခန္ဓာတော့နှစ်သက်သာမှုရှိနေတာပဲကိုယ်ကိုယ်လေးနဲ့ကိုယ်ကတော့ခ
ချမ်းသာခြင်းများတာပဲဒုက္ခတွေဘယ်လိုပဲရောက်နေနေချမ်းသာပြီးတော့အေးစေးစေးနဲ့ချမ်းသာတာတော့အသက်ရှင်ပြီးဒီခြင်းများသေးတာကိုယ်ခန္ဓာလေးနဲ့ကိုယ်တော်ခင်မတွေ့တာမှုလေးရရှိနေဒါကြောင့်မို့နေဘုံမှာလည်းပဲသူထိုက်တရားလို့သာနေတဲ့တရားမှုတွေရှိနေတယ်တဲ့ဒီခြင်းဘုံတွေတော့ထူးပြောကြမရှိပါဘူးဒီခြင်းဘုံတွေကတော့အာလူကနေပြီးတကယ်လားတိရစ္ဆာန်တွေလည်းပဲဖြစ်မဖြစ်ချင်ပါဘူးလို့ဒီလိုအောက်မေ့ကြရှင်ဒါပေမဲ့လို့တိရစ္ဆာန်ဖြစ်သွားတဲ့အခါကျတော့သူ့ဘဝလေးနဲ့သူသားရနေမှာပဲအခုလူဖြစ်ကနေပြီးတော့ဒီမကောင်းတဲ့အောက်တန်းကြတဲ့တိရစ္ဆာန်တွေမြင်ပြီးကြောက်စရာကောင်းတဲ့ယွံစရာကောင်းတဲ့အောက်မေ့နေပေမဲ့လို့ဒီနေ့ကျအဲ့ဒီလိုအကြောင်းအစဉ်မသိလို့အကုသိုလ်ကံကကျိုးပေးလို့ဒီပုံရောက်သွားတော့ဒီလိုတိရစ္ဆာန်ကိုကြီးနဲ့ဖြစ်နေရင်ခွေးကိုကြီးနဲ့နွားကိုကြီးနဲ့ဟုတ်လားအဲဒီလိုဖြစ်နေလို့ရှိရင်ဘယ်နဲ့မှမတတ်နိုင်ဘူးကိုဘွားလေးနဲ့ကိုသားရနေကြမှာပဲရောက်ပါရောက်ပါသူသားရသွားတာရောက်ပါမှသားရပြီးတော့သွားအဲလူဘွားတွေဆိုတော့အထူးပြောစရာမရှိဘူးနတ်ဘွားတွေကြလည်းနတ်တွေအဲလူပြေကလည်းပဲတောင်းတာသာပဲအဲနတ်ဘွားတွေနတ်တွေလည်းသူတို့ဟာသူတို့တောင်းတာသားရပြီးတော့နေဂျမဘွားတွေလည်းသူတို့ဘွားတွေနဲ့သူသားရပြီးတော့နေတာလူဘွားကလည်းဂျမတွေဆိုတာသဘောကျတယ်ဂျမဘွားတွေတချို့ကကြိုက်အဲသုဒ္ဓဘာသာခုနပြောတဲ့ပုဂ္ဂိုလ်စင်ကြယ်တဲ့ပုဂ္ဂိုလ်တွေနေရာပြသုဒ္ဓဘာသာရောက်နေတဲ့အနာဂတ်နေရှိတယ်။ဒါတွေလည်းပဲအနာဂတ်ပုဂ္ဂိုလ်တွေကသူ့ကိုသာယာနေသေးတာပဲ။သူ့ဘဝလေးတည်းသူသာယာနေတယ်။အာယုဘလေးဘုံနဲ့ရုံးမရှိဘူးစိတ်ကြီးတဲ့ရှိတဲ့ဘုံတွေ။အဲဒီဘုံတွေကြတော့အဲဒီဘုံရောက်နေတဲ့ပုဂ္ဂိုလ်တွေကသာယာတာပဲ။ဒီဘုံကိုရောက်ဝင်ရအောင်လို့အားထုတ်နေတဲ့ပုဂ္ဂိုလ်တွေကလည်းသာယာတယ်။ချို့ပုဂ္ဂိုလ်ကအဲဒီအာယုဘဘုံတွေကိုနိဗ္ဗာန်ထင်ပြီးတော့အဲဒီရောက်အောင်လို့ကြိုးစားကြတာပဲ။တရားလောင်းတော့တော်ထွက်ပြီးသွားကားစားကနိနေတရားခံယူတဲ့ရှေးဥစွာနိနေတရားခံယူတဲ့ဟွန်းအလာရတို့ဥဒကတို့ဆိုတာရှိတယ်။အဲ့ဒီပုဂ္ဂိုလ်ကြီးတွေဟာသူတို့အဲ့ဒီအာယုဘဘုံနေအကိစ္စညာဘုံတို့နေဝတင်ညာဘဝခေါ်တဲ့နေဝတင်ညာဘုံဘဝတို့အဲ့ဒါတွေကိုနိဗ္ဗာန်ထင်ပြီးတော့လမ်းဆုံးမိထင်ပြီးအဲ့ဒီရောက်အောင်လို့သူတို့ကြင်ညာတာပဲရောက်လဲရောက်သွားတာပဲသူတို့အဲ့တော့ဒီကိလေသာတွေဟာတဲ့ဘုံအားဖြင့်ဘဝတရားလို့လိုက်ပြီးတော့စီးသွားပြီးဖြစ်တတ်ပါတယ်ဓမ္မအားဖြင့်ဂုတ္တရပုတရားလို့ဖြစ်တတ်ပါတယ်ဓမ္မနယ်ပယ်ကနေပြီးတရားနယ်ပယ်ကနေကြည့်မယ်ဆိုရင်ဂုတ္တရပုတရားသူကလိုက်ပြီးတော့သာယာမှုတွေဖြစ်တယ်တဲ့အဲ့ဒါကတော့တရားထုတ်တဲ့ပုဂ္ဂိုလ်တွေနဲ့ဆိုင်းလာကြတာတော့ဘင်းပုဂ္ဂိုလ်တွေကတော့ပြောမယ်လားပြောတာသူတို့သိပြီမဆိုင်ဘူးသင်ပုဂ္ဂိုလ်တွေကဓမ္မအားဖြင့်ဂုတ္တရပုတရားသာယာတဲ့ဆိုတာဂုတ္တရပုမပြောတဲ့သူတို့ဘယ်ဘာမှမရှိသေးပဲသူတို့အခြေမြင့်မှမရှိသေးပဲဘုသင်းလိုဖြစ်နေပစ္စည်းမရှိတဲ့ပုဂ္ဂိုလ်ကဟိုသတိကြီးဖြစ်အောင်ကြံစားလို့ဖြစ်နေဘာမှဖြစ်ရင်းနှီးစရာမရှိသေးဘူးသူကသတိကြီးစိတ်ကူးနေသတိဖြစ်စိတ်ကူးနေအဲ့ဒါလိုဖြစ်နေအဲတရားအားမထုတ်တဲ့ပုဂ္ဂိုလ်တွေဖို့ကတော့ဂုတ္တရပုကိုပြောစရာမလိုသေးဘူးသူတို့တရားထုတ်တဲ့ပုဂ္ဂိုလ်တွေကြတော့ဒီမှာဂုတ္တရတရားလိုက်ပြီးသာယာနေဘယ်နဲ့သာယာနေလဲဆိုတရားထုတ်ခါသာပုဂ္ဂိုလ်တွေမှာသမထဘာဝနာအားထုတ်ရင်အဲ့ဒီသမထဘာဝနာလေးသာရတာပဲဇန်သမာဘတ်တွေရလိုက်အဲ့ဒီဇန်သမာဘတ်တွေကိုဟာလေးနဲ့ကိုသာရနေတာမရခင်ကလည်းရခြင်းနဲ့ရပြီးတော့လည်းသဘောကျပြီးသာရနေကြတယ်ဒါကဝိပဿနာရှုရတော့ပထမစိတ်စင်ကြယ်မှုကိုမရသေးဘူးမရတော့စိတ်စင်ကြယ်မှုကိုလိုရှိသမာဓိဖြစ်ခြင်းတယ်ငြင်းငြင်းစင်စင်နဲ့စိတ်တွေမပြမလွယ်မပြေးသွားပဲနဲ့မှတ်လို့ကောင်းတာလေးရခြင်းရလာတဲ့အခါကလည်းအဲ့ဒါလေးပါရနေပြန်တယ်သိကလေးငြိမ်းပြီးမှတ်လို့ကောင်းနေတော့အဲသမာဓိဝိပဿနာသမာဓိလေးခဏိကသမာဓိလေးရပြီးတော့ညကယုံနာနေမိုင်းချပြီးတော့သိအဲ့ဒီသိလာတာလေးကိုလည်းသဘောကျတယ်မှတ်တိုင်းမှတ်တိုင်းမှတ်ရတဲ့အာယုနဲ့မှတ်စိတ်ကလေးနဲ့တခါတယ်သူ့ပိုင်းနဲ့သူမှတ်လို့ကောင်းနေတာလေအဲ့ဒါသဘောကျသူ့ရဲ့တိုးတိုးပြီးသွားတော့ယုံနာအဖြစ်အပျက်ကလေးတွေသိအနိစ္စဒုက္ခအနတ္တလေးတွေသိအယောင်လင်းနေတွေ့အဲ့ဒါလေးလည်းသဘောကျတာပဲအဲ့ဒီကနေပြီးတော့အစဉ်တိုင်းတက်သွားတော့သင်္ခါရုပ္ပက္ခညာဆိုပါတော့ဟုတ်လားတော်ကြလည်းပြောအောင်မယ်။ကျောင်းညာမဆက်ရဘဲနဲ့ဟောမှတ်ကလေးတွေသူ့ဟာသူသွားနေသင်္ခါရုပ္ပက္ခညာပြင်းနေ။ဒါလည်းသဘောကျတာပဲသူက။ဒါလည်းသဘောကျတယ်တဲ့။နောက်ဆုံးအရိယမဲ့ညာကိုတက်တော်မယ်လို့အရိယမဲ့ညာဖြစ်ခံနေကြတော့ကိုအထူးသော်လည်းလင်မြန်ပြီးတော့လာတဲ့အသိညာလေးတွေဖြစ်လာတဲ့ဂုတ္တရပုလေးတွေ။အဲ့ဒီနောက်ဆုံးကဂုတ္တရပုပါပဲ။နောက်ဆုံးသင်္ခါရချုပ်ငင်းညာကိုပြုတ်ကုန်ကြသွားတာဂုတ္တရပုရှိတယ်။အဲ့ဒီတိုင်အောင်နဲ့အဲ့ဒါကတော့စောစောပိုင်းကတော့တတ်မဲ့လို့မဖြစ်ဘူးသူကတော့သူကစောစောကမသိကိုမသိသေးဘူးဘယ်လိုဖြစ်နေမှာစာမသိသေးဘူးအဲသူက
ပြီးတဲ့ခါကာလကျပြန်ကြည့်လို့ရှိရင်အဲ့ဒါလေးပြီးတယ်ကြာသွားပုံလေးတည်းအဲကြာသွားပုံလေးတည်းအောင်ပြန်ပြီးတော့သဘောကျရင်သူကြာနေတာကိုဒါကသောတာပန်ဖြစ်ပြီးမှသဘောကျမှာလို့အဲ့ဒါကြောင့်အဲ့ဒီကနောက်တော့အရိယာမဲ့ဟိုနိဗ္ဗာန်ကြီးချုပ်ငိမ့်နေတဲ့နေရာတော့သူတတ်မဲ့လို့မဖြစ်ဘူးဒါကတော့ဘယ်လိုဟာလေးလို့ကိုပြောလို့ကိုမဖြစ်ဘူးချုပ်ငိမ့်နေတဲ့သဘောရောက်နေတာကိုနေတော့ဓမ္မဘက်ကနေပြီးတော့တရားလားစင်ဘက်ကနေကြည့်မယ်ဆိုရင်တဲ့ဂုတ္တပုတန်အောင်လိုက်ပြီးတော့ကိုตายาနှစ်သက်မှုတွေဖြစ်နိုင်ပါတယ်အဲဒီလိုဘုံအားဖြင့်အမြင့်ဆုံးဖြစ်တဲ့ဘဝဓမ္မအားဖြင့်အရိယာမေနာကပ်ပြီးတော့သူပြီးအရိယာမေဖြစ်တော့မှာပေါ့အရိယာမေနာကပ်နေတဲ့ဂုတ္တပုတန်အောင်လိုက်ပြီးတော့ဖြစ်နိုင်တဲ့ကိလေသာတွေတဲ့အဲ့ဒါတွေနှစ်သက်သာဝယ်တွေစီးသွားတဲ့ကိလေသာတွေပါပဲတဲ့ဒီလိုစီးသွားတဲ့ကိလေသာတွေမဖြစ်เสียဘူးလို့ဆိုလိုပါတယ်လို့မဖြစ်အောင်လို့သာကျင့်ရမှာပေါ့မဖြစ်အောင်လို့ကျင့်ရဟိုစောစောပိုင်းမှာလည်းမြင်နိုင်ကြတဲ့ဓဝါ6ပါးပေါ်တိုင်းပေါ်တိုင်းအဲ့ဒီဥစ္စာတွေမြင်နိုင်ကြတဲ့အာယုန်တွေစီကိုတရားမှုတွေမဖြစ်ရအောင်လို့ဖမ်းပြီးတော့ရှုမှတ်နေရအိစ္ဆာဒုက္ခအနတ္တတွေသိနေအောင်ဖမ်းပြီးရှုမှတ်နေရရှုမှတ်လို့ဖြစ်ပေါ်ပြီးရင်ပြောက်သွားရင်ဖြစ်ပေါ်ပြီးရင်ပြောက်သွားရင်အဖြစ်အပျက်အိစ္ဆာဒုက္ခအနတ္တတွေသိနေလို့ရှိရင်အဲ့ဒီအာယုန်နဲ့စပြီးတော့ဒီစီးပွားမှုတွေမဖြစ်ဘူးပေါ့လေမြင်ရလည်းမစီးပွားဘူးကြာရနာစားတွေ့ထိရမစီးပွားဘူးဟဲ့လို့အဲဒီမြောက်ခင်စောစောပိုင်းကလည်းပဲရှိပါတယ်တရားအားမထုတ်သေးတဲ့ပုဂ္ဂိုလ်တွေကတော့ဒီတိုင်းတွေးခေါ်ပြီးတကလားတရားပေါ်တွေလိုက်နေကြပါတယ်အဲ့ဒါတွေလည်းပဲအဲမသားအတဲ့ဥစ္စာတွေပဲတဲ့မြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကသုပ္ပဝါဒဆိုတဲ့ကောလီယအဲမင်းမျိုးတွေကပေါ့လေအမျိုးသမီးတယောက်ရှိအဲသူ့မှာရှိကအကုသိုလ်ကံကဝိုးလိုက်ပြီးတော့လာလို့သူကိုယ်သာတန်တွေကိုဆောင်ပြီးတော့နေရတာ9လတိုင်နေကြတယ်တဲ့အဲ့လေ9နှစ်တိုင်နေကြတယ်တဲ့9နှစ်တိုင်နေကြတယ်အဲ့ဒီကနေပြီးတော့အဲ9နှစ်9လသာသနာ၄ကိုဆောင်ပြီးတော့နေရတယ်တဲ့နောက်မိဘွားတဲ့ခါကာလကြာတော့လည်းပဲ9ရက်တိုင်းတိုင်းဒုက္ခကြီးစွာခံပြီးတော့ဘွားရတယ်တဲ့ဒီသားကတော့ဘသူတုံးဆိုတော့ဒါကတော့ရှင်သီဝရီလောင်းမယ်လို့ကတော့သူတခုသောဘဝတုန်းကသူကမိခင်ဖြစ်ခဲ့တယ်ရှင်သီဝရီလောင်းကလည်းပဲသားဖြစ်ခဲ့တယ်အဲတုန်းကသူသားကဌိနံကိုရအောင်လို့အာထုတဲ့အခါကာလမှာတိုင်းပြည်ကိုဝိုင်းပြီးတော့ပိတ်ဆို့ပြီးတော့လူတွေအထွက်ဝင်မရှိအောင်ပိတ်ဆို့ပြီးတဲ့ကာလစစ်တိုက်ခဲ့လို့အဲဒါကြောင့်မို့အဲဒီကမကောင်းကျိုးလိုက်ပြီးတဲ့ကာလပေးတာကတော့ပြည်သူနေရတာ9နှစ်9လပြည်သူနေပြီးတော့ဝေဖွားတဲ့အခါကာလ9ရက်ဒုက္ခကြီးစွာရောက်ရတယ်အဲဒါသာဖွားတဲ့မင်္ဂလာအကြောင်းပြုပြီးတော့ဒီကလေးကိုနာမည်ပေးတဲ့နေ့ကျတော့သံဃာတော်တွေပြင့်ပြီးဆုံးကဆုံးကတဲ့အခါကလာရှင်သာရိပုတ္တရာကဒီကလေးကလည်းပဲဝိကသသာဆိုတဲ့သူဟာ9နှစ်တောင်ရှိနေပြာကိုသူအဲတော့သကပီနာလည်းလည်းသူဟာဖြစ်ပြီးတော့နေတော့သွားလည်းသွားနိုင်တဲ့ပုဂ္ဂိုလ်ဖြစ်နေဒါနဲ့ရှင်သာရိပုတ္တရာခေါ်ပြီးတော့မေးတယ်တဲ့မင်းမိဝန်းတွင်ပရိသေရေနေရတာညာဘယ်နဲ့တော့မဆင်းရဲဘူးလားကြောက်စရာမကောင်းဘူးလားလို့မေးတော့ဟာကြောက်စရာကောင်းပါတော့ဗျာလဲအမှန်ကြောက်စရာကောင်းတယ်လို့ဆိုပြီးတော့သူကပြန်ပြောအဲ့ဒါတွေပြောတာသူ့အမေကကြားရတာသူ့အမေကစိတ်ထဲသဘောကျပြီးတော့နေငါသားအမှန်တန်ထက်တန်းကြားတဲ့စင်သားပုရကိုတော်ကြီးနဲ့လည်းပဲအဲတရားစကားပြောဟောနိုင်တယ်ဆွေးနွေးနိုင်တယ်ဆိုပြီးတော့သဘောကျအားရတယ်မြတ်စွာဘုရားကမေးသုဘဝသားတဲ့ဒီလိုသားမျိုးများနောက်ရလို့ရှိရင်ဖြစ်ရင်အဲလိုချင်ပါသေးရဲ့လားလို့မေးတော့လိုချင်ပါဗျာတဲ့ဒီသားမျိုးရမယ်ဆိုရင်တော့9ယောက်လောက်ရရင်လိုချင်ပါသေးရဲ့လို့ပြန်ပြောတာပေါ့ခေတ္တမြတ်စွာဘုရားကတရားဦးတန်းကျူးရဲ့အသာတံသာတရူပေနပိယရူပေနအပိယံဒုက္ခံဒုက္ခသာရူပေနပမတမတိဝရတိ
သတ္တံတရားဝဲမဟုတ်သောအရာဝတ္ထုသည်သတ္တရူပေနတရားဝဲအတွင်ဟန်ဆောင်သည်ဖြင့်ပမတံမိလျော်၏နေသောပုဂ္ဂိုလ်ကိုအတုဝတ္တိသွမ်းမိုးသွမ်းမိုး၏သွားလေတော့၏မိလျော်နေတဲ့ပုဂ္ဂိုလ်မိလျော်နေတဲ့ပုဂ္ဂိုလ်ဆိုတာသတိလုံးလုံးမေ့ပြီးတော့ဘာမသိညာမသိဟိုလဲနေတာသာမဟုတ်ပါဘူးလို့ဟာကွာအဲအခုသတိသာမစင်မရှိဘဲနဲ့ကင်းပြီးတော့လည်းမေ့နေတာနှလုံးသွင်းဆင်ခြင်မှုသတိသာမစင်မရှိဘူးလားမေ့နေတာတဲ့အဲဒီလိုပုဂ္ဂိုလ်ကဘာဝယ်မဟုတ်တဲ့ဘာမှဘာဝယ်မဟုတ်တဲ့ဥစ္စာတွေကလည်းဘာဝယ်လို့အယောင်ဆောင်ပြီးတော့သွားမှုနှိမ့်ဆက်တယ်ဘာဝယ်ရောဟန်ဆောင်ပြီးတော့လာပြီးတော့လိန်သွားတာလို့ပြောလေဟုတ်လားသူရိုးတာနာနေနေတဲ့ပုဂ္ဂိုလ်တွေအမှုမဲ့မှားမဲ့နေနေတော့ကိုလူလိန်တွေကလာပြီးလိန်သွားတာလို့ပဲသူကဘာဝယ်မဟုတ်တဲ့အာယံဝတ္ထုတွေကဘာဝယ်ရောဟန်ဆောင်ပြီးတကလားသွားမှုနှိမ့်ဆက်ပြီးသွားတယ်တဲ့အခုသုဘဝသာအမျိုးသမီးဟာ9နှစ်9လတောင်ကိုယ်နဲ့လွယ်ပြီးဒုက္ခကြီးစွာနဲ့ဆောင်ခဲ့ရမွေးဖွားတဲ့ခါလဲခொနည်းတိုင်းတိုင်းအဓိဒုက္ခရောက်ပြီးတော့မွေးဖွားရတယ်လောက်ဒုက္ခရောက်တဲ့သားကိုရထားတာအဲ့ဒါတောင်မှဒီသားမျိုးနောက်တယောက်နောက်ခொနှစ်ယောက်တော့လူကျင်နေတယ်ဆိုတော့သောသာညာတရားဝယ်တော့မဟုတ်ဘူးသူကသို့သော်လည်းသူစိတ်ထဲတရားဝယ်ဖြစ်နေအဲတရားဝယ်မဟုတ်တဲ့ဥစ္စာကလဲတရားဝယ်ရောဟန်ဆောင်ပြီးတကလားလောမုနိစေတပါတယ်တဲ့ဘယ်လိုပုဂ္ဂိုလ်နှိစေတဆိုပမတံမေးလျော့ရင်နေသောပုဂ္ဂိုလ်တဲ့တတိမရှိတဲ့ပုဂ္ဂိုလ်နှလုံးသွင်းဆင်ញင်မှုတတိမရှိတဲ့ပုဂ္ဂိုလ်အဲဒါကဆင်းရဲပဲဒါကဆင်းရဲကြောင်းတရားပဲစသည်ဖြင့်ပေါ့လေအဲလောကရင်းနဲ့အကြမ်းင်းအပြင်ဆင်ញင်ပြီးတော့မကြည့်ရတဲ့ပုဂ္ဂိုလ်တွေ့ရေးချပြီးမကြည့်ရတဲ့ပုဂ္ဂိုလ်ကမေ့နေတယ်လို့ဆိုတာပေါ့လေအဲဒါအထူးအားဖြင့်တော့အခုမိမိတဏ္ဍာမှာဖြစ်ပြနေတဲ့ယုံနာတွေကိုတတိမရတဲ့ပုဂ္ဂိုလ်အမှားမရှိတဲ့ပုဂ္ဂိုလ်တွေမမှားနိုင်တဲ့ပုဂ္ဂိုလ်တွေဒါတွေကအဖြစ်အပျက်တွေကိုမပြီးတော့ဒီဖြစ်ပြနေတဲ့တရားတွေကိုပဲအကောင်းမှနေတာကိုအကောင်းမှနေတော့ဒါတွေကိုပဲตายရနေတာဟိုမှာမြညာကตายရကြာရကตายရလျှောက်ပြီးတော့ตายရနေပိယရူပေနအပိယံချစ်ပွဲမဟုတ်သောအာယံဝတ္ထုသည်ပိယရူပေနချစ်ပွဲရောဟာဆောင်သဖြင့်ပမတံမိလျော်နေသောပုဂ္ဂိုလ်အတိဝရတိလွှမ်းမိုးနေစေလေ၏ချစ်စရာမကောင်းတဲ့ဟာကလည်းချစ်စရာလိုပဲတဲ့အခုလူတွေမြညာကြရကနေပြီးချစ်စရာနှိမ့်သက်စရာအာယုံလေးတွေရှိကြတယ်။အဲ့ဒါလေအမှန်စစ်စစ်လိုက်ကြည့်လို့ရှိရင်သူချစ်စရာနှိမ့်သက်စရာမဟုတ်ဘူးတဲ့သူ။ဝိပဿနာဘက်ကနေကြည့်မယ်ဆိုရင်ဖြစ်ပြနေတဲ့တရားတွေပဲဖြစ်ပြီးပြောက်သွားရှိတော့မရှိတော့ဘူး။အဲ့ဒါတွေကချစ်စရာတွေတင်းပြီးတော့ဒါတွေကိုဆွဲလန်းနှိမ့်သက်ပြီးတော့နေကြတာပေါ့။ဒါလည်းပဲသတိမေ့တဲ့ပုဂ္ဂိုလ်တွေနှိမ့်သက်တာပဲ။ဒုက္ခံဒုက္ခတာရူပေနဒုက္ခံဒုက္ခတာရူပေနဒုက္ခံဆင်းရဲဖြစ်သောတရားပေါင်းသည်ဒုက္ခတာရူပေနချမ်းသာရောဟန်ဆောင်သည်ဖြင့်ပမတံမေ့လျော်နေသောပုဂ္ဂိုလ်ဝတ္တိဝတ္တိသွားမွနေစေလေတော့ဤဆင်းရဲဒုက္ခအစ်စ်တွေပဲတဲ့ယုတ်တရားနာတရားတွေဟာမျက်စိကမြင်တိုင်းမြင်တိုင်းဖြစ်ပြနေတဲ့ဆင်းရဲဒုက္ခတွေနားကကြားတဲ့နှာခေါင်းကနားတိုင်းတရားကသတိတိုင်းကိုယ်ကတွေ့ထိတိုင်းဒီကုစဉ်းစားကြံစီပြီးတော့ຢာတိုင်းຢာတိုင်းနေဟာဒီယုံနာနေရာအကုန်လုံးဖြစ်ပြနေလို့ဒုက္ခသစ္စာတရားတွေပဲတကယ်စင်အပြင်ဖြစ်ပြီးကြောက်တော့မရှိတဲ့တရားတွေ။အဲ့ဒါတွေကလည်းချမ်းသာအောင်ဆောင်ပြီးတော့ဟာလားမြညာကလည်းကောင်းတာတွေရှိတယ်၊ကြာရကလည်းကောင်းတာတွေရှိတယ်လို့ထင်နေတာကိုချမ်းသာအောင်ဆောင်ပြီးတော့မေးလျော့နေတဲ့ပုဂ္ဂိုလ်သားတော်တွေနှိမ့်ဆက်နေပါတယ်တဲ့လွှမ်းမိုးပြီးတော့နေပါတယ်။အခုမမေ့မလျော့တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့ဒါမနှိမ့်ဆက်နိုင်ဘူးပေါ့။မမေ့မလျော့တာကတော့လုံးလုံးမမေ့မလျော့တာကတော့ယ ahanan ပုဂ္ဂိုလ်ကြမှာပဲ။ယ ahanan ပုဂ္ဂိုလ်ကြရင်ဘာမှမေ့လျော့ခြင်းမရှိဘူး။ဒါကြောင့်ဓဝါ၆ပါးကဘယ်အယုံကမှသူဘာယာဝယ်ရောဟန်ဆောင်ပြီးတော့မနှိမ့်ဆက်နိုင်ဘူး။ရှစ်စရာရောဟန်ဆောင်ပြီးတော့မနှိမ့်ဆက်နိုင်ဘူး။ချမ်းသာရောဟန်ဆောင်ပြီးတော့မနှိမ့်ဆက်နိုင်ဘူး။ဘယ်ဟာမှဘာယာဝယ်ရှစ်ဖွယ်ချမ်းသာနေရတဲ့သူမထင်တော့ဘူး။မစွဲလန်းတော့ဘူး။အနာဂတ်ဆိုရင်လည်းပဲတော်တော်သက်သာဝင်ရတာပဲ။ဒရာဂန်လည်းတော်တော်သက်သာဝင်ရတာ။သောတာပန်လည်းဤငယ်တော်တန်တဲ့သတ္တဝေရ။ဘုရုဇဉ်ပုဂ္ဂိုလ်တော့ကလျာဏပုရုဇဉ်တရားနှလုံးသွင်းဆင်ခြင်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေအသိဉာဏ်သတ္တရာရတာပေါ့။ဒီလိုမှနှလုံးသွင်းဆင်ခြင်မှုတွေလုံးလုံးမရှိဘူးဆိုရင်တော့အဲ့ဒါကတော့တကယ့်ပါရဝေတွေထင်တော့တာပဲ
တကယ်သာဝယ်တွေထင်ပြီးတော့အဲ့ဒီသာဝယ်ရာဝတ္ထုတွေအစင်မသိလို့ချုပ်ယွင်းသွားမယ်ပျက်စီးသွားမယ်ဆုံးရှုံးသွားမယ်ဆိုရင်လည်းပဲနေမင်းထိုင်မင်းတိတ်ဒုက္ခရောက်သွားတော့အများကြီးဒုက္ခရောက်သွားတယ်အဲ့ဒါမို့ဒီဒေသနာဟောတယ်အဲ့ဒီဒေသနာနဲ့တန်နဲ့အတူတူလိုပါပဲသာဝယ်အာယုန်လေးစီကိုမာယာတတ်မဲ့မိသကလစီးသွားခြင်းမရှိစေရဘူးတဲ့မစီးသွားရဘူးတဲ့မစီးသွားအောင်လို့လားကျင့်ရမစည်းသွားအောင်လားကျင့်ရတရားအားမထုတ်နိုင်တဲ့ပုဂ္ဂိုလ်တွေကလည်းပဲတရားဝယ်တွေဖြစ်လာလို့ရှိရင်လုံလုံကျွန်ကျွန်ကြီးတရားမှုတွေမဖြစ်စင်နဲ့ပေါ့လေတော်ရုံတန်ရုံမကင်းရမကင်းကြောင်းတော့ဖြစ်ရင်ဒါကဖြစ်ရမှာပဲတရားမှအားမထုတ်သေးဘူးတရားထုတ်နေတဲ့အခါကလည်းတော့မြင်ရကြရကနေပြီးအဲတရားဝယ်တွေဘယ်ကမှမဖြစ်အောင်လိုက်ပြီးတော့ရှုနေရမှာပါတဲ့စိတ်ကလေးဖြစ်လာလို့ရှိရင်လည်းအဲဒီသာတဲ့စိတ်ကလေးဟာစီးသွားကြပြီအထွက်သွားကြပြီဟွန်းဒါလေးတစ်ခါတည်းရှုမှတ်ပြီးတော့ပယ်ရမှာဘယ်တရားပယ်ရမလဲဆိုဓမ္မအားဖြင့်ဂုတ္တရဘူးတိုင်အောင်ဂုတ္တရဘူးမတိုင်ငယ်အတွင်းတော့သူကတရားမှုတွေဖြစ်နေမှာပဲဝိပဿနာရှုမှတ်ကောင်းရှုမှတ်ကောင်းနေတဲ့ဝိပဿနာဉာဏ်နဲ့လည်းသူတရားဥမှားပဲတော့အဲဒါတွေတရားလို့ရှိရင်လည်းရှုမှတ်ရတယ်ဘာသာရင်ဒါလေးသဘောကျနေရဟိုကလေးသဘောကျနေတယ်သဘောကျတာလေးတွေတိုက်ပြီးတော့မှတ်မှတ်ပြီးတော့ပဲပယ်သွားတယ်စဉ်းချင်းစဉ်းချင်းတက်သွားတာပေါ့အဲဒါကြောင့်တရားပွဲတွင်မစည်းဝင်သည်တဲ့ဒါကိုခိုင်းဆိုသမ်းပါဦးသမ်းပါဦးပါရပွဲတွင်မစည်းဝင်သည်အထင်မသေးသိမ့်မွေရည်နှင်ကြံတွေးရှုညာထင်ညာသွား၍သူရပါမယုံတမဲ့ကုံသူကုံပင်ဖြစ်သည်ပါရဝဲတွင်မစည်းဝင်သည်အထင်မသေးသိမ့်မွေရည်နှင်ကြံတွေးရှုညာထင်ညာသွား၍သူတော်ဘာမယုံတမဲ့ကုံသူကုံပင်ဖြစ်သည်အဲဒါဟာတန်တဥပဒန္တကိလေသာငြိမ်းဆင်းရဲငြိမ်းနေတဲ့ပုဂ္ဂိုလ်ရဲ့ဂုဏ်နေပဲ6ပါးရှိတယ်ဒီမှာအခုပထမဆုံးတစ်ပါးပြီးသွားပြီပြောလို့ဟုတ်လား။ဘာယာဝယ်ဒီမှာစီးသွားခြင်းမရှိစေရဘူးတဲ့။ဘာယာဝယ်ဒီကိုစီးရသွားတတ်တယ်တဲ့။တန်လိုက်ရှိရာကိုတန်လေးများလိုက်ပြီးတော့သွားတယ်လို့ပဲသူကကပြီးတော့သွားတယ်လို့ပဲ။အာယုန်လေးစီကဘာယာဝယ်အာယုန်လေးစီကဘာယာပါရပြီးတော့ဘာယာမှုတွေကပြိုလဲပြီးတော့စီးဆင်းသွားနေတာသူကအဲတားမြစ်ဖူရမနခရင်တဲ့ဥစ္စာတွေပေါ့ညစာတွေကိုတတ်နိုင်တယ်ညစာတားမြစ်ရဘူးတရားနဲ့ဉာဏ်နဲ့ကြတိုင်းရှုမှတ်နေရင်တော့အကုန်လုံးနိုင်နေတာပါပဲဒါတွေကနေပြီးတော့မရှုမှတ်မိလို့ရှိရင်လည်းထွက်သွားသေးတာပဲသူမတတ်နိုင်အဲသွားလို့ရှိရင်လည်းသွားတဲ့ပါရမှုလေးကိုသင်ရှုပြီးတော့ပဲလဲရအောင်ပါပါရဝဲတယ်မစည်းဝင်းဒီအထင်မသေးအထင်မြင်မသေးရဘူးတဲ့ဒီမနေစာတော့ယူတော့ဒီမနေစာမထေမဲ့မြင်ပြူခြင်းထင်မြင်သေးခြင်း၌လဲတော့ယူတော်မရှင်သည်ဟောဒီကြီးမထေမဲ့မြင်ပြူခြင်းထင်မြင်သေးခြင်းဆိုတာမရှိရဘူးတဲ့သူတို့ဘာတွေထင်မြင်သေးသူတို့ဘာထင်မြင်သေးရင်ကိုယ့်ကိုယ်ထင်မြင်ကြည့်နေတာပဲကိုယ့်ကိုယ်ထင်မြင်ကြည့်ရင်သူတို့ဘာထင်မြင်သေးတော့တာပဲအဲ့တော့သူတို့ဘာထင်မြင်မသေးရဘူးတဲ့လောကဘက်ကနေပြီးတော့လဲထင်မြင်မသေးရဘူးတရားဘက်ကနေပြီးတော့လဲထင်မြင်မသေးရဘူးထင်မြင်သေးတာတွေမလုံးနဲ့တဲ့သာအထင်မြင်သေးရင်လောကဘက်ကထင်မြင်သေးလည်းမကောင်းဘူးတရားဘက်ကထင်မြင်သေးလည်းမကောင်းဘူးလောကဘက်ကမျိုးရိုးနဲ့စပြီးတော့ထင်မြင်သေးတာလည်းရှိတယ်စီဝါဥစ္စာနဲ့စပြီးထင်မြင်သေးတာလည်းရှိတယ်အတတ်ပညာတွေနဲ့စပြီးထင်မြင်သေးတာရှိတယ်ချွေရံပရိသတ်တွေနဲ့စပြီးထင်မြင်သေးတာရှိတယ်အဲ့ဒါဘာနဲ့မှထင်မြင်မသေးရဘူးထင်မြင်မသေးတာထင်မြင်သေးတာမကောင်းဘူးဘာလို့လဲတော့ဆိုလို့ရှိရင်ကိုကထင်မြင်သေးနေမယ်တော့ကြတော့ကိုသေးတယ်ဟုတ်ချင်မှဟုတ်တာသူကအထင်မြင်ကြီးစရာလဲသူရှိချင်လဲရှိလာတာပဲအထင်မြင်သေးခြင်းကြောင့်အကျိုးမဲ့တွေဖြစ်တတ်တယ်ဒီပါရဝင်မင်းနေဝိရူပဘေးကြောင့်ပျက်စီးရတယ်ဆိုတာအလုံးဒီကြားသိမှုတဲ့ပုဂ္ဂိုလ်တွေများမှာပါပဲအဲ့ဒါတွေကအထင်မြင်သေးလို့ဖြစ်သွားတာလဲကွာသာကံမျိုးတွေကသူတို့အမျိုးတွေကသိမ့်မြတ်တယ်လို့ထင်တာကိုသိမ့်မြတ်တယ်လို့ဘယ်သူမျိုးနဲ့မှမတူဘူးဆိုပြီးသူတို့ယူဆတာတယ်ဘယ်သူမျိုးနဲ့မှသူတို့မရောစနိုင်ဘူးသူတို့နောက်
ဗဒေနီဒီကောသလမင်းကြီးကယဟန်တန်ဃာတွေပြင့်ပြီးတဲ့ကာလသူသွားနေပါလေကျွေးတဲ့ကျူးစုတဲ့ခါကလာသူဟာကကျွေးမှုလုံးမကင်မှုနေရမကြတော့တန်ဃာတွေကတဲပြီးတော့မကြွလာကြဘူးအဲ့ဒါဟာဘာဖြစ်လို့လဲလို့သူစဉ်းစားကြည့်တော့တို့အင်းဖျားနဲ့ဆွေမတော်မျိုးမတော်ဖြစ်လို့ဝေးနေလို့ပဲဒီတော့ဖျားနဲ့ဆွေမျိုးတော်လို့ရှင်တော့ကိုတန်ဃာတွေဟာအင်းယင်းနီးနီးနဲ့အကျွမ်းဝင်ဖြစ်ပြီးဒီကလာကြမှာပဲလို့သူယူဆပြီးတော့ဖျားအမျိုးဖြစ်တဲ့သာကွေမင်းမျိုးဆွေမျိုးတော်ရအောင်လို့ဆိုပြီးသူကသာကွေမင်းမျိုးတွေစီကိုမင်းသမီးတယောက်သူကတောင်းမင်းသမီးတယောက်တောင်းတော့သာကွေမင်းမျိုးတွေကသူတို့မျိုးတွေဟာတော့အမြဲတမ်းမြင့်မြတ်တဲ့မျိုးတွေပဲတဲ့သူမျိုးတွေဆိုရင်သူများနဲ့ရောစပ်ပြီးတကလားဒီဆွေပြည့်မျိုးပြည့်မဖြစ်မခံနိုင်ဘူးဘေးလို့မဖြစ်ဘူးလို့သူတို့ယူဆကြတာပေါ့ပြီးတော့အသင်ဒီကောသလာမင်းဆိုတာကလည်းဟိုတုန်းကဘုံတကုတ်ကြီးတယ်ဆိုတာဒါကမင်းမျိုးတွေဆိုတာကလည်းပဲဖရားမျိုးနဲ့စပ်ပြီးတော့သာတယ်မှာချီးကျူးနေရတာကိုသူတိုင်းပြည်တဲ့အသေးလေးရဟောမှာအသေးလေးအဲကောသလာတိုင်းပြည်ထဲမှာနယ်ပယ်ထဲမှာသူဟာဒစီတစ်ပိုင်းကလေးဖြစ်နေတာသူအခုဗမာပြည်ထဲမှာဟိုရှမ်းပြည်ကနယ်လေးတွေတခုတခုလို့အဲ့ဒီလိုဖြစ်နေသေးသေးလေးဖြစ်နေတယ်သူဟောမှာအဲ့တော့ဒေနီကောသလာမင်းကြီးရဲ့လက်အောက်ခံသဘောဖြစ်နေတယ်ဟောမှာသူပြည်နဲ့သူတော့သူပြည်နဲ့သူနေတာပဲဒါပဲမဲ့လို့ဒီဩဇာအာဏာကသူသွတ်မို့ပြီးတော့နေအဲ့တော့သူကနေပြီးတော့မင်းသမီးတယောက်တောင်းတယ်ဆိုတော့တိုင်းကွေမင်းမျိုးတွေကမပေးလည်းမဖြစ်မပေးလို့လည်းပဲသူတို့ခက်နေတယ်ဒါနဲ့မဟာနာမင်းကအဲသူဒီကျွန်ကျွန်မလို့ခေါ်တာပါသူကျွန်မခေါ်ရမယ်လို့တိုင်းသူတဲကပါပဲဟိုအစည်းကမ်းသာမင်းညကျွန်မမှမဟုတ်ပါဘူးသူကမျိုးရိုးကမင်းမျိုးမဟုတ်ဘူးပေါ့လေသူတို့တာကမင်းမျိုးမဟုတ်ဘူးမျိုးရိုးမဟုတ်ဘူးအဲတော်တော်လည်းပဲသူအဲဒီကတထင်းမျိုးပါတဲ့ကနေတထင်းမျိုးတဲကပါတဲ့ကနေမှာပေါ့သူကအဲ့ဒီအရသူမျိုးသမီးတယောက်နဲ့ရပြီးတော့ထားတယ်သူသမီးရှိတယ်တဲ့ဒါကတော့ကိုသားကွေမင်းမျိုးသူမျိုးအစ်စ်သားကွေမင်းမျိုးအစ်စ်မဟုတ်ဘူးပေါ့လေအဲ့ဒါကိုတို့ပေးမယ်တော့တိုင်းမင်းပြီးတကလားတို့ပေးတာကိုအဲ့ဒါပေးလိုက်တော့နောက်အဲ့ဒီကနေပြီးတော့ဒေနီကောသလာမင်းကြီးနဲ့အကြောင်းပြုပြီးတော့သူသားလေးမူဖွားလာတဲ့ဝိရဒူပါလို့ဖြစ်လာတာဝိရဒူပါကြီးပြင်းလာတဲ့ခါကလာကြတော့သူအမေဘက်ကနေပြီးတော့ဆွေမျိုးတွေလိုက်ရှာတော့အဲ့ဒီမှာမရှိတော့ဘယ်မှာရှိတော့ဆိုတော့အဲကပိလိုပြည်မှာရှိတယ်ဒါကွေမင်းမျိုးတွေဟာသူ့ရဲ့ဆွေတော်မျိုးတော်တွေပဲမဟာနာမင်းဆိုတာလဲသူ့အဖေပဲမင်းဘိုးပဲလို့ပြောတော့သူကသွားပြီးတော့ဆွေတော်မျိုးတော်တွေသွားပြီးတော့ကြော့ကျင်တာကိုဆွေမျိုးတွေဒီသွားကျင်တာပါကျင်တော့အစားတော့မသွားရအောင်လို့သူ့အမေကဒါနန်တားတာပါ။ဘာကြောင့်တော့ဆိုလို့ရှိရင်ဟိုသွားလို့ရှိရင်ကသူကမျက်နှာလှလှနဲ့ဖြစ်မှာမဟုတ်ဘူးသူက။ဘာလို့တော့ဆိုကဒါကွေမင်းတွေကသူတို့အမျိုးကသိပြီးတော့မျက်နေတော့မျက်တယ်လို့ဆိုယူဆထားတော့ဒီဝိရဒူပသွားလို့ရှိရင်ဝိရဒူပကတော့သူ့ဒါကွေမင်းမျိုးအစ်စ်မဟုတ်ပဲဟာကို။မင်းမျိုးအစ်စ်မဟုတ်တော့သူ့ကိုအောက်တအနေနဲ့ထားပြီးတော့သူတို့လက်ခံမှာ။အဲ့တော့အမအစင်မပြေတွေဖြစ်မှာပြီးတော့ဟိုတကိုးဧဒီဘကတော့ပသိန္ဒီကောသလမင်းရဲ့လက်အောက်မှာနေတော့တော့ကြလို့ရှိရင်အစင်မပြေဖြစ်လို့ရှိရင်ဒုက္ခတွေရောက်ကုန်ကြမှာလို့သာအဲ့ဒါလည်းမြင်လို့သူ့အမေကနေပြီးတဏ္ဍာတားလို့နောက်မရတော့ကိုလွတ်ရတာကိုလွတ်တော့လွတ်တော့ဟိုရောက်တဲ့ခါကလာကြတော့သိတော်တော်ကြည့်ပြီးတော့ဟိုမှာဧကန်ရဧကန်သာမဘယ်နဲ့ဧကန်လုံးဆိုလို့ရှိရင်ဒီဝိရုပတဲ့ငယ်တဲ့သာကွေမင်းတဲ့ကမင်းသားလေးတွေတော့အကုန်လုံးတခါတည်းတခြားပို့ထားတယ်ဆိုတဲ့ဒီနေ့အရွယ်ကြီးတယ်ဟိုလည်းကဟိုရောက်တဲ့ခါကျတော့ဝိရူပကသူများအယုသေးကတော့ခံစရာမရှိဘူးသူကကြီးတယ်ပဲအယုသေးပေးဖို့ရသူကငယ်ဆုံးဖြစ်တာဆိုတော့ဒီမှာငယ်တဲ့မင်းသားလေးတွေဘာလေးတွေကဘာလို့မလာကြတယ်လဲလို့မေးတော့ငါသူခကြီးလွန်နေလို့ပါတဲ့တခြားရောက်နေလို့ပါသူပြောတာကိုဒါနဲ့အဲဒီလိုကတော့ပြူပြီးတော့နောက်ပြန်သွားတာပြန်သွားတဲ့ခါကလာကြတော့တိုင်ဝင်းမင်းနေအဲဒီရဲ့အစီကံကျွန်မက
ပြန်သွားတဲ့ခါကျတော့သူကဝိရူပအမျိုးယုအမျိုးညာထိုင်တဲ့နေရာပဲဆိုပြီးတော့ဒီနေရာကိုမင်္ဂလာမရှိလို့တခါမင်္ဂလာကြည့်အောင်ဆိုပြီးနွားနုနဲ့ဆေးတယ်ဆိုတာကိုသူကနွားနုနဲ့ဆေးဒီတွက်မှာဝိရူပရဲ့တပည့်တယောက်ကလည်းပဲလက်နဲ့မေ့နေလို့တခါတည်းပြန်ပြီးတော့ယူတာနဲ့အဲ့ဒါပြောတာဆိုတာကြားသွားပြီးဂျွန်မပြောတာဆိုတာကြားသွားဂျွန်မအမျိုးယုရဲ့သားထိုင်သွားတဲ့နေရာကိုနွားနုနဲ့ဆေးမယ်ဆိုပြီးတော့နွားနုနဲ့ဆေးနေတာကိုဒီဂျွန်မကလည်းပဲသူကလည်းနှုတ်တော်တော်ဆွာတာပါပဲသူကလည်းသူကဆေးရင်လည်းအသားလေးဆေးတာမဟုတ်သူကပါဇက်ကပြောပြီးဆေးသေးတာကိုသူကအဲဒီတော့အဲ့ဒါနဲ့သူကကြားသွားတော့ဝိရဒုဘကိုသူကပြောတာပေါ့ဒီလိုဒီလိုပဲဆိုတော့သူပြန်ပြီးတော့တွေ့ကြည့်ဟုတ်ကုန်ရတယ်ငါလည်းပဲဟိုမှာအဲ့ခံတဲ့ခါကလာလည်းငါကိုတော့မယ်လို့ဘယ်သူမရှိဘူးတဲ့သူကအဲ့ဒါဒီမှာတခါလေသူကရန်ညှိုးထားတာငါမင်းဖြစ်တဲ့ခါကျရင်ငါအာဏာရတဲ့ခါကျရင်ဖြင့်ဒီတိုက်ပွဲမျိုးတွေအကုန်လုံးဖြုတ်ပြစ်မယ်ဆိုပြီးတော့တခါလေမရန်ညှိုးဖွဲ့သွားတာနောက်သူလည်းမင်းဖြစ်ရောဘာကဝင်နေသွားပြီးတကားတော့ဟောမင်းတတ်ဖြတ်တာပဲပထမတော့တကြင်တကြင်တော့မြတ်စွာဘုရားကသွားပြီးတော့တားလို့ရပါသေးရဲ့သို့တော်လည်းသူအကုသိုလ်ကံတွေလည်းရှိနေတယ်လို့ဆိုတာကိုဒါနဲ့နောက်တော့မတားဘူးတားလို့လည်းရမှာမဟုတ်ဘူးလေအဲ့ဒီမှာသွားပြီးတော့တားရဲ့ဘာကဝင်မျိုးကြီးကုံတော့ပဲအဲတချို့နည်းနည်းပါးပါးလောက်ကြံတော့ဒါနဲ့တူပါတယ်အကျိုးကြလောက်ပဲအဲ့လိုတစ်မျိုးလုံးဒုက္ခရောက်တော့ဘာဖြစ်လို့တော့ဆိုသူကကိုယ့်ကိုအထင်မြင်ကြီးလို့ပဲသူများတွေထင်မြင်သေးလို့ထင်မြင်သေးပြီးတကလားမယုံမသိမလင်းမစလို့လို့ဟုတ်လားဒါကအထူးထင်ရှားတာပြောရတာကိုအဲအခုလောကမှာလည်းပဲဒီလိုဟာတွေအများကြီးရှိတယ်ဒါလောက်မကြည့်ကြတာတွေရှိတယ်အတူတူဟုတ်လားနေအတူတူဆက်ဆံပြီးတော့နေတဲ့ပုံကိုချင်းချင်းအထင်မြင်သေးလို့မယုံမသိလို့လို့မကြည်မနာဖြစ်ပြီးတော့သွားအပြင်းဆုံးနောက်ကအကူညီပေးမဲ့ဥစ္စာတော့မပေးဘူးပေါ့လေအနောက်ချက်မပေးတာထားအောင်တော့ဟုတ်လားအကူညီပေးတဲ့ပေးလိုက်တာတွေအကူညီမပေးဟောယူပြောင်းသိမ်းမဲ့ပုဂ္ဂိုလ်ကမပေါင်းသိမ်းဘူးအဲ့ဒီပုဂ္ဂိုလ်အဲ့ဒါမတိမမြင်နေလို့လို့ရှိရင်ဒါကြောင့်အထင်မသေးရဘူးတဲ့အထင်သေးလို့ရှိရင်လောကရင်လောကဘက်ကနေပြီးတကလားအထင်သေးလို့ရှိရင်လည်းပဲအကျိုးမဲ့တွေဖြစ်တတ်တယ်တရားဘက်ကနေပြီးတော့လည်းပဲဟာဒီပုဂ္ဂိုလ်ကတော့ငါလိုသီလမစင်ကြယ်ဘူးဟာဒီပုဂ္ဂိုလ်ကငါလိုတဲ့သူတော်တရားတွေမကျင့်နိုင်ဘူးဟာဒီပုဂ္ဂိုလ်ကတရားအာမထုံနိုင်ဘူးအာသူကတရားဘာမှအာမထုတ်ရသေးဘူးလူသင်းကြီးတယောက်ပဲဘာမှမခွင့်မပြုသေးဘူးသာအန္တပုထုဇဉ်ကြီးပဲအစသည်ဖြင့်သူများတွေအထင်မြင်မသေးပါနဲ့တဲ့ဒီဥစ္စာဟုတ်လားအဲကိုလည်းပဲထင်ကြည့်ပြီးတကလားငါတရားတွေဘယ်လိုအထုတ်လို့တရားတွေဘယ်လောက်ပေါက်ရောက်နေပြီဘာဖြစ်နေပြီစသည်ဖြင့်ကိုလည်းသိပြီးတော့အထင်မကြီးလိုက်ပါနဲ့အဲဒါကြောင့်အထင်မသေးရဘူးတဲ့သူများအထင်မသေးရဘူးကိုလည်းထင်မကြီးရဘူးအမှားကတော့ထင်သေးတယ်ထင်ကြည့်တယ်ဆိုရင်မာနတွေပဲဒီမာနကင်းရမှာကိုအဲပုထုဇဉ်ဆိုရင်တော့မာနတွေကတော့အပြည့်စုံရှိနေတာကိုသူကတော့ဒါတရားနဲ့ဆင်ញင်ပြီးတော့စောင့်ရှောက်နေရင်ဒါပဲမစောင့်ရှောက်လို့ရှိရင်တော့ထင်မြင်သေးခြင်းအဲရှိမှာပဲသောတာပန်ဆိုလို့ရှိရင်လည်းသောတာပန်လည်းသူမာနတွေနဲ့ရှိပြီးတော့သူလည်းရှိအောင်မှာပဲတရားကံလည်းရှိမှာပဲအနာကံလည်းရှိမှာပဲရှိတော့အရဟန္တာကျမှလုံးလုံးကင်းသွားမှာလေဥစ္စာဒါပေမဲ့လို့တရားစင်တန်းမြင်မြင်တော့ဒီထင်မြင်သေးမှုမထင်မမြင်ပြုမှုသူတော်ဘာကိုမယုံမသေးလို့မှုတွေဟာဒါနဲပါနိုင်တယ်များသူနဲပါပြီးတော့သွားမှာပေါ့လေအကယ်၍သူကထင်မြင်သေးတဲ့စိတ်မယုံမသေးပြုတဲ့စိတ်မထီလေးစားစိတ်ကလေးပေါ်လာလို့ရှိရင်ဒါလေးကယူမှပြီးပယ်ရမှာပေါ့ဟုတ်လားအဲဒါပဲသူကဝိပဿနာလောက်ကနေရာတကာမှာသူလောက်ကလေးတွေရှိတယ်အဲဒါလေးယူမှပြီးတော့ပယ်လိုက်မှသူထင်မြင်မသေးပါနဲ့တဲ့ကဲကဲဆိုသားမှာဆိုသားမှာမာယာဘွယ်တွင်မစည်းဝင်သည်အချင်းမသေးသိမ့်မွေရည်နှင့်ကြံတွေးရှုညာထင်းညာသွား၍သူတစ်ပါးမယုံတတ်မဲ့ကုန်သူကုန်ပင်ဖြစ်သည်အဲထင်မြင်မသေးရဘူးမိတော့နောက်တစ်ခုကသိမ်မွေးရမယ်တဲ့ဗာနှောစသိမ်မွေးရမယ်ကိုဖြင့်လည်းသိမ်မွေးရမယ်နှုတ်ဖြင့်လည်းသိမ်မွေးရမယ်စိတ်ဖြင့်လည်းသိမ်မွေးရကိုနှုတ်စိတ်သုံးပါးလုံးသိမ်မွေးရအဲကိုဖြင့်သိမ်မွေးတယ်ဆိုတာကဘာတုံးဆိုလို့ရှိရင်ကိုဖြင့်ကာသူစိတ်ကောင်းသောမှုတွေပြုနေတာပါပဲတဲ့သူတို့ဘာအကျိုးမဲ့ဖြစ်တဲ့မှုတွေအကုန်လုံးကျင်ဆောင်ပြီးတော့သူတို့ဘာအသက်ကိုသားခြင်းသူတို့ဘာဥစ္စာကိုခိုးခြင်းသူတို့ဘာအင်အားကိုပြင်မာခြင်းအစရှိတဲ့ကို
Kofin, Madame, then you mood, Gonon, Jin Xiang, be the gala. Neither have a Kofin, Kama Moody, with you, Nila, Kofin, they moon. Told you, no pin, to the Vajo, my dear, Magam, Joso Moody, Lady, be Georgian. Gondai Saga, Georgian, Seth Hojin, Jane Monian, Jantan, Georgian. Edilo, Magam, the Saga, Jin Xiang, be the Gonda Saga, with the land, Jordan, Lucian, no pin. သိမ်မွေးနေတာပဲအထူးအားဖြင့်တော့နှုတ်သိမ်မွေးတာကရေးကြည့်တယ်ကိုကျန်းတယ်ကိုမသိမ်မွေးဘူးကိုကျန်းတယ်ဆိုတာကတော့ဒါကတော့နေနေနေပါကြပါတယ်သူကတော့ဒါကတော့သူတော်ကောင်းတရားနဲ့နေတဲ့ပုဂ္ဂိုလ်တွေခုလိုသူတော်ကောင်းတရားတွေကျန်းနေတာနေတဲ့ပုဂ္ဂိုလ်တွေဆိုရင်ကိုကျူးလို့ကျန်းနှန်းကတော့တဲမလို့ထဲပါဘူးသူကတော့ဒါလောက်မဆူမဆူလာပါဘူးသူကတော့နှုတ်ကတော့ကိုအဲ့ဒါကတော့ပြောမိဆိုမိရှိတာတဲ့ကွာနှုတ်ကြမ်းကြမ်းလေးတွေကတော့ရှောင်မှုရရည်ကြည့်ပါတယ်ကွာစိတ်ဖြင့်လဲကြမ်းကြမ်းမှုတဲ့စိတ်ဖြင့်မကောင်းသောအကြံစီတွေကြံစီပြီးတော့နေတာကာမဝိတက်တို့ဇာဘာရဝိတက်တို့စသည်ဖြင့်ပေါ့ဆရာကြီးကြံစီပြီးကလည်းလို့ချင်းစိတ်ကြမ်းအဲဘုရားအကျိုးမဲ့ဖြစ်အောင်လို့ကြံစီမှုတွေအကုန်လုံးကျင့်ဆောင်ပြီးတကလည်းနေရမယ်အဲကောင်းဆုံးကတော့ဗာလဲဆိုရင်ဖ
ိဌာန်၄ပါးသမဗရံ၄ပါးအေဒီပါအိန္ဒြေဘူပုဇဉ်မဲ့ခင်ဆိုတဲ့ဘောဓိဝေကတရားတွေပွားများနေတာဖြစ်ရင်သိမ့်မွေနေတာပဲလေကိုရောနှစ်ရောစေရောသိမ့်မွေနေတာပဲလေသူကအဲ့ဒီသိမ့်မွေချင်းနဲ့ပြည့်စုံရမယ်လေဆိုတာပေါ့ဟုတ်တယ်သူကသိမ့်လေသိမ့်မွေတယ်သူကသတိပဋ္ဌာန်တရားတွေကိုပွားများအားထုတ်နေလို့ရှိရင်သိမ့်မွေနေတာပဲသူကသိမ့်မွေလို့တခါလဲဟာကိုမူရလဲသိမ့်မွေတော့တာပဲတကယ်အားထုတ်တကယ်သိမ့်မွေပဲသူကနှုတ်ကလည်းပဲဘယ်မတော်တာတွေပဲပြောတော့မလဲပြောမလို့ဆိုရင်ကိုသူကဟုတ်လားတရကသာမစင်နဲ့ဆင်ញင်ရတာကိုအကျိုးရှိသလားမရှိသလားသဘာဝသာမစင်နဲ့တော်သလားမတော်သလားငါနဲ့ဒီစကားနဲ့တန်းရလားပြောသင့်ရလားမပြောသင့်ဘူးလားစသည်ဖြင့်ဒီလိုဆင်ញင်ပြီးမှပြောရဒီလိုချင်းခါကလာမှဒီစကားပြောရင်အကျိုးရှိမှာဟုတ်ကြလားပြောသင့်တဲ့စကားလားမပြောသင့်တဲ့စကားလားဒီလိုဆင်ញင်ပြီးတော့တိုင်းထွားပြီးတော့ပြောရမှာပြောကြရလို့ချင်းပြီးတော့ပြောတဲ့ခါကလာလည်းပဲပြောကျင်တဲ့စိတ်ကလေးတွေနဲ့ပြောဆိုမှုကလေးတွေပါအကုန်လုံးရှုမှတ်ပြီးတော့ဘောဓရသာမစင်နဲ့တခါလဲရှုမှတ်ပြီးပြောသွားရမှာပြီးတော့တကယ်အားထုတ်လို့ရှိရင်ဖြင့်နှုတ်မူရာတွေလည်းပဲသိမ့်မွေနေတာကိုယ်မူရာဆိုသူပြောကြမှာလို့စိတ်အားဖြင့်လည်းစိတ်ကူးတွေဖြစ်မှဖြစ်ရပဲသူကကာမဝိတက်ပြဘာဝိတက်တွေမကောင်းသောအကြံစီတွေကြံစီလို့ရှိရင်ကြံစီသားလေးရှုမှပေးရတာပဲမကြံစီဖြစ်အောင်လို့လည်းပဲအမြဲပြရှုမှနေရတယ်အဲ့ဒါသူကသိမ့်မွေနေတာကိုယ်နှုတ်စိတ်၃ပါးလုံးသတိပဋ္ဌာန်၄ပါးပွားများနေကိုယ်နှုတ်စိတ်၃ပါးလုံးသိမ့်မွေတယ်သတိပဋ္ဌာန်ပွားများနေဒီနေ့ကပြောခဲ့တဲ့အတိုင်းသမဗရံ80ပါးအင်းသေးဘုကုသင်မဲ့ခင်တွေလည်းအကုန်လုံးပါနေတာပဲအဲ့ဒီလိုသိမ့်မွေနေရမယ်တဲ့ဒါကိုဆိုလိုပါတယ်ကြောင့်သိမွေရေးနှင်းတော့ခံရရအောင်လို့ရေးရတယ်ထက်လိုက်ရသေးတာတော့အဲသိမွေမှုပါပဲသုသမအောင်တော့ပါရပွဲတွင်မစည်းဝင်သည်အထင်မသေးသိမွေရေးနှင်းကြံတွေးရှုညာထင်းညာသွား၍သူတော်ဘာမယုံတမ္မေကုံသူကုံပင်ဖြစ်သည်အဲသိမ်မွေသန္တော်စပရိဘာနာဝါပရိဘာနာဝါစာထင်မြင်သောအသိဉာဏ်ရှိသည်လေဟောဒီချီထင်မြင်တဲ့အသိဉာဏ်ဒီဘာနာဝါထင်ဉာဏ်နေပရိယတ္တိနဲ့စပြီးတော့ထင်မြင်တဲ့ပရိဘာဉာဏ်ပရိဘာနဲ့စပြီးတော့ထင်မြင်တဲ့ပရိဘာဉာဏ်ပရိဝေဒနဲ့စပြီးထင်မြင်တဲ့ပရိဘာဉာဏ်ဒီလိုရှိတာပေါ့ပရိယနဲ့စပြီးတော့ထင်မြင်တဲ့ဉာဏ်ကသင်ကြားထားတဲ့ပုဂ္ဂိုလ်တွေမှာထိုက်တရားလို့ဆိုဖြစ်ပါတယ်သင်ကြားထားတဲ့ပုဂ္ဂိုလ်တွေမှာဆိုတော့ဇာဘိကြငံတွေသင်ကြားထားတော့ပြောဖို့ဟောဖို့ဆိုလို့ရှိရင်တရားသဘောတွေပြောမယ်ဟောမယ်ဆိုရင်စဉ်းစားလိုက်ရင်ခါတယ်အ ਨੇ ရိပဲတွေကပေါ်လာပါတယ်အ ਨੇ ရိပဲတွေပေါ်လာတယ်ပါဠိလေးတစ်ခုကိုတွေ့လို့ရှိရင်ကြည့်လိုက်ရင်လည်းအ ਨੇ ရိပဲတွေပေါ်လာတယ်အဲသူတို့ကယူလိုက်ဆိုလိုက်လို့ရှိရင်လည်းအ ਨੇ ရိပဲတွေပေါ်လာတယ်သူများဟောပြောနေလို့ရှိရင်နားထောင်လို့ရှိရင်လည်းသာဝိကျမ်းကတင်ထားတဲ့ပုဂ္ဂိုလ်ရအနေရိပဲသူ့မှာတခါတည်းပေါ်နေ။အဲဒါကပရိယနဲ့ပင်ကြားထားလို့ပေါ်တာကို။အေးတရားအထုတ်ထားတဲ့ပုဂ္ဂိုလ်ကလည်းပေါ်တယ်သူက။သာဝိဘာမှမတားဘူးဘာမှမသိဘူးဒါပဲမဲ့လို့သူတရားထုတ်ထားတဲ့ပုဂ္ဂိုလ်ကတရားနဲ့စပြီးပြောဟောနေအောင်မဲ့သူကပဋိပန္နညာနေသူကပေါ်နေ။ဟိုတရားသဘောတွေပေါက်နေ။တရားသဘောတွေကဟောတဲ့ပုဂ္ဂိုလ်ကမှနည်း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 သူကပေါ်ခြင်းမပေါ်မဲ့အထုတ်ထားတဲ့ပုဂ္ဂိုလ်ကနည်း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 သူကပေါ်နေတယ်တရားသဘောတွေ။ဟေး
တရားထုတ်ထားပြီးသားပုဂ္ဂိုလ်တွေစာပေကျမ်းဂန်တွေလျှောက်ကြည့်လို့ရှင်လည်းအနေရိပဲတွေပေါ်တယ်။တချို့တရားထုတ်ပြီးတဲ့ခါကလာကြတော့စာကြည့်တဲ့ခါမှာအနေရိပဲရှိကမသိဘူးတာတွေသိလာတာကိုဒါကြောင့်ဟိုဆရာကြီးတယောက်ကတော့ပြောတယ်။အရင်တုန်းကလည်းသူကစာပေတွေတော့တတ်လာတာပဲစာတွေသူစာမုပ်ဘွဲတွေပါလေအကြီးကြီးတွေအောင်းလာတာပါပဲသူက။မနာစာရပုဂ္ဂိုလ်ကြီးတယောက်ပါပဲ။ ဒါမဲ့သူကပြောသူတရားထုတ်ပြီးမှသူစာတတ်တယ်လို့သူကဆိုတာ။တရားမထုတ်ခင်ကသူစာကောင်းမတတ်သေးဘူး။သူတရားထုတ်ပြီးမှစာတွေတတ်လာ။ခါလို့လို့တော့သူတရားထုတ်ပြီးတော့ကြည်တိုင်းကြည်တိုင်းကအနေအထားတွေပဲတည်းခါလဲရှင်းနေတယ်ဆိုတာပေါ့။ဟုတ်တယ်တရားထုတ်လို့ရှင်ဒီပရိပဒဏ်ညာတွေကကြံလိုက်ရင်တွေးလိုက်ရင်စဉ်းစားလိုက်ရင်ဉာဏ်တွေးစဉ်းစားလိုက်စဉ်းစားလိုက်သဘောတွေပေါက်လာ။ပြိပဒဏ်ညာတွေ
ဒါတင်တာမရှိတော့ကသဘောမပေါက်တာတွေပြန်စဉ်းစားလိုက်ရင်တစ်ခါသဘောပေါက်တယ်။အဲစားရည်ကြည့်လိုက်လို့ရှင်ပြီအနေနဲ့အဓိပ္ပာယ်ပေါ်လာတာပဲဒါပရိယနဲ့စပ်ပြီးတော့ပေါ်နေပုံ။ပရိပါနဲ့စပ်ပြီးတော့ပရိပါကျင့်ကြံရတော့တာပဲပရိပါနဲ့စပ်ပြီးနှလုံးသွင်းစဉ်းစားလိုက်ရင်ပေါ်နေတာပေါ့။ပရိဝေဒမှလည်းကိုရသိထားတဲ့တရားဟုတ်လားယုတ်တရားနာတရားတွေအဖြစ်အပျက်တွေဆိုရင်အဲ့ဒါတွေဟာ
စာနဲ့ပင်နဲ့ပြောနေရင်တော့ယုတ်တရားက28ခုရှိတယ်။နန္တရားကလည်းပဲစိတ်မှာလောကီစိတ်ဆိုရင်ဖြင့်80နဲ့တပါးရှိတယ်။စေတသိက်က52ခုရှိတယ်။ဒါယုံနာနေပဲလို့ဒီလိုခဏသင်ချာနဲ့ပြောနေရတာကိုအဲ့ဒါမိမိတာနာဖြစ်တဲ့စိတ်နဲ့ယုံနဲ့ကွဲတာမဟုတ်ပါဘူးပဲသူစာထဲကပြောထားတာတွေမှတ်ပြီးပြောနေတာပဲကိုယ်တိုင်သိတာမဟုတ်ပဲအဲအခုကတည်းကတရားထုတ်တဲ့ပုဂ္ဂိုလ်ကသူယုံနဲ့နာလေးတွေကွဲနေတယ်ရှူတိုင်းရှူတိုင်းဟာတယ်ကတည်းသိစရာယုတ်ကလေးကတခုသိနေတဲ့စိတ်ကလေးကတခုဒါလေးနှစ်ခုရှိတာကိုကိုယ်ထဲမှာမြင်မြန်လဲဒီသိတာလေးနဲ့မသိတာလေးနဲ့ကြားကြံလဲသိတာနဲ့မသိတာနဲ့နာမ်ကြံစာကြံတွေ့ထိကြံသိတာနဲ့ကွေးကြံစမြန်လှုပ်ရှားကြံအကုန်လုံးကတည်းကသိတာနဲ့မသိတာလေးနှစ်ခုပဲသူကကွေးမယ်စမယ်ကြံတဲ့စိတ်ကလေးကတခုကွေးလဲစမ်းလဲလှုပ်ရှားလိုက်တာလေးကတခုရှူလိုက်သိလိုက်တာလေးကတခုတခြားစီကိုသူကအာယုံသိတာတဲ့နာမ်တရားနဲ့အာယုံမသိတာတဲ့ယုတ်တရားလေးတို့နှစ်ခုတွဲဆပြင်တာလေအဲပฏิဘဘကနေယုံနာကွဲပုံလေးအမှန်တရားရှင်းပါတယ်သူကနောက်တရားအထူးတွေတွေ့သိလာတာတွေရှိတယ်အဲပီတိတို့ပသတိတို့ဆိုတာတွေရှိတယ်အဲ့ဒါဟာစာပေကျမ်းကနေတတ်သိနေပေမဲ့လို့လည်းပီတိဖြစ်ပုံတွေဘယ်သိမလဲပသတိဖြစ်ပုံဘယ်သိမလဲတရားထုတ်တဲ့ပုဂ္ဂိုလ်တွေကဘာမှကာကြီးခါခွေးတော့မတတ်နိုင်အောင်တော့အဟုတ်အထုတ်လို့ရှိရင်သိတာပဲသူကအော်ပီတိတွေပါတယ်နာမည်သာမပြောရတဲ့သူ့မှာတွေ့ချာတွေ့နေတယ်ကြားထုတ်ရင်တခါတည်းပီတိတွေဖြည်းဒီကိုယ်ထဲမှာစိမ့်စိမ့်တငိမ့်ငိမ့်နေတခါတည်းကိုယ်တွေပေါ်ပါပြီးတော့အဲရှုလို့မှတ်လို့ကောင်းပြီးတော့နေတာရှိတယ်ဘာသာတိတွေနဲ့ကိုယ်ဝစီရောငိမ့်အေးပြီးတော့တခါတည်းနေတာရှိတယ်အဲ့ဒါကိုယ်တိုင်တွေ့နေတယ်အဲ့ဒါပတိဝေဒဝိပဒနာနယ်ကပတိဝေဒပေါ့အနိစ္စဒုက္ခအနတ္တတွေလည်းဖြစ်ပြီးပြောက်သားလို့မမြဲဘူးဆိုတာတွေကိုယ်တိုင်တွေ့ရတယ်ဖြစ်ကြည့်ပြချင်းနဲ့ဆင်းရဲတွေပဲအဲကိုယ်ရဲ့မှာမခံရတဲ့ဆင်းရဲတွေဝေဒနာတွေလည်းပြည်လို့အဲဒါတွေလည်းတွေ့ရတယ်။သူသဘောနဲ့သူဖြစ်ပြနေလို့သုံးမရတဲ့တရားအနတ္တတရားတွေပဲဆိုတာလည်းကိုယ်တိုင်တွေ့ပြီးတော့သိရတယ်။အဲဒါတွေကဆင်ញင်လိုက်ရင်လည်းပဲသူကပေါ်နေတာပဲ။အဲရှုလိုက်မှလိုက်လို့ရှိရင်လည်းပဲတရားထုတ်တာပြီးသားပုဂ္ဂိုလ်ကပြန်ရှုလိုက်ရင်အဲ့ဒီညာလေးတွေပြန်ရောက်နေတာတွေ့နေတာပဲလို့ပရိပါညာနေ။ပေါ်နေတယ်တဲ့တခါတည်းသတ်သတ်လွတ်လွတ်လင်းလင်းမြန်းမြန်းကိုပဲသိညာနေတယ်မှာပေါ်နေ။အဲနိဗ္ဗာန်တရားတွေ့ပြီးသားပုဂ္ဂိုလ်တွေကြတော့လည်းနိဗ္ဗာန်တရားဟုတ်လား။ယုံနာသင်္ခါရကြီးနဲ့နိဗ္ဗာန်ရောက်သွားပုံလေးတွေရောက်ပုံလေးတွေသူကခဏခဏရောက်နေတာကိုသူရှင်းလို့ပါပဲသူကစဉ်းစားရင်လည်းရှင်းနေတယ်ရှုလိုက်မှလိုက်လို့ရှင်းတယ်အဲ့ဒီချုပ်ငင်းရာနိဗ္ဗာန်ရောက်နေတယ်ကိုအဲ့ဒါတွေကရှင်းနေတယ်တော့ထင်းညာနေသွားနေပါတယ်တဲ့ကြံတွေးရှုညာကြံမယ်တွေးမယ်ရှုကြည့်မယ်ဆိုရင်ပေါ့ကြံတွေးတာကတော့အလွတ်ပေါ့လေစဉ်းစားစဉ်းကြည့်ရှုတာကတော့ကိုရှုမှကြည့်တယ်ကြံတွေးရှုမှလိုက်လို့ရှင်းဖြစ်ရင်ပရိပါညာနေတဲ့ပရိယာနဲ့စပ်ပြီးတော့သိတဲ့သိလိုက်တဲ့အနေအိဘယ်တွေကိုအလင်းလင်းမြန်မြန်သိသွားတာတွေပရိပါနဲ့စပ်ပြီးတော့သိတဲ့သားတွေပတိဝေဒနဲ့စပ်ပြီးတော့ယုံနာအိသဒုက္ခနာတာတွေဟာလားနိဗ္ဗာန်ဆိုတဲ့တရားတွေအဲ့ဒါတွေခါတဲ့လင်းလင်းမြန်မြန်ရှင်းရှင်းလင်းလင်းသူကသိသွားတာကိုပရိပါညာနေလဲပွင့်လင်းနေပါတယ်တဲ့ဒါကတော့တရားထုတ်တဲ့ပုဂ္ဂိုလ်တွေသာကိုယ်တိုင်တွေ့ကြတာတော့နာရှင်းနေတယ်ပေါ့ကဲဆိုသားမအောင်တော့ဘာယာဘွယ်တွင်မစည်းဝင်သည်အထင်မသေးသိမ်မွေရည်နှင့်
Jan Dwe Su Nya Tien Nyan Thwa Yue Durava Mayong Dhamme Kong Tu Gong Men Siddhi Na Bhado Na Vire Zadhi Na Bho Jama Dha Na Bhado Bhado Yongji Di Namo Na Hodi Moho Yongji Do Dara Diya Si Di Na Hodi Moho ตราเตียไม่ใช่หรอกรู้สึกว่าจ้องนี่ใช่มั้ยเนาะเดี๋ยวสาก็ได้เว้ยเนี่ยเนาะตราเตียสุดแต่ไอ้ตรงจ๋าเลยมันมาตราเตียตราเตียยุ่งจริงหมู่ไม่ใช่หรอกรู้สึกว่าถ้าเป็นแล้วดียุ่งจริงหมู่ก็ตะมิ้วเว้ยรู้ป่ะตะมิ้วเว้ยถ้าก็โกก็ตีนี่รู้สิหญิงโกก็ตีนี่ได้อย่ามาตรัวว่าก็ยุ่งพี่แล้วหมาดาหมูโกก็ตีพี่แล้วหมาดาเอ้าล่ะก็โซโลบาได้ตัวเอ้าล่ะก็โซโลได้ มาดีแล้วก็ปกติชวยกงพญาไม่อยากพูดเลยสมมุติว่าอย่างนี้ไอ้ปกติเนี่ยชวยกงพญาปัญญาเปล่าตาเนี่ยหมาดตาแล้วก็ทีโลทีโลแท้สุดาหมาดตาชวยกงพญาหยอดลาได้ปกติก็อกลงตัวหยอดจีบีหมาดตัวไปพอได้ปกติก็บดุเปล่าเลยชวยกงพญามาทีโลแท้อาชีพก็บ่สิเด้อมามาดาเลิกก็สิเด้อไอ้นี่ก็หนีไปเตะตัวเลยบดุก็เปล่าเลยไม่ยุ่งเหยลาสุดไปยกพี่ตาปกติก็บ่ยุ่งตาหมดเลยตุกุไรด้วยตาหมดล่ะตัวบดุเปล่าเลยยุ่งตาหมดตุกุไรด้วยเอ้า
သတ္တဣန္ဒြေပွားများလို့ရှိရင်တဲ့အမတောကရံမတ္တပရိယောတနာသိချင်းကင်းတဲ့နိဗ္ဗာန်ကိုဆက်ရောက်ပြီးတော့သွားတယ်သိချင်းကင်းတဲ့နိဗ္ဗာန်မှာလမ်းဆုံးသွားတယ်ဆိုတာသင်ယုံရလားတဲ့မင်းတတိတော်သာဒီနိယာနာမြတ်စွာဘုရားကိုဟောသင်ပြုပြီးကြုံတာမဟုတ်ပါဘူးတဲ့ဆိုတော့ကြောက်တာမြတ်စွာဘုရားကိုမြတ်စွာဘုရားအာကိုပြီးကြုံတာမဟုတ်ဘူးတဲ့သူကပြောတယ်ပြီးတော့ဘေးကတချို့ရဟန်းတွေကကုထုဇဉ်ရဟန်းတွေအထင်မြင်လွဲကြတာပါလို့ဟာစင်္သာရိပုတ္တရာကြီးသူကဇမနလူမျိုးပုံနာလူမျိုးကနေပြီးတော့ရဟန်းပြုလာတာမြတ်စွာဘုရားကုထတိသူမယုံသေးဘူးသူတို့အောက်မေ့ကြတာပါလို့ဇမနပုံနာတွေဆိုတော့အစတွေကပုံနာတွေကဗုဒ္ဓဘာသာမှမဟုတ်ပဲဗုဒ္ဓဘာသာနဲ့သူတို့တော့ဆန့်ကျင်တဲ့ပုဂ္ဂိုလ်အဲတော့သူဇမနပုံနာလူမျိုးကဖြစ်ပြီးတော့လာတော့သူဘုရားကုထတိသူမယုံသေးဘူးလို့ဘေးကနေပြီးပြောကြတယ်အဲတော့မြတ်စွာဘုရားဒါကတော့ဒီဘုရားဂုံကုံမယုံတာမဟုတ်ဘူးသူကတရားဂုံတန်ခါဂုံနေမယုံတာမဟုတ်ကုသိုလ်ကံအကုသိုလ်ကံကုံမယုံတာမဟုတ်ဘူးဒီအဲ့ဒီတရားတရားကတော့ရှိပါတယ်အခုကတော့သတိန်တွေပွားများလို့ရှိရင်နိဗ္ဗာန်ရောက်တယ်ဆိုတာကိုဒါယုံရလားလို့မေးတော့ဒါသူကိုယ်တိုင်တွေ့နေတာကိုတော့ဘုရားဟောလို့ယုံတယ်လို့ပြောကြမရှိဘူးသူကိုယ်တိုင်တွေ့တယ်ဒီပြီတော့ကိုယ်တိုင်တွေ့နေတာလေတဲ့လားဒါကတော့မြတ်စွာဘုရားကိုအာကိုပြီးယုံတာမဟုတ်ပါဘူးတဲ့လားကိုယ်တိုင်တွေ့ပဲခုနကပြောတဲ့ဥသိန်းလိုပဲရှင်တော်ဘုရားမရောက်ဘူးတဲ့ပုဂ္ဂိုလ်ကရောက်ဘူးတဲ့ပုဂ္ဂိုလ်ကပြောတော့သူအစတော့ယုံနေရတာပေါ့သူစားရောက်ပြီးတဲ့အခါကာလကျတော့ဟိုလိုပြောလို့သူယုံတာမဟုတ်ဘူးသူကိုယ်တိုင်ကိုသိနေတာပဲအဲ့ဒါမျိုးပဲအဲ့ဒါမျိုးကိုပြောတာအဲ့ဒါဓမ္မပဒမှာဒါအကြောင်းပြုပြီးတော့မြတ်စွာဘုရားတရားတော်ကိုဟောထားတယ်ဒီတရားတွေကလည်းပဲကောင်းပါတယ်အခုဒီကုရဝေရတုကပညာဗုဒ္ဓစရိုက်ပညာအကြီးတဲ့ပုဂ္ဂိုလ်တွေတော့ဟောတာကိုဒါကြောင့်မို့သူကစကားလေးတွေအလိန်လေးတွေအခက်ကလေးတွေပါနေတာတဲ့မှာနတာတော်သရာတရားမရှိဘူးဆိုအဲဘုရားကိုမယုံကြည်တဲ့ဘုရားကိုယုံကြည်တဲ့သရာတရားတန်ခါယုံကြည်တဲ့သရာဒီသရာမျိုးပြောတာမဟုတ်ဘူးသူကကံကံအကျိုးယုံကြည်တဲ့သရာဒါမျိုးပြောတာမဟုတ်ဘူးကိုယ်တိုင်တွေ့ထားတဲ့တရားနဲ့စပ်ပြီးတော့ကိုယ်တိုင်တွေ့ဖြစ်နေတော့သူများယုံကြည်တာမဟုတ်ဘူးလို့သူများယုံကြည်တာဟုတ်ပါဘူးအသိဉာဏ်ဖြစ်တာပါလို့ဒီလိုပြောတာကိုလို့ပြောတာအဲ့ဒါကိုဓမ္မပဒမှာဒါလားလေးတခုဒါလေးလည်းမှတ်သားကြကောင်းပါဒီထဲမှာထည့်ပြီးတော့ပြောအောင်အာသာတော်အာကတိညုသဗန္ဒိစေရောစယောနရောအတဝကသောဝန္တာသောသဝေဥဒ္ဓမပုရိသောစိတ္တပုရိယအကြောင်းပြုမြတ်စွာဘုရားဟောတာဒီထဲအကုန်လုံးစကလိန်နေကြီးတဲ့ပဲဒါအလင်္ကာကျမ်းကဆိုလို့ရှိရင်ဖြင့်ဒါကသူကပဟေလိပဲပဟေလိသူကသကတာဖွဲ့ထားတဲ့သဘောမျိုးပဲတရရဲ့ပေးလိုက်လို့ရှိရင်တော့ဒီအနေတည်းဟာကြောင်းတိုင်းမြန်နေဖြစ်နေတယ်သူကရောခြင်းပုဂ္ဂိုလ်ဒီအသာတော်ယုံကြည်မှုသရာတရားမရှိတဲ့ဟာသာတော်ထပုဂ္ဂိုလ်ဒီဝေစင်စေဥဒ္ဓမပူရီတော်ယောက်ျားမြပုဂ္ဂိုလ်မြပဲတဲ့နောက်အဆုံးသတ်မှာလည်းမှတ်သတ်မှာပါရောခြင်းပုဂ္ဂိုလ်ဒီအသာတော်ယုံကြည်မှုသရာတရားမရှိအာကတဉ္ဇုကုပြုဘူးသောကျေးဇူးကိုလည်းမသိတာဒီဟောဒီဖြစ်ဤဗာနိစေရောစာ
ไอ้ นายันซะก็แลผ่องท้วนอยู่ค้ออยู่ดาดีฮอดีเพียอีดาโหบ่ฮู้แต่แน่ดิเนาะตัวอ่ะตุตระก็ตระไดย่านี่แหละย้อนนรจีนปกโกดีอาตารอสายุงจีมุตระเตียมะสีติลีฮอดีเพียอีอากะเตญูสาตุปิวุโรเจซูโกมะติดาติลีฮอดีเพียอีตานิเสรอสาไอ้นายันซะก็ผ่องท้วนอยู่ค้ออยู่ดาติลีฮอดีเพียอี ထာဝကာသောစာဒီဘွားကြောင့်ဖြစ်သောခွင့်ရေးကိုပဲဖြစ်ပြီးသည်လေဟောဒီဖြစ်ဖြစ်အပ်သောဒီဘွားကြောင့်ခွင့်ရေးရှိသည်လေဟောဒီဖြစ်ဝန္တာသောစာသူတော်ဘာထွေးအောင်ဆုံးပြသောထွေးဘာအံဘကိုစားရသည်လေဟောဒီဖြစ်သာသောထိုကဲ့သို့ပုဂ္ဂိုလ်သည်ဝေစင်စေဥဒ္ဓမာပုရိသောပုဂ္ဂိုလ်များယောက်ျားများမည်ဆိုပြီးဟောတာတော့ဒါမဟုတ်ဘူး ကျောင်းဆိုတော့အဲ့ဒါဟာသာဝေဥဒ္ဓမာပုရိသောသာပုဂ္ဂိုလ်များပဲဆိုတော့ဒီတိုင်းနဲ့ဆိုလို့ရှိရင်ဘယ်နေရာကြနေလဲဆိုစကတာဟွက်ထားတာပေါ့အဲတကယ်လိုအပ်တဲ့အ내ကကွာအခုဒီကလာတဲ့အ내ကလားအာသာရောသာသူတော်ဘာကိုပုံ၍မယုံကြည်သည်လီဟောဒီဖြစ်အာသာရောသာသူတော်ဘာကိုပုံ၍မယုံကြည်ပဲကိုယ်တိုင်မျက်မှောက်တွေ့သည်လီဟောဒီဖြစ်ဒီလိုသိပဲကိုဆိုတာ သူများအာကိုပြီးယုံသားမဟုတ်ဘူးတဲ့ကိုယ်တိုင်းကိုတွေ့သိနေတာတဲ့ကိုယ်တိုင်းတွေ့ရမယ်တရားတွေကိုယ်တိုင်းတွေ့အောင်သိအောင်အားထုတ်ထားတယ်လို့ဆိုပါတယ်သူကဟုတ်လားကိုယ်တိုင်းတွေ့ရသိရမယ်ယုတ်တရားနန္တရားတွေအနိစ္စဒုက္ခအနာတ္တတွေအဲကိုယ်တိုင်းတွေ့နိုင်တယ်ဥစ္စာတွေနိဗ္ဗာန်တရားတွေကိုယ်တိုင်းတွေ့နိုင်တယ်ဥစ္စာတွေအဲ့ဒီကိုယ်တိုင်းတွေ့နိုင်တဲ့တရားတွေကိုယ်တိုင်းတွေ့
လည်းမဟုတ်ကိုယ်တိုင်တွေ့ပြီးကိုယ်တိုင်ကိုသိနေတာတွေပဲဒီလိုဆိုလိုပါတယ်ဆိုဒီလိုဆိုတာဒီလိုသိလို့ရှိရင်ဒါပုံကုန်မြတ်ပဲတဲ့ဒါကိုယ်တိုင်သိအောင်သာအားထုတ်အောင်နော်ကိုယ်တိုင်မသိနိုင်တဲ့ဥစ္စာတွေချက်တည်းယုံရသေးတယ်စင်္သာရိပုတ္တရာလည်းကိုယ်တိုင်မသိနိုင်တာတွေရှိသေးတယ်အဲ့ဒါတွေကြတော့ဘုရားအကုပ်ပြီးယုံရတာပဲတချို့ကအခုလောကမှာအာကိုယ်တိုင်တွေ့မှပဲယုံရမယ်ကိုယ်တိုင်မတွေ့မယုံရဘူးဆိုပြီးတော့အခုခေတ်ကာလကသူများအာမကိုရဘူးဆိုဒီလိုလဲဟောပြောနေတယ်ရှိသေးတာကိုဟာအဲ့ဒီလိုဟောပြောနေတာဒါကကိုယ်တိုင်ကတွေ့နိုင်ရင်တော့ဟုတ်တာမတွေ့နိုင်တာတကျယုံရတာပဲကိုယ်တိုင်တွေ့နိုင်တာတွေတော့ဟုတ်တာပဲကိုယ်တိုင်တွေ့နိုင်တာတွေကိုယ်တိုင်တွေ့မှဒါပဲယုံရမှတ်ရမှာကိုယ်တိုင်မတွေ့နိုင်တာတွေကြတော့လည်းပဲသူများတွေ့ထတာတွေလည်းယုံရမှတ်ရတာပဲဥပမာဆိုပါတော့အခုဆရာဝန်တွေကနေပြီးတော့အဲပိုးမွားလေးတွေအသေးလေးတွေယောဂပိုးလေးတွေရှိတယ်လို့ဆိုတာကိုဆရာဝန်လိုပုဂ္ဂိုလ်တွေသူတို့မှန်မလူတွေရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေတော့ဒါတွေတွေ့ကြမြင်ရတာပေါ့တင်အရသူရသားတွေဘယ်တွေ့လိမ့်မှာလဲသူဥစ္စာမတွေ့ပေမဲ့သူတို့ပြောတာနဲ့ဒါယုံရတာပဲဟာတဲ့ကိုယ်တိုင်မှမတွေ့ပဲမယုံဘူးလို့သွားလုပ်လို့ပဲဖြစ်မလဲသူဥစ္စာဟာဒါလုံးလုံးမဖြစ်ဘူးအခုခေတ်မှာပေါ်နေတဲ့ဒီဂျိုရုတွေပါတယ်ဇာဟုကလှုပ်နေကြတယ်အဲ့ဒါသူတို့လှုပ်နေတဲ့ပုဂ္ဂိုလ်တွေကလည်းသူတို့လှုပ်ပြီးတော့လှုပ်လို့သူတို့ဒါသူတို့ကိုယ်တိုင်တွေ့ဖြစ်နေတာဒါတကယ်ပုဂ္ဂိုလ်တွေကကိုယ်လည်းလှုပ်လည်းမလှုပ်တာဘူးအဲကိုယ်လည်းမြင်လည်းမမြင်ဘူးအဲလှုပ်လိုက်တဲ့ဆိုလို့မှသတင်းစာထဲမှာပါလို့သာကြားရတာကိုယ်လည်းသိသိချာတွေ့ရတာမဟုတ်ဘူးအဲဒါထင်အောင်ထင်မှန်းနဲ့ဟိုလူကတွေ့သလိုဒီလူကတွေ့သလိုဒါတွေတော့ရှိတာပေါ့လေဒါအဲသိသိချာဘယ်သူမှကြားကြနေတာတွေ့တာမဟုတ်ဘူးဒါနဲ့ကိုယ်တိုင်မတွေ့တာနဲ့ဒါမယုံဘူးဆိုလို့ဒီလိုလည်းမဟုတ်ဘူးသူကသူများဟုတ်နေတာပေါ့မှာဒါကြောင့်မှအဲဒါလိုပဲကိုယ်တိုင်မတွေ့နိုင်တဲ့ဥစ္စာတွေကြားတော့လည်းပဲကိုကတွေ့ရတွေ့ကြောင်းဖြစ်တဲ့ဒီအချင်းရာအင်္ဂါတွေကိုမပြည့်စုံလို့မတွေ့ရတာကိုအဲ့တော့ဒီအချင်းရာနဲ့ပြည့်စုံတဲ့ပုံကိုယ်တွေကဒီလိုပါဆိုရင်အဲ့ဒါယုံရတယ်ဒီစင်္သာရိပုတ္တရာကိုယ်တိုင်လည်းပဲမြတ်စွာဘုရားသာကိုယ်တိုင်တွေ့နိုင်တဲ့ဟာတွေကြတော့ကိုဘုရားဟောတာတွေဘုရားဟောတဲ့အတိုင်းယုံရတာပဲသူဟာငါမတွေ့တာနဲ့ဒီဥစ္စာမယုံဘူးဒီလိုမဟုတ်ပါဘူးအဲကိုယ်တိုင်မတွေ့နိုင်တဲ့ဟာတွေကြလည်းယုံရတယ်အဲသာဝကဖြစ်တဲ့ပုံကိုယ်တွေမှလည်းဒီလိုပဲဘုရုဇင်ဖြစ်တဲ့ပုဂ္ဂိုလ်တွေမှာဆိုရင်တော့ဘုရုဇင်လိုက်သူတော်ယုံတွေ့မှာပဲအရိယာပုဂ္ဂိုလ်တွေသောတာပန်တို့သရဂန်တို့ဆိုတာတွေလည်းပဲသူတို့အစဉ်တန်းလောက်ပဲတွေ့မှာပဲယန္နာပုဂ္ဂိုလ်အတူလောက်တော့တွေ့မှာမဟုတ်ဘူးယန္နာပုဂ္ဂိုလ်ပြီးထားတာတွေကြရင်အဲ့ဒါတွေတော့သူ့မှာတွေ့မှာမဟုတ်ဘူးသို့တော်လည်းပဲကိုတွေ့ပြီးနဲ့နှိုင်းစာပြီးတဲ့ကာလသာယုံသိညုံလိုက်တဲ့ဥစ္စာယုံရတာဘောသွားယုံသိညုံလိုက်တဲ့ဥစ္စာတွေယုံရအဲကိုတွေ့နိုင်တဲ့ဥစ္စာတွေတော့ဖြစ်ရင်ကိုယ်တိုင်တွေ့ဖြစ်အောင်ကျင့်ရမယ်တဲ့သူတို့ဘာကိုအာကိုပြီးယုံနေုံနဲ့မပြီးသေးဘူးလို့ဆိုလိုပါတယ်ဒါကအဲသူတို့ဘာအာကိုပြီးယုံနေုံနဲ့မဟုတ်ဖဲနဲ့က
ိုယ်တိုင်တွေ့နိုင်တဲ့ယုတ်တရားနံတရားတွေအနိစ္စဒုက္ခအနတ္တတရားတွေအဖြစ်ပြတရားတွေဝိပဿနာညာအစဉ်စဉ်နေအရိယမဉ္ဇဉ်ဖွညာနေနိဗ္ဗာန်နေဟောလာဒီတရားတွေကိုယ်တိုင်တွေ့နိုင်တဲ့တရားတွေပဲဘယ်သူမှဆိုကြင့်ရင်သာတွေ့နိုင်တဲ့တရားတွေအဲ့ဒါဒါတွေဟာကိုယ်တိုင်တွေ့ဖြစ်ရမယ်လို့ဆိုလိုပါတယ်အတ္တရောစာသူတော်ဘကိုပုံ၍ယုံကြည်လဲမရှိသည်လေဟောဒီဒီအတ္တရောစာသူတော်ဘကိုပုံ၍မယုံကြည်ပဲကိုယ်တိုင်မျက်မှောက်တွေ့သည်လေဟောဒီဖြစ်၏ဟောလာဒီနဲ့ကိုဆိုလိုတာပေါ့ပြီးတော့ဒါတော့အကောင်းပဲအဲ့ဒီလိုသူများပုံမယုံမဲနဲ့ပြည့်စုံတဲ့တရားတွေကိုယ်တိုင်တွေ့သွားလို့ရှိရင်ဒါပုဂ္ဂိုလ်များပေါ့ဒါပုဂ္ဂိုလ်များပဲအာကတိညုသာအကြောင်းတရားတော်ကမပြုတ်ပြင်အာသောနိဗ္ဗာန်ကိုသိသည်လေဟောဒီဖြစ်ခုနအာကတိညုကတော့အာကတကကတကသူများပြုဘူးတဲ့ယေရှုကိုညုဆိုတာသိတာကိုအာလေးကမဆိုတာနဲ့ညီမျှတာမသိဘူးဆိုတဲ့တိတ်အဲသူဘာပြုတဲ့ယေရှုကိုမသိဘူးလို့ဒီလိုအနေနဲ့ရပါတယ်အာနဲ့ညူနဲ့တွဲလိုက်တော့ကတကယေရှုအညူကမသိဆိုတာသူတော်ဘာယေရှုကိုမသိဘူးလို့ရပါတယ်အဲအနဲ့ကတနဲ့ပေါင်းလိုက်တော့ကတကပြုတ်ရတဲ့သင်္ခါရတရားတွေအကတဆိုတော့မပြုတ်ရတဲ့နိဗ္ဗာန်ဒီလိုရတာကိုသူကအဲပြုတ်ရတဲ့သင်္ခါရတရားကကတသင်္ခါရတရားအကတကအကြောင်းတရားတွေကမပြုတ်ဘဲနဲ့အကြောင်းမရှိဘဲနဲ့ပြီးနေတဲ့နိဗ္ဗာန်တရားသင်္ခါရချုပ်ငြိမ်းတဲ့နိဗ္ဗာန်ဆင်းရဲခတဲ့ချုပ်ငြိမ်းတဲ့နိဗ္ဗာန်တရားအဲအဲ့ဒီအာဂတမြည်တဲ့နိဗ္ဗာန်အကြောင်းတရားတွေကမပြုတ်သွားနိဗ္ဗာန်ကိုသိတဲ့ပုဂ္ဂိုလ်တဲ့ဒီလိုရတာကိုခေါင်းကအာဂတညုသူကျေးဇူးကိုမသိတာဆိုရင်တော့ဒါတော့ပုဂ္ဂိုလ်များမဖြစ်နိုင်ဘူးအခုကတော့အာဂတညုအကြောင်းတရားတွေကမပြုတ်သွားနိဗ္ဗာန်ကိုသိသည်ဟောဒီဖြစ်၏အကြောင်းတရားတွေကပြုထားတာမဟုတ်တဲ့ဟာအသင်္ခတတကိုနိဗ္ဗာန်တရားကိုသိတယ်တဲ့နိဗ္ဗာန်တရားသိရင်တော့ဒါပုဂ္ဂိုလ်များပဲဘုရားဗာလည်းသိတယ်သရဂံလည်းသိတယ်နာဂံလည်းသိတယ်ယဟန္တာလည်းယဟန္တာတော့ပြည့်စုံသိတာပေါ့လေယဟန္တာကိုရည်ရွယ်ပြီးတော့ဟောပါတယ်မာနိစေရောသာသံတရားဆက်ဤအဆက်အစပ်ကိုဖြက်စည်းကြည့်ပြီလေဟောဒီဖြစ်ဤခုနဗာနိစေရကတန်တိကအိနာယံကိုအိနာယံစေရကပေါက်ထွင်းပြီးတော့ခိုးတာကိုအဲ့ဒါအများဆုံးအားဖြင့်တော့တန်တိစေရဆိုတာသခိုးနာမည်ပါပဲနာယံအိနာယံပေါက်ထွင်းပြီးခိုးတဲ့သခိုးဒီလိုအဲ့ဒီပဲရှိပါတယ်ဒါပေမဲ့လည်းသင်္မာရသက္ကရာဖွဲ့ပြီးတော့မြတ်စွာဘုရားဟောထားတော့တန်တိကတန်တရားရဲ့အဆက်အစပ်ပဲတပရိသသမုပ္ပါအကြောင်းကျိုးဆက်ဆက်ပြီးတော့နေတဲ့အဆက်ကလေးပေါ့အဲ့ဒီအကြောင်းကျိုးအဆက်အစပ်တွေကိုစေရကဖြည့်ဆည်းပြီးတော့ဆိုတော့အရိယမဉ္ဇဏ်ဖြင့်တန်တရားဆက်ဤဘဝအဆက်အစပ်တွေကိုဖြည့်ဆည်းပြီးသားပုဂ္ဂိုလ်ဆိုတော့ယ ahanan ပုဂ္ဂိုလ်ပဲဖြစ်တယ်ညာနာပုဂ္ဂိုလ်မှအရဟတမဉ္ဇဏ်ဖြင့်ဘဝဤအဆက်အစပ်ဖြစ်တဲ့တဏှာကိုသူကဖြည့်ဆည်းတာအဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာကြောင့်သင်္ခါရတွေဖြစ်အဲသင်္ခါရပစ္စယဝိညာဏသင်္ခါရကြောင့်ဝิญဉဉ်ဖြစ်တဲ့စသည်ဖြင့်အကြောင်းအကျိုးတွေဆက်ပြီးဖြစ်သွားတဲ့နေရာမှာတဏှာရှိတဲ့ပုဂ္ဂိုလ်တွေမှာအဝိဇ္ဇာတို့တဏှာတို့ကံတို့အကြောင်းရင်းခံပြီးတော့ဘဝသိတွေဖြစ်နေတာကိုတဘဝကသိလိုက်တဘဝဖြစ်လိုက်တဘဝကသိလိုက်တဘဝဖြစ်လိုက်ပြီးတဏှာလေးရှိတော့ဖြစ်အဲ့ဒီတဏှာလေးဟူသောအဆက်ဆက်ကလေးကိုအရဟတမဉာဏ်ဖြင့်ဖြတ်ပြီးသားဖြစ်တယ်တဲ့ရဟန္တာပုဂ္ဂိုလ်ပဲဒီပုဂ္ဂိုလ်ကသာညတ်တဲ့ပုဂ္ဂိုလ်ပေါ့ဒီဥစ္စာမန္တိစေတော်သံတရားဆက်သံတရားဆက်ဤအဆက်အစဘဝဤအဆက်ဆက်ကိုဖြတ်စည်းပြီးသီလီဟောဒီဖြစ်နေရဟန္တာပုဂ္ဂိုလ်ဟတဝါကသောဘဝ၌ဖြစ်ကြောင်းဖြစ်သောအခွင့်အရေးကိုပယ်ကြည့်သီလီဟောဒီဖြစ်ဘဝတွေမှာလူဘဝနတ်ဘဝတွေဖြစ်ဖို့ရာအခွင့်အရေးတွေအကြောင်းနေတဲ့ကုသကံအကုသကံနေပေါ့အဲ့ဒါတွေကိုပယ်ပြီးပြီတဲ့ဒါလည်းပဲသူယ ahanan ပုဂ္ဂိုလ်ပဲအတာဝကတော့ဝန္တာတော့ဘာယာတောင်းတမှုတဏှာကိုထွေရစွန့်ပယ်ပြီးသီလီဟောဒီဖြစ်ဝန္တအာသာကိုအာသာဆိုတာကတဏှာဘာယာတောင်းတာလိုလားတောင်းတာပြီးတော့အာသာခုဗမာတွေကလည်းအာသာပြောအာသာမပြေဘူးအာသာပြေတယ်စသည်ဖြင့်ပြောနေကြအဲ့ဒါတွေအဲလိုလားတောင်းတာမှုတွေပဲအဲဒီလိုလားတောင်းတာမှုအာသာတွေကိုဝန်တထွေးပြီးပြီတဲ့စွန့်ပယ်ပြီးပြီဟုတ်လားယူပါံတာရံခန္ဓာယတံဖုတ္တဘာယုံဓမ္မယုံအောင်၆ပါးနဲ့စပ်ပြီးတော့တာယာမှုတွေဟာလူဘဝနတ်ဘဝဇမဘဝဘဝနဲ့စပ်ပြီးဒီကလည်းဖြစ်ချင်းပြီးတာယာမှုတွေကိုယ်ဘဝကိုယ်ခန္ဓာနဲ့စပ်ပြီးတော့တာယာနှိမ့်သက်မှုတောင်းတာမှုတွေတဏှာတွေဘယ်လိုဖြစ်ချင်းလဲဘယ်လိုလိုရှိလဲဘာကိုရကျင်လဲ
ဘာကိုခံစားခြင်းနဲ့စသဖြင့်ဒီအာသာလေးတွေရှိတယ်တဲ့အဲ့ဒီအာသာတွေအကုန်လုံးပယ်ပြီးသားဖြစ်တယ်အာသာတွေကဘယ်တောင်ပယ်တယ်လဲဆိုရင်သောတာပန်ဖြစ်ခြင်းနဲ့သရဂါဖြစ်ခြင်းနဲ့နာဂါဖြစ်ခြင်းနဲ့ရဟန္တာဖြစ်ခြင်းနဲ့အဲ့ဒီထိအောင်အာသာတွေအကုန်လုံးရဟန္တာကဖြစ်နေပြီဟာကိုဟုတ်လားဖြစ်နေတော့ဒီအာသာတွေဓမ္မအာသာတွေလည်းမရှိတော့ဘာအာသာမှမရှိဘူးသူအာသာတွေအကုန်လုံးကုန်နေပြီအဲ့တော့လူလားတောင်းတာမျှော်လင့်တဲ့အာသာကိုလည်းပယ်စုံပြီးဖြစ်တယ်တဲ့သတော့ထုတ်ခဲ့သောပုဂ္ဂိုလ်သည်ဝေစင်စေဥတ္တဝပုရိသောယောက်ျားများပုဂ္ဂိုလ်များပေသည်လို့ဟောတော့ဒါသိကောင်းတဲ့ဥစ္စာပဲဟုတ်လားအဲ့ဒါလိုပဲအခုဒီမှာမယုံကြည်ဘူးတဲ့နာပါတော့မယုံကြည်သေးလေဟောတည်ဖြစ်မယုံကြည်ဆိုတာကမိမိကိုယ်တိုင်သိပြီးတော့နေလို့အဲ့ဒီမိမိကိုယ်တိုင်သိထားတဲ့ဥစ္စာမှာသူတော်ဘာကိုယုံပြီးတော့မှားရတာမဟုတ်ပါဘူးတဲ့ကိုယ်တိုင်းကိုသိနေတာပဲလို့ဘယ်လိုဆိုလို့ပါလဲညစာပြားလည်းတော့ခါကာလာတုန်းကစိတ်ဓာတ်ဆိုတဲ့သူကြွယ်ရှိတယ်စိတ်ဓာတ်သူကြွယ်ကြီးစိတ်ဓာတ်သူကြွယ်ကသူကအနာဂံပုဂ္ဂိုလ်တရားဟောတဲ့တရားဟောကောင်းဓမ္မဂတိကအကောင်းမဲ့သူကတော့ဘုရားလက်ထက်တုန်းကသူကသာမဲ့ညစာပြားနဲ့တွေ့ပြီးတော့အနာဂံဖြစ်သွားတော့မဟုတ်ဘူးသူကဘုရားစီကနေပြီးတဆင့်ညာနာပုဂ္ဂိုလ်တွေစီကအဆုံးမဩဝါဒယူပြီးတော့တရားနှလုံးသားအားထုတ်တယ်သူကအနာဂံဖြစ်နေနောက်မှာသူဘုရားဖူးတွေ့ရအဲစိတ်ဓာတ်သူရွယ်ကဇန်သမာဘတိလည်းသူကရနေနာဂံလည်းဖြစ်နေတာပေါ့ကွာသူကအရင်ခါတပါတော့နိဂန္ဓအေးနာတဗုဒ္ဓနိဂန္ဓဂိုင်းဆရာကြီးပေါ့လေကိုဂျင်းဂျင်းနေကိုယ်ကတည်းကမဟာဝီရအခုမဟာဝီရဆိုတဲ့ဂိုင်းဆရာကြီးရှိတယ်ဘုရားလည်းတဏှာသူကဘုရားသူဘုရားကြီးပဲအခုလည်းပဲသူတို့ဘုရားအနေနဲ့ပဲသူဂျင်းဂိုင်းကကိုယ်ကွယ်နေတာပေါ့ပဲနာတာဗုဒ္ဓဆရာကြီးတွေရောက်သွားကျောင်းသားနာတာဗုဒ္ဓဆရာကြီးကအာလပတန်လာပါစကားပြောစိတ်ဓာတ်သူကျွဲတဲ့ဘယ်နဲ့လဲတဲ့သင်တို့ဆရာဂေါရမဖရာကားတဲ့ရံဂေါရမပေါ်လို့ဆိုဖရာရဲ့ဘာတည်းမပြောပါဘူးရံဂေါရမကားတဲ့ဒီဝိတက်ဝိสารာကင်းတဲ့ဇာနေကိုဟောတယ်တဲ့ဝိတက်ကြံစီခြင်းလည်းမရှိဘူးဝိสารာစဉ်းစားခြင်းလည်းမရှိဘူးမကြံပဲမစင်စားပဲနဲ့အာယုံမှာစူးစိုက်တည်ကြည်ပြီးတော့နေတယ်ဇန်စိတ်ဖြစ်တယ်လို့သူကဟောတယ်တဲ့အဲ့ဒါစင်စိတ်ဓာတ်သူကြီးရုံရလာတယ်မေးတာဘုရားစိတ်ဓာတ်သူကြီးကဘယ်နဲ့ပြန်ဖြေလဲဆိုဒါဝိတဝိสารကင်းပြီးတော့တမာတိတည်ကြည်နေတဲ့ဇန်စိတ်ဇန်တရားရှိတယ်ဆိုတာဒီဂေါရမဖရာကိုယုံပြီးတော့မှားသားတာမဟုတ်ပါဘူးတဲ့သူကပြေးတယ်သူရှိတာပေါ့ပြေးတော့သူကအဲဒီနာတာဗုဒ္ဓကြီးကသူကသဘောကျသွားတယ်ဟောသူပြိတ္တတွေပြောဟောကြည့်ကြတယ်မင်းတို့ဒီဒကာကြီးသိပ်ပြီးတော့ရိုးဖြောင်းတဲ့ဒကာကြီးတဲ့သူကသိပ်ရိုးဖြောင်းတယ်ဂေါရမဖရာတပည့်ပဲတဲ့သူရိုးဖြောင်းနေတယ်ဘာဖြစ်လို့တော့ဆိုဝိတဝိสารာကင်းတဲ့ကင်းပြီးတော့တမာရီတည်ကြည်မယ်ဆိုတာဟာမဖြစ်နိုင်တဲ့ဥစ္စာကြီးတဲ့သာဂေါရမဟောနေမဖြစ်နိုင်တဲ့ဥစ္စာကြီးအဲ့ဒါသူတခါကြီးကသူမယုံဘူးတဲ့မယုံသားမယုံသေးတဲ့သူမယုံဘူးလို့ပြောသေးတယ်သူကတဲ့ဖြောင်းမှတဲ့တခါကြီးဆိုပြီးသူကချီးကျူးပြီးပြောတာဘာနဲ့တူတော့ဆိုလို့ရှိရင်မင်းတို့လေကိုပိုက်နဲ့ထောင်ဖားလို့မမိနိုင်တာလို့ပေါ့ကွာတဲ့ဒီဥစ္စာကတော့ဟုတ်လားသူကဥပမာပေးတာကိုဟုတ်တယ်လေကိုပိုက်နဲ့ဖားလို့တော့ဘယ်မိမလဲလေဆိုတာသူဥစ္စာပိုက်ကဟောပေါက်ကြီးတွေကြဲကြီးတွေပဲလေပိုက်နဲ့ထောင်ဖားလို့မမိတယ်လို့ပဲဘယ်ထွက်တဲ့ဒီဝိတဝိสารာမစင်စားရဘူးမကြံစီရဘူးကြံစီမှုစင်စားမှုမရှိဘဲနဲ့စိတ်ကလေးတည်ငြိမ်နေတဲ့ဇန်တရားလေးဆိုတာဘယ်ဖြစ်နေလိမ့်မှာတော့လဲသူကပြောတာအဲ့တော့ပြောတော့စိတ်ဓာတ်သူရဲ့ကြီးကပြန်ပြီးတော့ပြောတယ်အရှင်နာတဗုဒ္ဓတဲ့သူတို့ပြောတာကအဲ့ဒါမဟုတ်ဘူးတဲ့ဒီဝိတဝိสารာကင်းတဲ့ဝိတဝိสารာမရှိဘဲနဲ့စူးစိုက်တည်ကြည်ပြီးတော့နေတဲ့ဇန်တရားလေးဆိုတာဟာကျွန်ုပ်ကိုယ်တိုင်ပဲရနေတာတဲ့ဥစ္စာကအလိုရှိတိုင်းအလိုရှိတိုင်းသာဝင်စားလို့ရနေတယ်တဲ့ဘယ်ချိန်ဆိုဝင်စားလိုက်ညာဖြစ်နေတာပဲတဲ့ဝိတဝိสารာမပါဘဲနဲ့လားဖြစ်နေတယ်တဲ့ဟုတ်လားအဲဝိတဝိสารာပါတဲ့ဇန်၅ပါးကိုအင်္ဂါဇိုင်းငါ၅ပါးရှိတဲ့ဟာကိုလည်းအလိုရှိတဲ့ကဝင်စားလို့ရတယ်ဝိတဝိสารာမပါတဲ့ဇိုင်းငါ၃ပါးနဲ့ပြည့်စုံတဲ့ဇန်လည်းရတယ်တဲ့အဲပီတိမပါတဲ့ဇန်လည်းရတယ်ဒုက္ခမပါတဲ့ဇာန်လေးရတယ်ဇာန်လေးအကုန်လုံးလိုချင်တိုင်းလိုချင်တိုင်းသူဝင်စားလို့ရနေတယ်ဘယ်ချိန်မှသူဝင်စားလို့ရနေတာပဲတဲ့အဲ့ဒါကိုယ်တိုင်ဝင်စားလို့ရနေတာကိုယ်တိုင်ဖြစ်နေတဲ့ဥစ္စာဒါကိုဒီဘောဓမနတ်စွာဘုရားယုံကြည်လို့မှတ်ရပါတယ်လို့ဘယ်နဲ့ပြောလို့ဖြစ်မလဲတဲ့ကိုယ်တိုင်ကိုတွေ့နေတာတဲ့ဒါပြောတာပါတဲ့
ဒါမရှိဘူးလို့ပြောတာမဟုတ်ဘူးတဲ့သူစားရှိနေသားတဲ့ဒါကိုယ်တိုင်တွေ့တယ်ခုနကပြောတယ်ဟိုသိန်းလို့ပြောလဲဟုတ်လားတောရွာကပုံကိုတယောက်ရွှေတကုံဖျားမရောက်ဘူးသေးဘူးရောက်ဘူးသေးတာရောက်ဘူးတဲ့ပုံကပြောသူအစတဲ့ရုံးနေရမှာနောက်သူကိုယ်တိုင်တွေ့လာတဲ့ခါကျတော့မင်းဟိုလူပြောလို့မင်းဒီဟိုလူပြောတဲ့အတိုင်းမင်းယုံသလားလို့မေးလို့ရှိရင်ဘာယုံတာပြောစရာရှိမလဲသူကိုယ်တိုင်တွေ့နေတာဒါဟုတ်မှာပဲသူစားဟုတ်လားကိုယ်တိုင်တွေ့တယ်လို့ပြောကိုယ်တိုင်သိတာကိုပြောအဲ့ဒါလိုပဲသူကဒီစားကိုယ်တိုင်တွေ့နေတာပဲလို့ပြောတော့နာတဗုဒ္ဓကြီးကပါပြောတယ်ဟာဒီစိတ်ဓာတ်သူကျတကာကြီးကတော်တော်ကိုမယိုးဖြောင်းတဲ့တကာကြီးပဲတကယ်တဲ့အခုထင်မဲ့သူမယုံဘူးပြောပြီးအခုတကပြားယုံနေရှာပြီးသူမယိုးဖြောင်းတဲ့တကာကြီးပဲပြောတယ်စိတ်ဓာတ်သူကျကြီးကပြားပြီးတော့ခြေတယ်ကြီးကြရတဲ့ဒီဒီနာတဗုဒ္ဓကြီးဟာတဲ့သင်တို့ဆရာသူတို့အားလုံးသူတို့ပြည်တယ်ကြီးတယ်နာနာရှိလားနာတဗုဒ္ဓကြီးကသင်တို့ဆရာကြီးဟာတဲ့အမှန်တန်ကိုမဖြောင့်မတဲ့ပုဂ္ဂိုလ်ကြီးပဲ။ဘာဖြစ်လို့လဲဆိုအခုတည်းပဲကျွန်တော်ကိုအမှန်တန်ရိုးဖြောင့်တဲ့တကာကြီးလို့ချီးကျူးပြီးတော့လေအခုမဖြောင့်ဘူးလို့သူပြောကြနေတယ်သူဆိုရှင်းတော့မမှားဘူးတဲ့သူဆို။ရှင်းစကားမှားလို့ရှိရင်နောက်စကားမှားမယ်။နောက်စကားမှားလို့ရှိရင်ရှင်းစကားမှားမယ်။သူဆိုမဖြောင့်ပါဘူးဆိုပြီးသူကခြေပါတော့သူဆို။အဲဒီမှာအဲဒီသရတရားခုမယုံကြည်ဘူးဆိုတာကိုယ်တိုင်တွေ့သိအောင်အထုထားလို့ကိုယ်တိုင်တွေ့သိနေပါပြီလို့ဆိုလိုပါတယ်ဟုတ်လား။ဒါအရေးကြီးပါတယ်သူဆို။အခုတရားတွေအထုတဲ့ပုဂ္ဂိုလ်တွေကဒီလိုပါပဲအစတော့တရားတရားတော့ဖြစ်ရတာပေါ့နောက်တော့ဒီတရားတရားတွေမဟုတ်ဘဲနဲ့ကိုယ်တိုင်တွေးဖြစ်ရပါတယ်ကိုယ်တိုင်တွေးကိုယ်တိုင်တွေးဖြစ်ရပါတယ်တရားနဲ့ကိုယ်တိုင်တွေးညာနဲ့ဘယ်ဟာမြတ်တယ်လဲဆိုတာကိုစဉ်းစားလိုက်ရင်ယုံကြည်တယ်ဆိုတာကိုယ်တိုင်မှမတွေ့သေးပဲဟာကိုကိုယ်တိုင်တွေးတာကပို့ပြီးတော့မြင်ရပါတယ်အဲဒါကိုယ်တိုင်တွေးညာနဲ့ပြည့်စုံပြီးတော့နေရမယ်လို့ဒီလိုဆိုလိုပါတယ်ဥစ္စာနတ်သားတော်နတ်သားတော်ယုံကြည်ကမျှမဟုတ်ကိုယ်တိုင်ညာဖြင့်တွေ့သည်သည်လီဟောဒီဖြစ်၏ဟုတ်လားဒီအိဗေကိုဆိုလိုပါတယ်ဒါကြောင့်မို့ဒီကသူတော်ဘာမယုံသူတော်ဘာမယုံဆိုတာသူတော်ဘာယုံပြီးတော့မှတ်သားထားတာမို့ကိုယ်တိုင်ကိုတွေ့သည်အောင်အထုတ်ထားတယ်ကိုယ်တိုင်တွေ့သည်နေပြီလို့ဆိုလိုပါတယ်နာဝိရဇတိနာဝိရဇတိတမေကင်းစေမဟုတ်ဒါမဲ့ကင်းစဲမဟုတ်ဘူးဒါမဲ့ကင်းစဲမဟုတ်ဆိုတော့ဒါကဒါမဲ့မကင်းဘူးဆိုတော့ဒါမဲ့နေတဲ့အတိတ်ပဲလို့ကြာနေတာပေါ့ဒါပေမဲ့လို့အဲ့ဒါမဟုတ်ဘူးတဲ့တော့ဆိုတော့ဒါမဲ့ကင်းစဲမဟုတ်ဒါမဲ့ကင်းပြီပြီလို့ဆိုပါပဲဘာလာပုထုဇဉ်ပုဂ္ဂိုလ်တွေဆိုရင်ဖြစ်ရင်တဲ့ဒါမဲ့နေတာပဲတော်၆ပါးအယုံတွေအကုန်လုံးဒါမဲ့ကလျာဏပုထုဇဉ်ကစပြီးတော့သစ္ခာပုဂ္ဂိုလ်တွေသောတာပန်တရားကအနာဂံပုဂ္ဂိုလ်တွေဟာတတ်မဲ့ကင်းစဲပဲတဲ့သူတို့ဟာတတ်မဲ့ကင်းစဲပဲတဲ့လျာနာပုထုရှင်ပုဂ္ဂိုလ်တွေလည်းကိုဝိပဿနာရှုမှနေရှုတိုင်းရှုတိုင်းသာတတ်မဲ့ကင်းနေတာကိုမြင်ရကရှုလိုက်မြင်တဲ့အယုံနဲ့စပြီးတတ်မဲ့မှုမဖြစ်ဘူးငြိမ်းတယ်ကြားကရှုလိုက်ကြားရမှတတ်မဲ့မှုမဖြစ်ဘူးနာယသအတုတည်းအကုန်လုံးပေါ်လေမှတ်မိတဲ့အယုံတွေယုံနာဖြစ်ပြဲကိုဒီတိုင်းဒီတိုင်းဟာအဲ့ဒီအယုံနဲ့စပြီးတတ်မဲ့မှုမဖြစ်ဘူးတတ်မဲ့မှုမဖြစ်တော့သူကတတ်မဲ့ကင်းနေတာနော်ကင်းပြီလားဆိုတော့ပြီးတော့မပြီးသေးဘူးနောက်ထပ်လည်းတတ်မဲ့မှုဖြစ်ဦးမှာအဲရှုခဲ့ရှုခဲ့မှာတတ်မဲ့မှုကင်းသောတာပန်ပုဂ္ဂိုလ်လည်းပဲသူ့အစဉ်တန်းလိုက်တတ်မဲ့မှုကင်းတယ်သို့တော်လည်းပဲမကင်းသေးတဲ့တတ်မဲ့မှုတွေလည်းသူ့မှာရှိသေးတာပဲကာမရာဂတွေအကုန်လုံးကင်းတာမဟုတ်ပဲဟာကောသရဂံလည်းထို့အတူပဲအနာဂံလည်းတတ်မဲ့မှုကင်းတာများတော့ကင်းသွားတာပဲသို့တော်လည်းပဲရူပရာဂအယူပရာဂဆိုရူပဘဝအယူပဘဝမိမိခန္ဓာကိုယ်နဲ့စပြီးမိမိဘဝနဲ့စပြီးတော့ဘာယာမှုလေးဘဝတာကတော့သူ့ရှိနေသေးတာအဲကြောင့်တို့ကတတ်မဲ့ကင်းပြီးပြီမဟုတ်ဘူးတဲ့သို့တော့ကင်းစေပါပဲတဲ့စိတ်တစ်ပိုင်းဟုတ်လားသောတာပန်ပုထုဇဉ်ဆိုလို့ရှိရင်အခိုက်အတန့်အချင်းကင်းတယ်သောတာပန်တရားကအနာဂံဆိုလို့ရှိရင်ဒီစိတ်တစ်ပိုင်းသူကင်းပြီးတော့နေတယ်စိတ်တစ်ပိုင်းကမကင်းသေးဘူးဒါကင်းစေပဲတဲ့ယဟနာကြတော့ဘယ်အာယုံနဲ့မှစပြီးတတ်မဲ့မှုမရှိတော့တတ်မဲ့မှုကင်းပြီးပြီတဲ့အဲ့ဒါကိုကြည့်ပြီးတော့နာဝေရသတိတတ်မဲ့ကင်းစေမဟုတ်ဘူးတတ်မဲ့ကင်းပြီးပြီလို့ဒီလိုပဲဆိုတာကိုဟိုဆောင်ဘုတ်ကတော့အဲ့ဒီလိုတတ်မဲ့ကင်းစေမဟုတ်ဆိုတာကိုရအောင်လို့လင်္ကာစီဖို့ကတော့သူကတော်တော်ခင်းရင်လည်းသူကအခြေကြီးစီရမယ်ဒါမှမဟုတ်ခြေလည်းမခြေရအောင်လွယ်လွယ်ပဲတတ်မဲ့ကုံလို့တတ်မဲ့ကုံတယ်ဆိုရင်တတ်မဲ့မှုတွေဟာကင်းကုံပြီကုံပြီလားဖြစ်နေပြီလို့အတိတ်ပဲရနေပါတယ်အဲဒါမန္တပုဂ္ဂိုလ်ရဲ့ကိုရင်က6ပါးပါပဲတကယ်ဒီကတော့ဆိုရမယ်ဘာယာဘွယ်တွင်မစည်းဝင်သည်အထင်မသေးသိမ့်မွေရည်နှင့်
จันตุ้ยชุญญาจันตุ้ยชุญญาเทญญ์ตวะฤทุระวะมะยงตัมเมกุงปุกุงเป็นผิดติบายาบวยတွင်มะสีวินดีอเทมะเตใต้มวยเยนะจันต้วยสุญญาเทญญันตวะฤทุระวะมะยงตัมเมกุงปุกุงเป็นผิดติแก่สุสุตายาบวยပြီးတော့ကနောက်တကတာဥပေခကောသဒ္ဓါတတောနာလောကေမညတေသမံနဝိသေတိနာနိစေယောတတ္တနောတန္တိဥဒ္ဒရာရောကျင်ပုဂ္ဂိုလ်သည်သဒ္ဓါခါခသိံတတောအမတ်တတိရှိသည်ဖြစ်၍တတောအမတ်တတိရှိသည်ဖြစ်၍ဥပေခကောလစ်လျူရှုရသည်ဟောသည်ဖြစ်လောကေလောက၌သမံအတဏမိမိကိုယ်ကိုသမံသူတော်ဘာနှင့်တူသည်ဟု၍လည်းနမညတိမထင်မှာဝိသေတိသူတော်ဘာနှင့်ထူသည်ဟု၍လည်းနမညတိမထင်မှာနိစေယောသူတော်ဘာတဲ့အောက်ကြသည်နိုင်သည်ညံ့သည်ဟူ၍လည်းနမညတိမထင်မှသတ္တထုပ္ပကောဥဒ္ဒရာဥဒ္ဒရာစီပင်ပွားများသောကိလေသာအကုသိုလ်တရားတို့သည်နောတန္တိမရှိကုန်တန်ထုကဲ့သို့သောပုဂ္ဂိုလ်ကိုဥပါဒံတောတိကိလေသာအပူပေးငြိမ်းရသောပုဂ္ဂိုလ်ဟူ၍ဝရမိအဘျူမိငါဟောဆို၏။ဒါမြတ်စွာဘုရားဖြည့်ခြင်းတဲ့ကာရတခုပါပဲ။အခါခါသိသတိထင်ရမယ်တဲ့ထင်တဲ့သတိရှိပြီးတော့ဥပေခကောလိလိရှုနိုင်ရမယ်။ပြီးတော့သူတော်ဘာနဲ့မိမိနဲ့ဒါနူပဲလို့ထင်တဲ့မာနာလည်းမရှိရဘူးတဲ့မိမိကမြတ်တယ်လို့ထင်တဲ့မာနာလည်းမရှိအောင်မိမိကအောက်ကြတယ်လို့ထင်တဲ့မာနာလည်းမရှိရဘူးသမာနာ၃ပါးအဲဒီလိုပုဂ္ဂိုလ်မှာဥဒ္ဒရာခေါ်တဲ့ကြည်ဖြိုးစူဖြိုးပြေဝပြီးတော့နေတဲ့တရားတွေလို့ခေါ်လိုက်တဲ့ကိလေသာတွေကံတွေအဲ့ဒါတွေလည်းပဲအကုန်လုံးကင်းနေပါတယ်ဒီလိုပုဂ္ဂိုလ်ဟာဥပါဒံတဉ္ဇိသောပုဂ္ဂိုလ်ပဲအဲဒီတုန်းကလွန်ခဲ့တဲ့ဆယ်နှစ်ကဒီမဟာသမယသုတ်တရားဟောစဉ်ခါကလည်းတော့ဆောင်းထားတဲ့အဲရေးထားတဲ့ဆောင်းပုဒ်ကအဓိကထားပါပဲဒီကထားယူပြီးတော့ရေးထားပါတယ်ဒါလည်းဒီကထားလည်းပဲရေးထားတယ်တူတူပဲဟောတာရှုမှအစဉ်လေးလျူထင်း၍သုံးအင်းမာနပယ်နိုင်မှတန်တာပုဂ္ဂိုလ်မြည်ဒီကထာလေးယူပြီးတော့ရေးထားပါတူလဲတူတူလေးပဲသူကလုပ်ငန်းစခန်းလဲတည်းရန်အပြည့်စုံပါတယ်ဘယ်ကောင်းလဲသူကရှုမအစင်လစ်လျူထင်၍ကက်ကက်ဆူဆူရမယ်သူကရှုမအစင်လစ်လျူထင်၍
ဘုံအင်းမာနာပဲနိုင်မှပန္တပုဂ္ဂိုလ်မည်ရှုမစဉ်လစ်လျူထင်၍ဘုံအင်းမာနာပဲနိုင်မှပန္တပုဂ္ဂိုလ်မည်ရှုမစဉ်လစ်လျူထင်၍ဘုံအင်းမာနာပဲနိုင်မှပန္တပုဂ္ဂိုလ်မည်ရှုမစဉ်လစ်လျူထင်၍ဘုံအင်းမာနာပဲနိုင်မှပန္တပုဂ္ဂိုလ်မည်အဲရှုမစဉ်သဒ္ဓါတတော်ကိုသဒ္ဓါတတော်သဒ္ဓါခါခါသိမ့်တတော်အမှားရသည်ဖြစ်၍အမှားတရထင်သည်ဖြစ်၍ဒါကိုရှုမစဉ်လို့သာသောင်းပုဒ်ကလေးဒီမှာထည့်ထားတယ်။ပါဠိကသဒ္ဓါတတော်ပဲ။သဒ္ဓါခါခါသိမ့်ဆိုတာဘာလို့ဆိုရင်နေရသားဖွင့်တာမှာတခါလဲအကျယ်ကြီးပါပဲသူစား။နေရောညရောမနေ့ပိုင်းရောနေ့လည်းပိုင်းရောညနေပိုင်းရောညဥ်ရံရောအစသည်ဖြင့်ပေါ်လေးကြောက်ပြီးတော့သူကဖွင့်သွားတယ်ဘယ်ချိန်မဆိုလာပိုင်းဥရုပိုင်းနှစ်ပိုင်းနေအကုန်လုံးတခါတည်းအခါခါသိင်းနဲ့ပထမအရွယ်ဒုတိယအရွယ်တတိယအရွယ်ဒါတစ်သက်လုံးသူဖွင့်သွားတာပေါ့သူကတော့အခုတော့အထူးအချင်းဆိုရင်တရားထုတ်နေတဲ့အချိန်ပေါ့လေတရားထုတ်နေတဲ့အချိန်ကမ္မထာကျောင်းဝင်ရောက်ပြီးအားထုတ်နေတယ်ဝင်ရောက်အားထုတ်နေတဲ့အချိန်ပေါ့လားအမအမြဲမပြတ်တဲ့ခါလေးရှုမှာပြီးတော့နေရမှာတလားလောက်ရှုမှာနေတလားလောက်နှစ်လားလောက်ရှုမှာနေနှစ်လားလောက်အဲရှုမှာနေတဲ့အချိန်ပိုင်းဟာအမြဲမပြတ်နေရောညာရောအိပ်ပျော်နေတဲ့အချိန်ခြံလာပြီးတော့အခါခါသိသူရှုနေရမှာပေါ့တရားခါခါသိတတော်အမှတ်ရပြီဖြစ်၍ရှုမှာမှုတည်းရှိနေရမယ်ရှုမမုဒ္ဒေရှိနေသောအားဖြင့်ဘယ်ရောက်ရမလဲဆိုဥပေက္ခကောလိလူရှုနေရမယ်တဲ့လိလူရှုတဲ့အခြေရောက်ရမယ်ရှုပါသာမခါသာတဲ့လိလူရှုတာမရောက်သေးဘူးသူကနောက်တစ်ဖြည်းဖြည်းနဲ့လိလူရှုနိုင်တဲ့နေရာကိုရောက်ရမှာရှုပါသာမခါသာတော့ကမ္မထာကြောင့်ရောက်ခါသာမှာအရှုမှရမယ်ဆိုတာလေးတွေကိုပဲဒါတွေကိုချိုးချောင်အမှန်တန်ကူးဆိုင်ပြီးမှတ်နေရတာပေါ့။ခေါင်းနဲ့ပိန်နဲ့ဒါလေးပဲချိုးချောင်အမှန်တန်လုံနေရဒါမှနေနဲ့စိတ်တွေကတခြားရောက်သွားရောက်သွားတယ်လိုက်ပြီးတော့မှားရပြန်တယ်ဒါပြန်ပြီးဖောင်းသားပင်သားပြန်မှကွေးလေဆန်းလေထိုင်နေတယ်အဲ့ဒါတွေကိုလည်းမှားရတာပြီးရင်ဖောင်းသားပင်သားပြန်မှသူလည်းအရှုမှတာအစင်တော့မှတ်နေရတာပါပဲအစင်မပြတ်ပဲဘာမှမရှိရင်ဖောင်းသားပင်သားလေးတွေမှားနေတာကိုယ်ရဲ့အတွေ့အထိမှားနေအဲစိတ်ကူးတွေဝေဒနာတွေလှုပ်ရှားပြပြမှုတွေပေါ်လို့ရှိရင်အဲ့ဒါတွေအကုန်လုံးကိုယ်မူရတယ်လိုက်ပြီးတော့မှစိတ်မူရတယ်လိုက်ပြီးတော့မှဝေဒနာတွေလိုက်ပြီးတော့မှဒီတိုင်းဒီတိုင်းအကုန်လုံးလိုက်ပြီးတော့မှတ်နေ။အဲဒါရှုမအစင်ပါပဲ။အဲဒီလိုရှုမနေတဖြည်းဖြည်းနဲ့ရှုနိုင်မှနေတာတွေကများလား။အဲရှုနိုင်မှနေတာတွေများလားတဲ့ကစိတ်တွေကတခြားမှာပြည့်ဘူး။ရှုမအောင်လင်းမှာစိတ်ကလေးတည်ပြီးတော့ငြိမ်းဝပြီးတော့တည်နေ။မာယာမာယာအောင်မှာစိတ်ကလေးကကနေကကနေတည်နေ။ဖောင်းနေမှရင်ဖောင်းရပါမှာစိတ်ကလေးကပြီးတော့သွားတာ။ပိန်နေမှရင်ပိန်ရပါမှာထိုင်နေမှရင်ထိုင်ရပါမှာထိတယ်မှရင်ထိတဲ့နေရာလေးမှာတခါတည်းစိတ်လေးပြည့်ပြည့်ပြီးတော့ကပ်သွားတယ်။ဘဲမှမသွားဘူး။သူ့အာယုံနဲ့သူ့သီးနဲ့ချက်ကနေချက်ကနေချိန်ထားတယ်လို့ပဲပေါ့။ဘဝအာယုံနဲ့ဒီကတိသားနဲ့ဘဝအာယုံနဲ့ဒီကတိသားနဲ့ဟာတခါလဲသူတို့နဲ့ကိုချိန်ထားတယ်လို့ပဲ။ဟုတ်အခုကာလမှာနာယီဆက်ပဲဖြစ်ဖြစ်အသိဉာဏ်ဆက်ပဲဖြစ်ဖြစ်ပေါ့လေ။အဲခွေးသားစိတ်ချင်းတခါလဲကူးထားတာရှိတာပေါ့။အဲဒါသူကအန်ကြနေတာပဲဒီကဘိန်းကဘိန်းကတစ်ထစ်လဲသားနဲ့ဟိုကဘိန်းကလည်းတစ်ထစ်လဲသားနဲ့သူဟာလေးအန်ကြအန်ကြပြီးတခါလဲခွေးစားစီကလေးတွေကြိုက်ပြီးတော့ကြာတယ်။အဲ့ဒါလိုပဲဟိုကပေါ်လာတဲ့အာယုံနဲ့ဒီကရှုလိုက်သားနဲ့ဟိုကပေါ်လာတဲ့အာယုံနဲ့ဒီကရှုသားနဲ့ကြိုက်ပြီးတော့ကြာတယ်လား။ကြိုက်ကြအောင်လို့လည်းယူဆိုင်ပြီးတော့မှတ်နေရ။အဲကယူဆိုင်မှလို့ချိုးကြလာပြီဆိုတဲ့ခါကျတော့နာနှစ်ရက်သုံးရက်လောက်ဆိုရင်ကြာတာပါတယ်။အဲဖောင်းနဲ့ဘိန်းနဲ့တခါလဲအာယုံနဲ့စိတ်နဲ့ကြိုက်ပြီးတော့ကြာ။သမာဓိရလာပြီတဲ့ငြိမ့်သက်တည်ကြည်လာ။နာဒီသက်တည်ကြည်ပဲလို့ဒါလုံးနဲ့လစ်လူတော့မရှိနိုင်သေးဘူးသူက။နောက်ဒီမှားရတဲ့အာယုံလေးတွေအစနဲ့အဆုံးနဲ့ထင်းလာတဲ့ပေါ်လာလိုက်ကြောက်သွားလိုက်ဟုတ်လားအစနဲ့အဆုံးနဲ့ဖောင်းသားလေးပေါ်လာဆုံးသွားပိန်သားလေးပေါ်လာဆုံးသွားအစာရောဆုံးမပိုင်းချပြီးတော့ပြီ။အစာဆုံးလေးတွေပိုင်းချပြီးလာတော့မမြဲတဲ့တရားပဲဆိုတာအထူးမပြောပါဘူးသူက။မတိုင်းမတဲ့အာယုံလေးတွေပေါ်ပြီးကြောက်တော့ဒီအကျန်းသားအာယုံကြီးတွေသာမဟုတ်အသေးနှုတ်ကလေးတွေရောအဲ့ဒီနောက်ကလေးတွေကအခုဖြစ်အခုချက်ချင်းချက်ချင်းပြောက်လိုက်နေတာ
ပဂရိပုဂ္ဂိုလ်တွေအထင်မြင်ကတော့ရုပ်ဟာလည်းပဲတကူလုံးဟာငငယ်တဲ့ကတကူလုံးတသက်လုံးဟာတခါတည်းတီးနေတယ်လို့ထင်တာပေါ့စိတ်ဟာလည်းပဲတသက်လုံးတဘွားလုံးတီးနေတယ်ထင်တာကြောက်ပြစ်သွားတယ်လို့မထင်ဘူးအခုတော့ပေါ်ရကိုရှုမှပြီးတော့နေတော့ပေါ်လာတာလေးရှုလိုက်ရှုပြီးမရှိဘူးတခါတချို့ဟာတွေများမရှုလိုက်ပြီးတော့နောက်မှရှုမယ်လို့လို့တော့ရှိကိုမရှိတော့ပျောက်နေသူကတတူအားဖြင့်တော့စိတ်ကူးတွေပေါ့လေစိတ်ကူးတွေဟာစိတ်ကူးတော့ဖြစ်တော့ရှုရင်ရှုမရှုလို့ရှင်တော့ကြမရှိပါဘူးကြည့်ဦးရှာလို့မရတော့ဘူးအဖြစ်ခက်ဖြစ်ခက်မှလိုက်ပြီးတော့ရှုနေရအဖြစ်တိုင်းဖြစ်တိုင်းစိတ်ကလေးတွေရှုပေါ်လာလိုက်ရှုလိုက်ပျောက်သွားတာပဲချက်ချင်းချက်ချင်းပျောက်သွားတယ်မကွေးကျင်တာလေးတွေဆိုတော့ကွေးကျင်တယ်ကွေးကျင်တယ်ဆိုရင်ရှုတယ်ရှုတယ်ကွေးကျင်တဲ့စိတ်ကလေးတွေပေါ်လိုက်ပျောက်လဲပေါ်လိုက်ပျောက်လဲပေါ်ပျောက်သွားတာတစ်ပိုင်းပြီတစ်ပိုင်းပြတ်တက်သွားတာတူမရှိဘူးနောက်ဝေဒနာလေးတွေဆိုရင်ညောင်းတာပူဒနာချင်းခဲခဲတာလေးတွေစိုက်မှနေလို့ရှိရင်သူတို့ကဖြစ်ပြီးပျောက်လိုက်နေတာပဲပဂရိပုဂ္ဂိုလ်တွေမှာတော့ညောင်းတာလည်းပဲတဒန်းကြီးတစ်ဆယ်ထဲညောင်းနေတာပူတာလည်းတပူတဲ့တနေတာအပြချမ်းမရှိဘူးတနာ ਈ လုံးလုံးလဲညောင်းပူးနေတာပဲခံခဲ့နေတာပဲနှစ်နာရီသုံးနာရီလေးနာရီငါးနာရီလည်းပဲသူက30ထဲပဲဒီနေ့လုံးလဲမနေ့ကညနေတန်းအောင်မနေ့ကဟာကနေ့တန်းအောင်စသည်ဖြင့်30ထဲပဲထင်ရရှုမှနေတဲ့ပုဂ္ဂိုလ်တော့မှတ်တိုင်းမှတ်တိုင်းသူကတစ်ပိုင်းနေတစ်ပိုင်းနေပိုင်းချပြီးတော့ပြီးတာကောသမာဓိညာကျင်းတဲ့ခါကျတော့မှတ်လိုက်ရင်ညောင်းနေဆိုရင်ညောင်းတာတစ်ခုပဲကြောက်သွားပြီးမရှိဘူးအဲပူတယ်ဆိုရင်ပူတာလေးတစ်ခုပဲနောက်တစ်ခါပူလိုက်ရင်လည်းပူတာလေးတစ်ခုပဲနောက်တစ်ခါပူရင်လည်းပူတာတစ်ခုနာတာကျင်းတာခဲ့တာအကောင်လုံးတစ်ခုစီတစ်ခုစီကြည့်တယ်ပဲ။ကိုယ်ရံစားမြန်လို့ရှိရင်လည်းကိုယ်တိုင်းကိုယ်တိုင်းကိုယ်တယ်ကိုယ်တယ်ဆိုတကြွေကတွေ့မရဘူး။သူကဆုံးသွားတာပဲ။အဲကျတော့လမ်းလျှောက်နေတဲ့အခါမှာလည်းကြွားတိုင်းလှမ်းနေရတယ်ယူတဲ့ကြွေတွေဟာတဏှာတဏှာမရဘူး။ယူလိုက်ကြော်လိုက်ယူလိုက်ကြော်လိုက်ပြီးတော့သွားနေတာပဲ။အဲ့ဒါလေးတွေကိုကိုယ်ပိုင်ညာနဲ့တာသိရတယ်။ဒါကတော့အတုထားမှဖြစ်မှာ။အာမတုဘဲနဲ့ကတော့မဖြစ်ဘူးသူဆိုအာမတုဘဲနဲ့တော့မသိနိုင်ဘူး။စိတ်ကူးကြည့်လို့ကတော့လည်းပဲဒီလောက်အသေးစိတ်မသိနိုင်ဘူးသူ။အဲသေးသေးချာချာအာထုလို့သမာဓိညာကျင်းတော့ဒီတိုင်းမှတွေ့ရတယ်။ညာကိုယ်တိုင်တွေ့တွေ့ရတယ်ခုနကပြောတဲ့အခုတရားဟောလို့ကြားလို့နားလို့ယုံကြည်ုံမြတ်မဟုတ်ဘဲနဲ့ကိုယ်တိုင်တွေ့အောင်အားထုတ်လို့ကိုယ်တိုင်သိသွားလို့ရှိရင်ဟောလို့ယုံရတာမဟုတ်ပါဘူးကိုယ်တိုင်ကိုယ်သိနေတော့တာကိုယ်တိုင်သိအောင်လို့အားထုတ်အောင်အဲ့တော့ပေါ်တိုင်းတရားလေးတွေဟာမှတ်တိုင်းမှတ်တိုင်းမှတ်ရင်ပျောက်သွားရင်မှန်ရင်ပျောက်သွားရင်ပေါ်ပြီးပျောက်သွားတော့ဟုတ်တော်ဝါအဘဝတော်နေစာဟုတ်တော်ဝါဖြစ်ပေါ်ပြီးအဘဝတော်မရှိတော့ကြောင့်နေစာမမြဲတော့တရားတွေပဲဖြစ်ပေါ်ပြီးပျောက်သွားလည်းမမြဲတဲ့တရားတွေပဲဆိုတော့ကိုယ်တိုင်တွေ့ရတာအဲဒီပေါ်ပြောသားလို့မမြဲတဲ့တရားတွေအတွင်းဖြစ်ကြည့်ပြချင်းနဲ့သာနှစ်သက်သာစရာမရှိဘူးအစတုန်းကနှစ်သက်သာစရာတွေအားကိုးစရာတွေရှိနေတယ်ထင်တော့ချမ်းသာတွေအကောင်းတွေလို့ထင်နေရတာကိုအခုတော့ဖြစ်ပြီးပြောသားရှိမှမရှိတော့ပဲဘာအားကိုးစရာရှိမလဲဘာကောင်းတယ်လို့ခေါ်မလဲဒါကြောင့်ဆင်းရဲကြီးတယ်ပဲတဲ့ဆင်းရဲဆိုတာအခံခဲတာမဟုတ်ဘူးဒါကတော့နှစ်သက်သာဝယ်အားကိုးဝယ်မရှိတာကိုပြောတာမကောင်းတဲ့တရားတွေကြီးတယ်ပဲတဲ့အကောင်လုံးဖြစ်လိုက်ပြလိုက်နဲ့မကောင်းတဲ့တရားတွေကြီးတယ်ပဲလို့ယောဂီပုဂ္ဂိုလ်ရှင်ရှင်ထင်လားအဲဖြစ်လိုက်ပြလိုက်နေတဲ့တရားတွေပုဂ္ဂိုလ်သတ္တဝါလိုပဲခေါ်လို့ဖြစ်မလဲပုဂ္ဂိုလ်သတ္တဝါလိုထင်နေတာကတသက်လုံးတစ်ဘဝလုံးတယောက်တည်းတည်နေတယ်ထင်တာကိုငါကောင်ပဲတသက်လုံးငါပဲတော့အောက်မေ့ပြီးတည်နေအောင်မေ့အခုပေါ်တိုင်းဖြစ်ပြီးပြောက်လိုက်နေတဲ့တရားလေးတွေဘယ်မှာပုဂ္ဂိုလ်သတ္တဝါချလို့ရမလဲသူကဖြစ်ပြီးပြောက်သွားဖြစ်ပြီးပြောက်သွားရှိမှမရှိတော့ပဲအဲ့တော့ပုဂ္ဂိုလ်သတ္တဝါမဟုတ်တဲ့သဘောတရားတွေပဲအနတ္တတရားတွေပဲဆိုတာလည်းရှင်သဘောကျပြီးသိတယ်အဲ့ဒီလိုသိနေတဲ့ပုဂ္ဂိုလ်မှာရှင်တိုင်းဟာလေလေရှုမှုရောက်နေတယ်ဟုတ်လားဘင်္ဂညာစီမှာလည်းလေလေရှုမှုဖြစ်နိုင်ပါလေအထူးအားဖြင့်သင်္ခါရုပ္ပခဏညာစီမှာလေလေရှုမှုရဲ့အာကြီးဖြစ်တယ်ပေါ်တိုင်းဟာပေါ်ပြီးပျောက်သွားတာများကြီးတယ်နှစ်သက်စရာလည်းမရှိဘူးယွန်းစရာမုန်းစရာလည်းမရှိဘူးဘာမှမရှိဘူးဖြစ်ပြီးပျောက်သွားတဲ့သဘောလေးတွေကသိုံသိုံမြားလေလေရှုပြီးတော့နိုင်တယ်ဒါကြောင့်ဥပေက္ခကောလေလေရှုတယ်ဆိုတာဘယ်လိုဟာလဲလို့ဆိုတော့ဆက်လင်ဥပေက္ခယသမန္နာကတော့6ပါးတော့ဥပေက္ခာနဲ့အင်္ဂါ6ပါးရှိတဲ့ဥပေက္ခာနဲ့ပြည့်စုံပြီးတော့နေရမယ်အင်္ဂါ6ပါးရှိတဲ့ဥပေက္ခာကဘာလို့ဆိုလို့ရှိရင်ဓဝ6ပါးကအာယုန6ပါးနဲ့စပြီးဥပေက္ခာဖြစ်နေတာပါပဲဟုတ်လားဘာသာနှစ်သက်ဖွယ်ပဲလည်းမလိုက်ယုံမုံဖွယ်လည်းမလိုက်ဖဲနဲ့အလေလားအညီမျှရှုပြီးတော့နေတာကိုဒါကိုဆိုပါတယ်စေကုဏရူပနေတောနေဝတုမနောဟောဒီနာတုံမနောဥပေက္ခကောဝိဟရတိသတောသံဇာနောသေကုဏမျက်စီပြရူပါစင်းကိုတိတ်သွားမြင်၍နေဝသူမနောဟောတိဝါမျက်ဝါသာလည်းမဖြစ်နတုံမနောဟောတိနှလုံးမသာမူလည်းမဖြစ်ဥပေခကောသရာတရောတရာခါခသိသတ္တောအမယသည်ဖြစ်ဖြစ်သံသာနောအတိသည်ဖြစ်၍ဥပေခကောအညီမြလေးလူရှုလျက်ဝိရတိနေ၏မျက်စီဖြင့်အစင်းကိုမြင်တဲ့အခါမှာဘယ်လိုနှစ်သက်သားရွယ်ဖြစ်ပေမဲ့လို့လည်းပဲတဲ့နှစ်သက်သားရမှုဝမ်းမြောက်ဝမ်းသာမှုမဖြစ်ပါဘူးတဲ့
ပဂရိပုဂ္ဂိုလ်တွေနေရာပြင်းတော့နှိမ့်သက်သားစရာဝမ်းသာစရာတွေတွေ့ရလို့ရှိရင်နှိမ့်သက်သားဝမ်းသာမှုစဖြစ်တာလေအထူးအားဖြင့်ဆိုရင်တော့ကိုတွေ့ခြင်းမြင်ခြင်းနဲ့အာယဝတ္ထုလေးတွေတွေ့ရမြင်ရတဲ့အခါပေါ့လေကိုချစ်ခင်အမြတ်နိုးအပ်တဲ့အာယဝတ္ထုလေးတွေပုဂ္ဂိုလ်လေးတွေနဲ့တွေ့ရမြင်ရတဲ့အခါကျရင်မြင်တိုင်းသူကဝမ်းသာမှုနှိမ့်သက်မှုသဘောကျမှုလေးတွေဖြစ်တာပဲပါလေသမီးလေးတွေစသည်ချင်းပေါ့ဟုတ်လားနှိမ့်သက်သားစရာအာယဝတ္ထုတွေဆိုရှိတယ်အသက်ရှိပဲဖြစ်ဖြစ်အသက်မဲ့ပဲဖြစ်ဖြစ်နေတဲ့သားကြရတယ်မြင်ရလို့ရှိရင်မြင်နိုင်မြင်နေတဲ့သားမှုဖြစ်အသုံးဆောင်လေးတွေမြင်ရတဲ့ခါလေးနေတဲ့သားမှုလေးတွေဖြစ်ဝမ်းမြောက်ဝမ်းသာမှုဖြစ်အတူအချင်းမရဘူးသေးတာလေးတွေရလို့ရှိရင်အဲ့ဒီခါကာလမှာသာပြီးတော့ဖြစ်တတ်တယ်အခုဒီဝိပဿနာဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာအဲ့ဒီလိုနေတဲ့သားစရာအယုံလေးမြင်ရလို့လည်းနေတဲ့သားမှုမဖြစ်ပါဘူးတဲ့သူကနေပါသူမနာဟောဒီဝမ်းမြောက်ဝမ်းသာမှုလည်းမဖြစ်ဘူးအနော်မကောင်းတာမြင်ရတဲ့အခါနှလုံးမသားမှုများဖြစ်သေးသလားဆိုတော့နားတော်မှာဟောဒီနှလုံးမသားမှုဘယ်လိုလဲမဖြစ်ဘူးတဲ့ဟာလားမကောင်းတာမမြင်နေတာတွေမြင်ရတဲ့အခါလဲနှလုံးမသားမှုစိတ်မချမ်းသာမှုဖြစ်ပါဘူးတဲ့နို့ဘာဖြစ်နေလဲဆိုဥပေကောအညီအမျှလေးလေးရှုလဲဝဲရတဲ့ဒီနေညီမျှပဲသိုံသိုံလေးပဲတဲ့မြင်မြင်ကမျှသိုံလေးပဲတဲ့ဒီလိုရှုပြီးတော့နေနေပါတယ်တဲ့ဘာကြောင့်ဒီလိုနေနေတာလဲဆိုလို့ရှိရင်တတော်တံဇာနောတတော်အမှားရလေတံဇာနောသိပြီဖြစ်၍အမှားရပြီးတော့သိနေလို့တဲ့မြင်တိုင်းမြင်တိုင်းမြင်နေမြင်နေပြီအမှားရပြီးတော့သိနေတာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါလေးတွေသိနေတာအဲဒီလိုသိပြီးတော့နေလို့တဲ့ဒါကြောင့်မြင်ညာကနေပြီးတော့နေတဲ့စရာအာယုန်နဲ့တွေ့လို့လည်းနေတဲ့မှုမဖြစ်ဘူးမနေတဲ့စရာတွေယုံမုန်းစရာအာယုန်နဲ့တွေ့လို့လည်းမနေတဲ့မှုယုံမုန်းမှုနှလုံးမသားမှုတွေမဖြစ်ဘူးတဲ့အညီအမျှလေးလို့ရှုပြီးတော့နေပါတယ်တဲ့ထို့အတူကြားရမှလည်းဒီတိုင်းပေါ့နာယာစာယာတွေ့ထီယာအကုန်လုံးပဲကိုရဆန်းအထံယာထာယာစေကုသနာကြံစီယာဘယ်မှမကြမှုတွားချောက်ပါအကုန်လုံးနေတဲ့စရာတွေတွေ့တဲ့အခါမှာနေတဲ့မှုတာယာမှုမဖြစ်ဘူးယုံမုန်းဆက်ဆုပ်စရာအာယုန်နဲ့တွေ့လို့ယုံမုန်းဆက်ဆုပ်မှုမဖြစ်ဘူးအညီမျှလေးရှုပြီးနေပါတယ်တဲ့အဲ့ဒါကတော့ဒါကတော့သိကောင်းတဲ့ဟာပါပဲဒါကဝိပဿနာဒေဇာကျန်အားထုတ်လို့ဒီနေရာရောက်မှသိမှာရောက်မှသိမှာဘုံညာဟောယုံနေကြတယ်ဒီရောက်မှာမဟုတ်ဘူးဘုရားလက်တဲ့တော်ခါကာလာတုန်းကတော့ပါရမီရှင်တဲ့ပုဂ္ဂိုလ်တွေဒီလိုတရားဟောနေရင်ရှုမှတ်ပြီးတော့ဒီညာနေရောက်လို့ဒိယမညာရောက်သွားတဲ့ပုဂ္ဂိုလ်တွေရှိပါတယ်အခုတော့ကိုရောက်တဲ့ပုဂ္ဂိုလ်လုံးလုံးမရှိဘူးလို့တော့မဆိုနိုင်ဘူးပေါ့လေဒါပဲမဲ့လို့ဘုန်းကြီးများလက်တွေ့အချင်းဆိုရင်တော့ဒီလိုနာယုံနဲ့ရောက်သွားတာတော့မတွေ့သေးဘူးသူကအာထုတာတော့မှတော်တော်အာထုတ်ယူရတယ်တော်တော်အာထုတ်မှဒီညာရောက်လာတယ်အင်မတန်ညာလင်းမြန်တဲ့ပုံကိုယ်တွေထက်တဲ့ပုံကိုယ်တွေတရားတယောက်လို့နှစ်ယောက်လို့ဒီလိုပုံကိုယ်တွေတူတူတလေတော့ရှိတာပါဒါဘလောက်များလို့ဆိုရင်သူကငင်းက6ရက်9ရက်အတွင်းမှာဒီညာနေရောက်တတ်ပါတယ်သူကရှားပါတယ်ဒီလိုရောက်တဲ့ပုံကိုယ်အမနာကိုရှားပါတယ်အဲဒါ15ရက်အရက်20ဒီလိုအားထုတ်မှဒီညာကရောက်တတ်ပါတယ်အင်း15ရက်အရက်20အဲနေ့တဲ့ပုံကိုယ်တွေဆိုရင်လည်းတလကျော်ကျော်စသည်ချင်းအားထုတ်မှဒီညာရောက်လာတယ်ရောက်လာတော့သူ့ဥစားအမနာကောင်းတဲ့ညာမဲသူကဒီညာကအစားလုံးကဆိုရင်ပြင်းမြင်မှုကြားမှုတွေကိုမှတ်နိုင်အောင်လည်းကြောင်းကြဆက်ရတယ်။ဒီညာရောက်လာတဲ့ခါကျတော့ကြောင်းကြမဆက်ရဘူးသူက။ကြောင်းကြမဆက်ရဘဲနဲ့သူကမှတ်နိုင်နေတယ်။မှတ်သိစရာအောင်လေအစားလုံးကဆိုရင်ရှားရတယ်သူကမတင်ရှားလို့တင်ရှားတယ်လိုက်လေရှားကြနေရ။အခုမရှားဘူးသူက။ဟိုကတစ်ခုပြီးမှတ်စာတစ်ခုဆုံးသွားတယ်နောက်တစ်ခုမှဆရာအသင့်ပေါ်နေ။နောက်တစ်ခုမှဆရာအသင့်ပေါ်နောက်တစ်ခုမှဆရာအသင့်ပေါ်နေတာ။ပေါ်တိုင်းပေါ်တိုင်းဟာလည်းထူးကြောင်းကြမဆက်ရဘူးသိသိပြီးတော့သွားနေတာသိုံသိုံလေးသွားနေ။ကြောင်းကြမဆက်ရဘဲနဲ့တကယ်ဆက်များခုန်နေတယ်လို့ပဲသူက။တဲ့နေရကြတယ်စကားစားတော့၄50ကျဲလောက်ခြေတဲတာပေးလိုက်ရတယ်တခါနောက်ပိုင်းနေကတော့သူ့ဟာသူသွားနေတယ်လို့ပဲတခါတည်းအဲပေါ်လိုက်ပြီးလိုက်ကြောက်သွားလိုက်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 ဒါလေးတွေကတခုပြီးတခုတခါတည်းအစကဖောင်းတာပင်သာစားပြီးတော့မှန်နေတခုချိုးလဲကိုယ်လဲအတွေ့အထိလေးတွေရှောက်မှန်နေနောက်တစ်ဖြည်းဖြည်းနဲ့တခါတည်းတစ်ဖြည်းဖြည်းနဲ့အာယုန်နေရနဲ့နေပြီးတခါလာသူအတွေ့အထိလေးဖြင့်တွေ့အထိလေးတွင်ပေါ့လေနောက်ဆုံးဆိုရင်လို့ရှိရင်စိတ်အသီးလေးတွေတော့ကြားနေတာပါပဲ။ကြားထဲမှာမြင်တာကြားတာလေးတွေရှိရင်လည်းအဲ့ဒါတိကညာလေးသွားတော့တာပဲသူက။အဲသိုံများလေးသွားဒီတွင်မှာနှိမ့်တဲ့စရာအယုံတွေမြင်ရလို့လည်းဘာမှမဖြစ်ဘူး။မနှိမ့်တဲ့စရာအယုံတွေမြင်ရလို့လည်းဘာမှမဖြစ်ဘူး။ထို့တူကြားရတဲ့ခါလည်းနှိမ့်တဲ့စရာနှိမ့်တဲ့စရာတွေကြားလို့လည်းဘာမှမဖြစ်ဘူးသူကသိုံများလေးသွားနေ။အဲ့ဒါ6ပါးသောအယုံတွေနဲ့စပ်ပြီးတော့လိလိရှုပြီးတော့နေတာတဲ့။ဟုတ်လားစလင်ဥပိ္ပခာတော်တော်စီကလည်းအရိယဝါဒတရားတွေဒီကခဏခဏဟောနေတာပါပဲ။အခုတော့ဒီမှာတော့အကျင့်မဲ့ဟောရအောင်။အဲဒါကြောင့်ရှုမအစဉ်လေးလေးကိုထင်၍တဲ့ရှုမအစဉ်မြင်နိုင်ကြတဲ့တဝါကြောင့်ပါပေါ်တိုင်းပေါ်တိုင်းနေကိုနေရောညာပြန်ပြည့်စုံမှနေတဲ့အတွက်သမာဓိဉာဏ်ကျင့်တဲ့ခါကာလကျတော့
ရှုတိုင်းမှာတိုင်းပေါ်တိုင်းပေါ်တိုင်းအာယုန်နေမှာလေးလူရှုနေနေရမယ်တဲ့မြညာကရောကြာရကရောနာရကရောစာရကရောတွိတိယကရောဒီကုသနာကြံစီရကရောအဲနေ့သက်ဖွယ်နဲ့တွေ့ရလို့လည်းပဲစိတ်မပြောင်းလဲဘူးမနေ့သက်ဖွယ်နဲ့တွေ့ရလို့လည်းစိတ်မပြောင်းလဲဘူးလေးလူရှုပြီးတကလားနေနေရမယ်တဲ့ပြီးုံပြီးုံမြားလေးရှုသွားနေနေရမယ်လို့ဆိုလိုပါတယ်သာမဏေကောင်းပါတယ်ဟိုဝိပဿနာလုပ်ငန်းမှာတော့ဒါပဲဒီညာမဲ့ရောက်အောင်လို့အားထုတ်နေရတာပဲဒီညာရောက်ပြီးရင်တော့အရိညာမဲညာရောက်ကိုကတော့နီးနေပါလေသူကတော့သူကတော်တော်ဟန်ကြနေသူကရောက်တော့မှာပါပဲဒီညာရောက်အောင်လို့ပဲကြိုးစားအားထုတ်နေရရှင်မအစင်လေးလျူထင်း၍သုံးအင်းမာနပဲနိုင်မှဗန္တပုဂ္ဂိုလ်မည်အဲဆိုသမ်းပါအောင်ရှင်မအစင်လေးလျူထင်း၍သုံးအင်းမာနပဲနိုင်မှဗန္တပုဂ္ဂိုလ်မည်ชุมาสินชุมาสินเลลุถิญฤทุงเอมานะทุงเอมานะเปไนมะเปไนมะอันตปกโกมีโซသရသတ္တောရောအရှင်ပုဂ္ဂိုလ်သည်ဥပေက္ခောသရခါခသိံသတ္တအမှားရသည်ဖြစ်၍အမှတ်တိထင်သည်ဖြစ်၍ဥပေက္ခောလေလျူရှုနိုင်သည်လေဟောတိဖြစ်၏ဉာဏ်ကြောင့်ဓဝါ၆ပါးအောင်းနေလေလျူရှုပြီးတကလည်းနိုင်ရမယ်အဲလေလျူရှုပြီးနိုင်ရကအစဉ်နဲ့ရှုမှသာလို့ရှိရင်အရိယမဉာဏ်နဲ့ဆိုရောက်သွားပါလားအရိယမဉာဏ်မှလည်းသောတာပတ္တိမဲ့သရမိမဲ့အနာမိမဲ့အရဟတမဲ့လို့၄စဉ်ရှိတာပါအဲ၄စဉ်လုံးပြည့်စုံအောင်သူအားထုတ်ရမှာပြည့်စုံအောင်အားထုတ်တဲ့အခါပြည့်စုံအောင်၄စဉ်လုံးပြည့်စုံသွားတဲ့အခါကျတော့ဖြစ်ရင်ခုနပြောတဲ့သုံးရင်မာနာမာနာသုံးပါးလုံးကိုပယ်နိုင်မယ်တဲ့ဥစ္စာအတ္တလောကီလောကနဲ့အတ္တနာမိမိကိုယ်ကိုသမန်သူတော်ဘာနဲ့တူမျှသည်ဟူ၍လည်းနာမညတိမထင်မှတ်တော်သည်အဲမိမိကိုသူများနဲ့အတူတူပါပဲလို့ထင်မှတ်ပြီးတော့နှိုင်းပြိုင်တဲ့မာနာဒါလည်းမရှိပါဘူးနာဝိသေတိသူတော်ဘာနဲ့မိမိကထုခဲ့တယ်လို့ဒီလိုလဲနှလုံးသွင်းပြီးတော့နိုင်ပြိုင်ပြီးတော့နေတဲ့မာနမဖြစ်ဘူးနာနီစေရောမိမိကသူတော်ဘာနဲ့အောက်တန်းကြတဲ့ငါသူများနဲ့မိုက်တယ်စသည်ချင်းပေါ်တယ်အဲ့ဒီလိုအောက်တန်းချပြီးတကလားအောက်တန်းကြဆိုရင်လည်းသူကတော့ဟိုရင်းပြူတာမဟုတ်ဘူးသူကအရှုံးပေးတာတော့မဟုတ်ဘူးသူကအနိုင်ယူတာပါပဲအဲငါဘသူတဲ့ပို့ပြီးတကလားမိုက်တယ်အဲအောက်တန်းကြရင်လည်းအဲ့ဒီအနေမျိုးနဲ့သူကယူတာပါသူကအဲဒီလိုအောက်တန်းချပြီးတကလားဖြစ်တဲ့နှိုင်းရှင်မှုမာနလည်းပဲမဖြစ်ဘူးတဲ့အဲဒီမာနာသုံးခုမျိုးကျင်းရမယ်စောစောပိုင်းတော့ဒီမာနာလေးတွေရှိတာပေါ့လေရှိရင်လည်းပဲမာနာလေးတွေဖြစ်ရင်မှတ်ပြီးတော့ပဲရတာပေါ့ဒီမှာတော့မာနာလေးတွေကဟာဘသူကအဲငါလောက်ဒီတရားအမထုံနိုင်မှုသူကသီလမပြည့်စုံမှုသမာဓိမပြည့်စုံမှုနေထိုင်မကောင်းမှုစသည်ဖြင့်သူများကိုသူများနဲ့နှိုက်ပြန်ပြီးတော့မိမိကိုအမြင့်မြတ်ထားပြီးနှလုံးသွင်းပြီးလို့ရှင်မာနာလေးဖြစ်လာတာပေါ့။များသောအားဖြင့်အဲ့ဒီလိုဖြစ်တတ်တယ်ပေါ့။အေးအထက်တန်းကျအစင်တန်းကြီးတဲ့မြင့်တဲ့ပုံကိုယ်တွေနဲ့နှိုက်စာကြည့်တဲ့အခါကျတော့ဟာသူနဲ့ငါနဲ့အတူတူပါပဲဆိုပြီးတော့ဒီလိုလောက်တတ်တယ်ပေါ့။အဲ့ဒီမာနာမျိုးလောက်တတ်တယ်။အဲ့ဒီမာနာမျိုးလည်းပဲယူမှပြီးတော့ပြရမှာ။အဲမြင့်မြတ်တဲ့ဂုဏ်နဲ့မပြိုင်နိုင်တဲ့အခါကျတော့ယုံညံ့တဲ့ဂုဏ်နဲ့လာပြီးတော့ပြိုင်ပြန်တဲ့ငါကလည်းသူတဲ့ဘယ်လိုမိုက်နေတာပဲ။အဲဘယ်လိုပြောမဆိုဝင်ရှိနေတာပဲစသည်ဖြင့်ကိုယ်ကယုံညာတဲ့ကောင်ကနေပြီးယူပြီးတော့မာနလောက်ပြန်ဒါကအောက်တန်းချပြီးတော့ပြင်းနေမာနပေါ့အဲဒီမာနသုံးခုပေါ်လာရင်ဒါရှုမှပြီးတော့ပြရမှာပဲနောက်ဆုံးကြလို့ရှိရင်တော့ရတ္တမညာရောက်ရင်အဲဒီမာနသုံးခုလုံးအကုန်လုံးကျရမှာအဲဒီမာနသုံးခုလုံးကျင်းသွားလို့ရှိရင်ဒါတန်တာပုဂ္ဂိုလ်ပါပဲနောက်ကတာတာနောတန်ဒီဥဒ္ဒရာတာတာသူပုဂ္ဂိုလ်ဟာဥဒ္ဒရာစီပင်ပွားများသောစီပင်ပွားများသောကိလေသာကံတရားတို့သည်
နတ်တံဝေဇန်တိမရှိကုန်နောတံတိမရှိကုန်တသနောတံတိဥဒ္ဒရာဥဒ္ဒရာဆိုတာဇီဝင်ပွားများတဲ့အရာဝတ္ထုတွေဥဒ္ဒရာခေါ်ပါလေမြတ်စွာဘုရားမြတ်စွာဘုရားမှာဒီလက္ခဏာတော်ထဲမှာတတ်ဥဒ္ဒရာဆိုပြီးတော့ခွန်ဌာနကနေပြီးအသားတွေဟာပြည့်ဖြိုးပြီးတော့နေလို့ခွန်ဌာနမှာအသားတွေကသူများတွေမှာခွက်ပြီးတော့နှိမ့်ပြီးတော့နေတတ်တဲ့နေရာတွေမှာတခါပြည့်ပြည့်မော့မော့ပြည့်ပြည့်ဖြိုးဖြိုးဘောဘဖြိုးဖြိုးရှိပြီးတော့နေလို့အဲ့ဒါတွေကိုဥဒ္ဒရာလို့ခေါ်တယ်ပြည့်ဖြိုးနေတယ်ဒါလိုပဲသံဃာဘဝမှာဖြစ်ဖို့ရအကြောင်းတရားတွေကိုဥဒ္ဒရာလို့ဒီမှာနာမည်ပေးထားပါတယ်ဒါပြည့်နေတာသံဃာဘဝဖြစ်ကြောင်းတရားတွေစီးပင်းနေတယ်ပြည့်တယ်ပြည့်ဝတယ်ဘဝဖြစ်ဖို့ရတရားတွေစီပင်ပြေဝနေဘယ်လိုဟာတွေတော့ဆိုရင်သာဃာရောဒမောဟသာဃာရောပင်ရင်း၃ပါးကိုဒိဋ္ဌိမာနကိလေသာကန်းနေတော့တာအဲဒီခုနကခုသောတရားတွေကိုဥဒ္ဒရာတရားတွေဆိုပြီးတတ္တဥဒ္ဒရာလည်းဒီမှာထုတ်တာပါလေဥဒ္ဒရာတရား9ပါးတဲ့တတ္တဝရိတ္တနာမှာသံတရားကျင်လီဖို့ရအကြောင်းတရားကြီး9ခုပေါ့ပြေဝနေတယ်ပြေဝနေတယ်တရားတွေပဲသူတို့ပြေဝနေတဲ့ကာလပါလုံးဘဝတွေထက်တာကပြင်းညာကကစီပင်ပြေဝနေတယ်ဒေါသတွေမောဟတွေစီပင်ပြေဝနေတယ်အဲမာနဒိဋ္ဌိစီပင်ပြေဝနေတယ်အဲ့ဒါတွေပြေဝနေလို့ရှိရင်ဒီပြင်းကျွံ့ကြတဲ့ကိလေသာတွေအဲဒါတွေရှိနေလို့ရှိရင်ကာနေကုသကအကုသကနေရာသူကဖြစ်နေတာပဲထိုက်တရားလျော်တော့သူကဖြစ်နေအဲ့ဒါဒါတွေကဥဒ္ဒရသံသရာဘဝဖြစ်ဖို့ရပြေဝစီပင်တဲ့တရားတွေပဲတဲ့အဲ့ဒီတရားတွေဟာလည်းပဲခန္ဓာပြောတဲ့ယ ahanan ပုဂ္ဂိုလ်ဟုတ်လားမာနာကင်းနေတဲ့ပုဂ္ဂိုလ်မှာမာနာ၃ပါးလုံးကင်းနေတဲ့ပုဂ္ဂိုလ်မရှိတော့ဘူးတဲ့အဲ့ဒါကတော့ဒီဥဒ္ဒရာဆိုတာကတော့ဝဟာရကလည်းခက်ခဲခက်အခုလူတွေလည်းပဲအစဉ်သမီးမှတ်သားထားဖို့ရလဲလူဥစားသိပြီးတော့မလွယ်သားနဲ့ဘုန်းကြီးဆောင်မှုတဲ့ထဲမထားပါဘူးဒီဥစ္စာကတော့အဲဟိုကမှတ်လို့သားလို့ကောင်းတဲ့ဥစ္စာရှေးပိုင်းနေမဲ့ထဲတာရှေးပိုင်းနေဆိုရင်လည်းအနေအထားပဲပြည့်စုံနေပါပြီဥပေက္ခောသရာတတောဥပေက္ခောသရာတတောနလောကေမညတေသမံနဝိတိတိနာနိစေယောတသနောတန္တိဥဒရံယောကျင်ပုဂ္ဂိုလ်ဤသရာခါခသိံသတောမှတ်ရသည်ဖြစ်၍မှတ်ရသောတတိရှိသည်ဖြစ်၍ဥပေက္ခောလက်လျူရှုသည်လေဟောတိဖြစ်၏လောကေလောက၌အာတနာမိမိကိုယ်ကိုသမံသူတော်ဘာတော်နှင့်ထထုထားများဝီရေလဲနာမညတိမထင်မှတ်တော်ပြီဝိသေးတိသူတော်ဘာတဲ့ထူးမြတ်သည်ဟူ၍လဲနာမညတိမထင်တော်ပြီနိစေယောသူတော်ဘာအောက်နေသည်ညံ့သည်ဟူ၍လဲနာမညတိမထင်တော်ပြီသဗ္ဗတုပုဂ္ဂိုလ်ဟာဥဒ္ဒရာသံသရာဘဝ၌ဖြစ်ကြောင်းကောင်းစွာစီပင်ပင်နေသောရာဂဒေါသမောဟစရှိသောကိလေသာကံတရားတို့သည်နောတန္တိမရှိကုန်တန်ထုကဲ့သောပုဂ္ဂိုလ်ကိုဥပါဒံတို့သည်ကိလေသာပူပေငြိမ့်သောဥပါဒံတပုဂ္ဂိုလ်ဟု၍ခန္ဓာသည်ယူမီဟောဆို၏တသောထုကဲ့သောပုဂ္ဂိုလ်သည်တသောထုကဲ့သောပုဂ္ဂိုလ်ကိုဝေစင်စေတန်တော်သည်ငြိမ့်သောပုဂ္ဂိုလ်ဟု၍ဟုတ်စတဲ့ဆိုအပ်၏တော့အဲဒီဒေသနာမှာအဆုံးမှတော့ဟောထားပါတယ်ပထမကမေးတာကဘယ်လိုသီလနဲ့ပြည့်စုံလို့ရှိရင်ကျင့်သီလနဲ့ပြည့်စုံရင်ဘယ်လိုအသိဉာဏ်နဲ့ပြည့်စုံလို့ရှိရင်အဲငြိမ့်သောပုဂ္ဂိုလ်မြည်ပါသလဲလို့မေးထားတာကိုဥက္ကာရတွေအလုံး73ကာထာနဲ့ဖြည့်ရှင်းပြီးတော့ပြထားပါတယ်ပထမဆုံးတရားထာနဲ့လည်းပြည့်စုံနေတာပါဘုန်းကြီးဟောခဲ့တာဒီကနေ့ငါးထာဟိုဒီနေ့ကငါးထာနဲ့ပထမဆုံးကတရားထာနဲ့ဆိုတော့ငါးကထာရှိပါတယ်သူဒီခြေထဲမှာအဲဒီပြင်ကျန်တဲ့ကထာတွေကလည်းပဲဒီထဲမှာအတွင်းဝင်ပြီးတော့သွားပါပြီအခုဟောတဲ့ကထာတွေအတိုင်းဆိုရင်အမှန်ကိုပြည့်စုံနေပါပြီဘယ်လိုသီလနဲ့ပြည့်စုံရမလဲဆိုတော့သီလတွေလည်းပါသွားတယ်ဒီထဲမှာဘယ်လိုအသိဉာဏ်နဲ့ပြည့်စုံရမလဲဆိုတော့လည်းအသိဉာဏ်နေတယ်ပဲပထမဆုံးပိုက်ကတည်းကမသေးပြက်ခင်တဏှာစင်၍ဆိုတာတဏှာစင်တဲ့တဏှာစင်သည့်တိုင်အောင်တဏှာမဖြစ်နိုင်အောင်လို့ကိုယ်ကပြင်းပြနေဖြစ်ရမှာလို့
အခုနောက်ဆုံးမှလည်းပဲဥပိ္ပကကောလိလူရှုပြီးတော့နေရဘွားကြောက်ပါပေါ်တိုင်းပေါ်တိုင်းနေလိလူရှုနိုင်တဲ့အစဉ်ကြောင့်ဒါရဟန္တာပုဂ္ဂိုလ်မှခါခါသိရှုနိုင်တာပဲဂုရုရှင်ပုဂ္ဂိုလ်တွေဆိုရင်တော့ဝိပဿနာရှုကြိုက်မှာအခုသင်္ခါရုပ္ပခဏ်ညာရောက်နေတဲ့ခိုင်မှာသူရှုနိုင်ပါတယ်ရှုကြိုက်မှာပဲဒါမရှုဘဲနဲ့ရနေတဲ့အခါမှာဆိုရင်ဒီဥပိ္ပကမဖြစ်နိုင်ဘူးအဲ့ဒါအဲ့ဒီလိုရှုပြီးတော့မာနသုံးပါးလည်းကင်းနေရမယ်တဲ့မိမိကိုယ်ကိုသူတော်ဘာနဲ့ဓာန်ဓူလိုလည်းပဲနိုင်ရှင်ပြီးတော့ဖြစ်တဲ့မာနမရှိရဘူးသူတော်ဘာနဲ့မြတ်တယ်လို့ထင်တဲ့မာနလည်းမရှိရဘူးသူတော်ဘာနဲ့အောက်ကျတယ်ထင်ပြီးတော့ထောင်လွှားတဲ့မာနလည်းမဖြစ်စီရဘူးအဲ့ဒီမာနတွေလည်းအကုန်လုံးကင်းပြီးတော့နေရမယ်အဲ့ဒီလိုကင်းပြီးတော့နေတဲ့ပုဂ္ဂိုလ်ဟာဒီလိုကင်းလောက်အောင်လို့တခါတည်းအသိဉာဏ်တွေပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာသာဥပတန္တကိလေသာပူပေးတယ်ဆင်းရဲတယ်အကုန်လုံးငြင်းရင်နေတဲ့ပုဂ္ဂိုလ်ပါပဲတဲ့ဟုတ်တယ်အခုပြောခဲ့တာတွေနဲ့အခုပြောခဲ့တဲ့တရားတွေနဲ့ပါတဲ့အတိုင်းကျင့်လို့သူ့တဘာဝအတိုင်းကိုကင်းသင်ကင်းနေတဲ့တရားတွေငြိမ့်နေလို့ရှိရင်စိတ်အပူပေးတွေတော့အကုန်လုံးငြိမ့်နေတာပဲမြတ်မဘုရားရင်ပဲသူများတွေဘယ်လိုပဲပူနေနေသူ့မှာပူစရာမရှိဘူးတခါတည်းငြိမ့်ဒီကသေဒရေစုရိနောက်ဆုံးစုရိနောက်ဆုံးစုရိစိတ်ချုပ်တင်တဲ့ကြိုင်နဲ့လည်းပဲဒါရဟန္တာပုဂ္ဂိုလ်ဟုတ်လားရဟန္တာပုဂ္ဂိုလ်ဖြစ်အောင်နောက်ဆုံးစုရိစိတ်ချုပ်တင်တဲ့ကြိုင်နဲ့လည်းဘဝတည်ရုံနဲ့မဖြစ်ဘဲနဲ့ဆင်းရဲခါသိနေအကုန်လုံးပူရင်ငြိမ့်ပါမှာ။ဒါကြောင့်မို့သားဥပဒနာငြိမ့်နေတဲ့ပုဂ္ဂိုလ်ပဲလို့ဒီဒေသနာဟောတာပေါ့။အဲဒီဒေသနာကိုကြားနာတဲ့ပုဂ္ဂိုလ်တွေဟာလဲအဲဒီကာလမှာနတ်တိပြမားတွေ။အဲပညာရှိဗုဒ္ဓရှိအာကြီးတဲ့ပုဂ္ဂိုလ်တွေကဒီဒေသနာကြားတော့မှသူကြွကြတာကိုဒီထဲမှာနည်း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 ခက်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 တွေကလဲပါတယ်ဒီမှာ။သဘောပေါက်စရာတွေ။တွေးလုံးတွေးစရာတွေပေါ့လေ။သူစရာဆင်ញင်ပြီးတော့သိစရာတွေတဲမှာတော့တော်တော်များများပါအဲ့ဓာတွေကိုကြားနာတဲ့ခါကလာနှလုံးသွင်းဆင်ញင်ပြီးတော့တရားနှလုံးသွင်းလို့တချို့လဲပထမဂါထာကပေါ့လေတချို့လဲဒုတိယဂါထာတတိယဂါထာစသည်ချင်းဒီလိုအစဉ်တိုင်းဒီတရားနာနေရင်ကျွတ်တင်ကျွတ်ထိုက်တဲ့ပုံကိုယ်တွေအားလုံးကျွတ်သွားပြီဆိုတော့မြတ်စွာဘုရားတရားသိမ့်တာကိုပြန်ကြားနေသေးလို့ရှိရင်သူကဆက်ပြီးတော့သူကဒီပြင်ဂါထာတွေသူဆက်ဟောဥမှာပဲမှားရင်ဒီထဲမှာဒီဂါထာလောက်ဟောရုံနဲ့သူကပြီးနေတာပဲဒါပေမဲ့လို့ဟိုမှာကျွတ်တင်ကျွတ်ထိုက်တဲ့ပုံကိုယ်တွေကတခါတလာဟောရုံနဲ့မပြီးသေးတော့နောက်နှစ်ခါတာဟောနောက်မှပြီးသေးသုံးခါတာဟောလေးခါတာစသဖြင့်ဆက်ပြီးတော့ဟောနေရအဲ့ဒါတွေဟောတော့အဲ့ဒီတရားနာခြင်းမှာယဟနာဖြစ်တဲ့နတ်မြမာလေးကိုဂရေတသိန်းရှိပါတယ်ဘုရားဗန္တရာကအနာဂါဖြစ်တဲ့ပုဂ္ဂိုလ်တွေတော့အရေးအတွက်မပြောပြနိုင်လောက်လို့များပါတယ်တဲ့ကျွတန်းဝင်ပြီးတော့သွားကြပါတယ်တဲ့အဲ့ဒါသာသဗျာမဟာသမယသို့ဟောစဉ်ခါကလာတော့ကျွတန်းဝင်သွားကြတဲ့နတ်မြမာလေးပဲအဲဒီနတ်တိပြမာတွေကဲတော့ပဲအခုတရားနာပုဂ္ဂိုလ်တွေလည်းပဲတရားနာနေရင်လည်းပဲအသိဉာဏ်တွေရလို့နောက်ဒီတရားတွေဒီကုံရင်ငါတွေနဲ့ပြည့်စုံအောင်လည်းကျင့်လိုက်လို့ရှိတဲ့အခါကျင့်လို့လို့ရှိရင်တော့ဒီတရားကုံရင်ငါနဲ့ပြည့်ပြီးတော့မိမိတို့ပါရမီအားလျော်စွာခုဘဝတွင်ရသင်ရလိုက်တဲ့တရားတွေကိုရပြီးတော့သွားကြမှာပါပဲ။နောက်နေ့တရားဟောတဲ့အချိန်တွေတော့များတော့ပါလိမ့်ဒီကသိညာလည်းဟုတ်လား။တရားသိပြီးတော့နောက်တရင်ကြလို့ရှိရင်တော့တတိပဌာန်းပြန်ပြီးတော့ဟောရမယ်စိတ္တ ानु ပဒနာတရားလှည့်ကြနေနောက်တရင်ကြတော့စိတ္တ ानु ပဒနာတရားဟောရကဲကဲကဲသံဃာ့ကလေးတစ်ခုပြန်ပြီးတော့ဆိုပါတော့ဟုတ်လားဘာယာဘွယ်တွင်မစည်းဝင်ဒီအထင်မသေးဗိမွေရေးနှင်ကြံတွဲရှူညာခြင်းညာသွား၍သူရဘမယုံတတ်မဲ့ကုန်သူကုန်ပင်ဖြစ်သည်ရှုမစင်လက်လျူထင်၍သုံးအင်းမာနာပဲနိုင်မှပန္တပုဂ္ဂိုလ်မည်အဲဒီဘုရားပေရသုံး၌ဟောကြားသောတရားတော်တို့ယုဇနာကမှာသာသောဓမ္မသောနာကုသိုလ်ကစေရနာတို့၏အစွမ်းအာနုဘောတို့ကြောင့်ယခုနိယနာပိဋကတို့သည်ဒီရေသနာတိုင်းဟောကြားထားသောဥပဒန္တငြေသောပုဂ္ဂိုလ်၏ဘဝင်္ဂါတို့နှင့်ပြည့်စုံအောင်ကျင့်ကြံအားထုတ်နိုင်ကြ၍ဥပဒနာညာဆင်းမဲ့ညာဆင်းမိမိတို့လူလားသောမိမိတို့လူလားအပ်သည့်အတိုင်းဝိပဒနာညာဆင်းမဲ့ညာဆင်းဖြင့်ဆင်းရဲခတဲ့ငြိယဖြစ်သောနိဗ္ဗာန်ချမ်းသာမြတ်ကိုလင်းမြန်စွာဆက်ရောက်ရမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း